Mr. Park, announcer, Mr. Park. Yeah, hello. Fine. Hello everyone. 안녕하세요 여러분. 밍글라바 반갑습니다. 오늘 회의에서 여러분과 함께 미얀마 영화 발전을 위해서 좋은 이야기 또 좋은 과제를 다 함께 하기를 기대하겠습니다. Okay, Mr. Park, hello, Mr. Park. 이거 이게 뭐야? 이제 말이시네 받아서 아무튼 장면을 무슨 의미냐면 요청이 들어가 봐요. Thank you. 감사합니다. 감사합니다. Mr. Parkကတော့ဒီကနေ့အတွက်မြန်မာရုပ်ရှင်နဲ့ပတ်သက်ပြီးတော့ computer တက်ဖို့လာလာများကိုဆွေးနွေးမှာဖြစ်ပါတယ် Mr. Park is going to contribution by his comments on how to develop the Myanmar film industry. တတိယကြောင်အနေနဲ့ကျွန်မမိတ်ဆက်ပေးချင်တာကတော့ကိုဝဏကျော်ဖြစ်ပါတယ်ကိုဝဏဟာ Miracle Post ကိုထူထောင်ပြီးတော့မြန်မာရုပ်ရှင်ရဲ့နည်းပညာအကွေ့အပြောင်းကိုပေါ်လွင်စေခဲ့တဲ့သူဖြစ်ပါတယ်မင်္ဂလာပါကိုဝဏရေပရိသတ်များကိုနှုတ်ဆက်ပေးပါအောင်ရှင်ဟုတ်မင်္ဂလာပါခင်ဗျာကျွန်တော်ဝဏကျော်ပါဒီနေ့ဒီအားလုံးနဲ့အတူတူဒီပွဲကိုတက်ရောက်ပြီးတော့ဒီပြောခွင့်ရတဲ့အတွက် Grace နဲ့အတူ Mr.William Bowling Mr.Park ကိုရောင်တို့အားလုံးနောက်ဒီ Film Park Pictures အဖွဲ့သားများအားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ Thank you so much. Thank you for your appreciation. အခုကျမတို့ကအခမ်းအနားအစီအစဉ်ကိုပေါ့နော်စတင်လိုက်တော့မယ်နော်အစီအစဉ်တိုင်းဆိုလို့ရှိရင်တော့ကျမကအခုမိတ်ဆက်ပေးပြီးသွားတဲ့အချိန်မှာround 2 round ကိုစီစဉ်ထားပါတယ် first round မှာတယောက်ကို15 minutes စီeach participant so 15 minutes ဆွေးနွေးပါလိမ့်မယ်ရှင်ပြီးတော့ဒုတိယround မှာလည်းပဲဒီလိုပဲဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ပထမroundကိုဆွေးနွေးဖို့အတွက်ပေါ့နော်ဖိတ်ခေါ်ရမယ်ပထမဦးဆုံးသော first speaker ကတော့ Mr. William Bowling ဖြစ်ပါတယ် Mr. William Bowling ကိုကျွန်မနည်းနည်းလောက်မိတ်ဆက်ပေးချင်ပါတယ်ဘယ်ဟာနိုင်ငံတကာရိုက်ကွင်းအကြီးအကဲဖြစ်ပါတယ်အဲ့ဒီပြင် Hollywood ရဲ့ studio ကြီးများမှာလည်းလုပ်ကိုင်ခဲ့သူဖြစ်ပါတယ်အပြည်ပြည်ဆိုင်ရာ film commission အဖွဲ့များ Asia Film Commission Latin America Film Commission တို့ရဲ့အကြံပေးပုဂ္ဂိုလ်လည်းဖြစ်ပါတယ် Director Guild ရဲ့အမေရိကန်နိုင်ငံဆိုင်ရာ Director Guild ရဲ့အဖွဲ့ဝင်တဦးလည်းဖြစ်ပါတယ်အရှေ့တောင်အာရှနိုင်ငံများရဲ့ရုပ်ရှင်လောကကိုစိတ်ဝင်စားတဲ့ပင်လာမြန်မာကို9 ချိန်ရောက်ခဲ့ပူပါတယ်သင်တန်းများကိုပေးခဲ့ပါတယ်ပြည်တွင်းရုပ်ရှင်နဲ့မီဒီယာသမားများကိုသူ့အနေနဲ့ဘယ်လိုပံ့ပိုးကူညီနိုင်မလဲဆိုတာကိုစိတ်ဝင်စားသူဖြစ်ပါတယ်ဒီကနေ့ Bill ယူဆောင်လာတဲ့ခေါင်းစဉ်ကတော့ New Energy My Film Myanmar Films and Media Outreach ဖြစ်ပါတယ်ရှင် Hi Bill as the first speakers of today's event may I request to start your sessions we are so excited and the floor is yours Oh, well, thank you. Can you hear me now? Is it clear? Sure. Okay, good. Well, I will say that I am very touched and overwhelmed by the struggles that people in Myanmar go through. It's extraordinary what you do to get the film production going. I don't know the students here exactly, but I'm here and I'll put my best foot forward and see what I have to say. I think that our main job is to energize cinema in Myanmar, and Myanmar has a long history. You want me to slow down? Translate. I want to translate. Okay. ဘယ်လာဒီနေ့အတွက်ကိုကျမတို့နဲ့အတူတူလာရောက်ပြီးတော့လှုပ်ဆောင်ပေးရတဲ့အတွက်ကြောင့်မို့အလုံးမခံစားရပါတယ်မြန်မာ film industry ဟာဆက်လက်ပြီးတော့ရှင်သန်ဖို့အတွက်ရုန်းကန်လှူရှားနေကြတဲ့အကိုလည်းပဲသူတွေ့နေရပါတယ်ဒီကနေ့သူဆွေးနွေးမဲ့ခေါင်းစဉ်ကတော့မြင်တဲ့အတိုင်းဖြစ်ပါတယ် Thank you, Jibil. So the Myanmar has a long history in film production, and I hope that we can all put our efforts into improving it and increasing the quality there. I want to say that, films change the world, and films are passports to the world, and they're the strongest when they are viewed as an audience rather than us on a small streaming screen. Film ဟာရုပ်ရှင်မှာရာဇဝင်နဲ့လာတာဖြစ်ပါတယ်။ရည်သွေးများကိုလည်းကောင်းမွန်အောင်လုပ်လာခဲ့တာဖြစ်ပါတယ်။ Film ဟာchange the world တကမ္ဘာလုံးကိုပေါ့နော်ပြောင်းလဲစေပါတယ်။ဒါတကမ္ဘာလုံးအတွက်ကိုလည်းဝန်ဆန့်ဖို့အတွက် passport တစ်ခုလိုပဲဖြစ်ပါတယ်။ mainstream ကလည်းပဲအဓိကကြပါတယ်လို့ပြောပါတယ်ရှင်။ Thank you Bill.
So I especially want to support the film producers and the cinema companies that are showing films and allowing people to see the films in Myanmar. And as well, of course, I'm very interested in the younger people making new films. သူအနေနဲ့ producer များနဲ့ထုတ်လုပ်သူများနဲ့ရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုပါဝင်ပေးခြင်းပါတယ် support ကူညီပေးခြင်းပါတယ်ပြီးတော့ဟိုငယ်တဲ့လူတွေအတွက်ကိုလည်းပဲပေါ့နော်သူတို့ကိုလည်းအသစ်တွေအတွက်ကိုလည်းအားပေးခြင်းပါတယ် So cinema is not only a shared experience, but it's powerful, life-changing, and especially when you can show personal, emotional stories. And let us find Myanmar stories that are waiting to be seen. Let's support that every way we can. ရုပ်ရှင်ဆိုတာဟာတဲ့တယောက်နဲ့တယောက်အတွေ့အကြုံတွေဖလှယ်နေုံနဲ့မဟုတ်ပါဘူးတဲ့ဒါဟာဟိုဘဝတွေကိုပြောင်းလဲစေနိုင်ပါတယ်တဲ့နောက်ဇာတ်လမ်းတွေကလည်းပဲပြပြစရာတွေအများကြီးရှိပါတယ် Thank you. So we can kind of start off with storytelling. The most important thing about a film is telling the story. We're all storytellers, and that is the essence of any filmmaking. Let's go to the next slide. ရုပ်ရှင်ဆိုတာဟာဇာတ်လမ်းများကိုပြပြတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဘယ်ခေတ်ကိုပဲရောက်ရောက်ဇာတ်လမ်းပဲပြောတာဖြစ်ပါတယ် Now next slide သမီးရေဆိုပါ Yeah, and I just want to emphasize that we all start everywhere small. And here we have people who won Academy Awards for the best films. Almost all of these people started small, and that's how we can do that. This is Ridley Scott, Steven Spielberg, An Lee, and it is and Chloe Zoe. And these are great that these people started with a small film at one time. Thank you. So, ရုပ်ရှင်တိုင်းဟာလေရုပ်ရှင်သမားတိုင်းခြေလမ်းတေးသေးကနေပြီးတော့မှစကြတာဖြစ်ပါတယ်အဲ့ဒီလိုခြေလမ်းတေးသေးလေးကနေပထမခြေလမ်းကနေစပြီးတော့မှအကယ်ဒမီရတဲ့နာမည်ကျော်ကြားတဲ့လူများလည်းဖြစ်ရပါတယ်အဲ့တော့သူတို့တွေလည်းလုပ်နိုင်တယ်လို့ကျမတို့တွေလည်းလုပ်နိုင်ပါတယ်ဒီလိုဟာမျိုးကိုရောက်ဖို့အတွက်ကျမတို့မှလည်းပဲမျှော်လင့်ချက်တွေရှိပါတယ်လို့ပြောပါတယ်ရှင် Yeah, the film is the most collaborative art in the world. And we can go to the next slide. There are all kinds of opportunities to start making a film. Here are some of them: educational films, industrial films, documentaries, commercials, social media. Yes, thank you.ရုပ်ရှင်ဆိုတာဟာတေးသေးလေးကနေစပြီးတော့မှာပေါ့နော်လုံနိုင်ဖို့အတွက်အခွင့်အလမ်းဖြစ်ပါတယ်သူ့မှာပုံစံမျိုးစုံရှိပါတယ်ပညာရေးရှင်လည်းဖြစ်တယ်ဟာရှင်များလည်းဖြစ်တယ် Mandarin မှတ်တမ်းရုပ်ရှင်လည်းဖြစ်တယ် commercial ကြောညာနာဖြစ်တယ် social media ကလည်းပဲအရေးကြီးတဲ့ခန္ဓာနာပါလာပြီပေါ့နော်ဒါတွေအတွက်ကအခွင့်အလမ်းဖြစ်ပါတယ် To the next slide. Thank you. Screen share slightly change only. Robert. Okay. I think we jumped ahead. Because of the slow speed of Wi-Fi. Sorry about that. Okay, no, that's fine. Basically, this is a very important slide because I'm trying to make emphasize that so many people are the creative force behind any film. It's not just some producer or some writer or some director. These are, for example, these are the main people who make a general film, and these are the workers. We have to understand how broad the basis is of making a film. ရုပ်ရှင်ကိုရိုက်တဲ့ဆိုတာဟာစူပေါင်းလုပ်ရတဲ့အလုပ်တစ်ခုဖြစ်ပါတယ်ပေါ့နော်ဒါဒီ slide ကသူ့အတွက်အရေးကြီးတာမလို့သူတေချာလေးရှင်းပြခြင်းတယ်ရုပ်ရှင်တိုင်းရဲ့အနောက်မှာ creative force လို့ခေါ်တဲ့ဖန်တီးထုတ်လုပ်တဲ့
အင်အားစုကြီးအုပ်စုကြီးတအုပ်စုကရှိပါတယ်သူတို့ကအဓိကအဖြစ်တော့ဒီမှာပါတယ်ပေါ့နော် Facebook မှာရှိနေတဲ့ director တွေ actor တွေ producers တွေပေါ့နော် camera တွေ sound တွေဒါမျိုးတွေအကုန်လုံးအသီးသီးကနေတော့ပါဝင်ရတာဖြစ်ပါတယ် Thank you Okay, and the next slide. There. So I'm trying to emphasize every filmmaking role requires 3 types of talent. Technical skills. Sometimes technical skills can be the camera work or the art direction, but this cinematic skills and then organizational skills. All these work together to make a film, and we need to keep these in mind all the time. ရုပ်ရှင်တစ်ခုကိုလုပ်မယ်ဆိုလို့ရိုက်ကူးထုတ်လုပ်မယ်ဆိုလို့ရှိရင်တဲ့အုပ်စု3စုရဲ့ပေါ့နော်ကျွမ်းကျင်မှုဟာအရေးကြီးပါတယ်အရေးပါပါတယ်ပထမတူကတော့ technical skill ဆို technical teams လို့ကျွန်တော်တို့ကခေါ်တာပေါ့နော်ကင်မရာရဲ့အနောက်ပေါ်ရနေတော့မှအလုပ်လုပ်ရတယ်အဖွဲ့ထဲမှာသူကcinematic လည်းဖြစ်နိုင်skill လည်းဖြစ်နိုင်တယ်ပြီးတော့ organization နဲ့ skills လည်းဖြစ်နိုင်တယ်ရိုက်ကူးထုတ်လုပ်တဲ့အဖွဲ့ကြီးကဘယ်လောက်ထိအောင်မှကျွမ်းကျင်ပြီးတော့လုပ်နိုင်ကိုင်နိုင်ရှိတယ်လဲပြီးတော့ရုပ်ရှင်ဘာသာရပ်ကိုဘယ်လောက်ထိအောင်မှကျွမ်းကျင်တယ်လဲပြီးတော့ technology ဖြစ်တဲ့အတွက်ကြောင့်မလို့ technology မှာဘယ်လောက်ထိအောင်ကျွမ်းကျင်တယ်လဲဆိုရင်3ခုဟာအရေးကြီးပါရေးပါပါတယ်တဲ့ Thank you Okay, next slide. And then this is kind of the essence of it all. This is that I'm really trying to talk to young filmmakers here who are trying to make a film. This is what it's all teamwork and creativity, and it will bring success. ဒီ slide ဟာဒီနေ့ကျင်းပတဲ့ပွဲရဲ့ပေါ့နော်အဓိကအချက်ဖြစ်ပါတယ် creativity ဖန်ပြီးထုတ်လုပ်မှုများနဲ့ team ရောစုပေါင်းပြီးတော့လှုပ်ဆောင်ခြင်းအပြင်သာအောင်မြင်နိုင်မှာဖြစ်ပါတယ်အထူးသဖြင့်ကတော့သူကဒါရုပ်ရှင်များကိုထုတ်လုပ်ဖို့အတွက်ပေါ့နော်အသစ်ပေါ်လာခဲ့မဲ့ filmmakers အငယ်လေးတွေပေါ့နော်အခုမှအမြင်ဆန်းခံပြတဲ့လူမျိုးတွေအစပြုတဲ့လူမျိုးတွေကိုအတွက်ကိုရည်ရွယ်ပါတယ် Thank you Thank you. Now, this last slide is, these are all Myanmar scenes from Myanmar films. And the essence of it all is great filmmaking tells human stories. And I'm standing with you today to encourage people to tell human stories that are touch people and move people and change the world. So that's kind of the essence of what I'm interested in here. And I have a lot more material I can talk about, but Grace, you need to tell me how our timing is going because I don't know what the time. It's okay. Get up to the end of your slides. I will explain it. Yeah. Okay. We can go to the next slide. No, it's okay. I want to translate to it. Okay. Okay. ဆရာကြီးပြောသွားတာတော့လေကျမတို့ကလူသားတွေရဲ့ဘဝဖြစ်အကြောင်းတွေပေါ့နော်ဇလန်းတွေကိုပြောပြနေတာလူသားတွေရဲ့ဘဝအကြောင်းကိုပြောပြလို့ရှိရင်လူသားတွေကခံစားနိုင်တယ်ပြီးတော့touch လည်းဖြစ်တယ် move လည်းဖြစ်တယ်ခံစားလွယ်တာပေါ့နော်နောက်နားလေလွယ်တယ်ပေါ့စာနာမှုတွေနဲ့လည်းပဲသိနိုင်ပါတယ်အဲ့ဒီလိုမျိုးသိနိုင်ခြင်းအပြင်လူတွေရဲ့ဘဝကိုလည်းပြောင်းလဲစေနိုင်တယ်လူတွေကလည်းပဲတူကိုတူအခုချိန်မှာဆိုရင်တော့တိတ်ကိုစိတ်ဝင်စားကြတော့ဒီထဲမှာရှိတဲ့တချို့ရုပ်ပုံတွေကလည်းမြန်မာရုပ်ရှင်တွေတစ်ခုလေးကပုံတွေလည်းဖြစ်ပါတယ်တခြားနိုင်ငံတွေအကုန်လုံးမှာလည်းပဲကြည့်အရွယ်ကြီးတယ်သေးတယ်မဟုတ်တော့အကုန်လုံးရဲ့ character အရွယ်ဆုံးဒီထဲမှာပါနေတာကိုတွေ့ရပါတယ်နော် Thank you Bill Okay, shall we move on then? Okay. Yeah. Well, the next slide, it just shows that later I'm very open to questions and I'm happy to help anyone I can. သူအနေနဲ့ like ဒီ slide မှာတော့လူတွေအားလုံးဟာသိချင်တဲ့မိခွန်းများကိုပေါ့နော်မေးဖို့အတွက်ပေါ့နော်သူအများကြီးပဲမျှော်လင့်ထားပါတယ် And then next slide. There, okay, there we go. So sweet of you. Thank you so much. Thank you for your very scenario. No? You let us see the new scenario. Thank you so much, Bill. အခုကျမတို့ဒုတိယတဦးကိုဖိတ်ခေါ်ချင်ပါတယ်ဟုတ်ကဲ့ဒုတိယတဦးကတော့ Mr.Park ကိုရောင်ဖြစ်ပါတယ် Mr.Park ကိုရောင်ဟာကိုရီးယားရုပ်ရှင်ဝေဖန်ရေးအသင်းရဲ့ manager ဖြစ်တော်၎င်းကိုရီးယားရုပ်ရှင်ပွဲတော်များကိုစီစဉ်ခဲ့သူဖြစ်တော်၎င်းကျမ
အနေနဲ့သိခဲ့ရပါတယ်မြန်မာကိုရီးယားရုပ်ရှင်စင်ပိုစီယမ်ရုပ်ရှင်ပွဲတော်များကိုကျင်းပခြင်းရည်ကြည်မှုဖလှယ်မှုအစီအစဉ်များကိုဥဆောင်ရွက်ပေးခြင်းတို့ကိုလည်းပြုလုပ်ခဲ့တာကိုလည်းကျွန်မတွေ့ရပါတယ်ကိုရီးယားမှာမြန်မာမှာပါရုပ်ရှင်ထုတ်လုပ်ရေးများနဲ့ဖြန့်ချီရေးကော်မတီကိုထူထောင်ထားတာဖြစ်ပါတယ် Mr. Park ဟာ Dear Film Korea ရဲ့ CEO ဖြစ်တယ်လို့ပဲ Film Park Picture ပေါ့နော်မြန်မာရဲ့ CEO လည်းပဲဖြစ်ပါတယ် Mr. Park ဒီကနေ့ဆွေးနွေးမဲ့ခေါင်းစဉ်ကတော့မြန်မာ Industry Development နဲ့ကျမတို့မြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုဘာတွေလုပ်နိုင်မလဲဆိုတာသူ့အနေနဲ့ဆွေးနွေးမှာဖြစ်ပါတယ် Mr. Park ကပထမဆုံးကိုရီးယားလို့ပြောလို့ရှိရင် Robert ကနေပြီးတော့မှဘာသာပြန်ပေးမှာဖြစ်ပါတယ်နောက်ကျမsketch ပေါ့နော်အကျဉ်းလေးကိုချုပ်ပြီးတော့ဘယ်လိုသိအောင်အင်္ဂလိပ်လိုလည်းပြောပြပေးပါမယ်ရှင် Yeah Mr. Park please 민글라바 반갑습니다. 오늘 제가 여러분에게 이야기할 것은 2005년부터 제가 한국에서 미얀마로 와서 미얀마 영화를 보고 느꼈던 점 그리고 지금의 미얀마의 그 영화의 발전을 위한 그런 얘기를 하겠습니다.ဟုတ်ကဲ့ခင်ဗျာအခု Mr. Park က2005ခုနှစ်ကနေစပြီးနောက်လေးပါ တလုံးကိုပိတ်တာတလုံးကိုပိတ် ဟုတ်ကဲ့ sorry ပါကျွန်တော်တို့ကအခန်းထဲမှာအတူတူရှိနေလို့ mic နှစ်ခုတန်းထပ်သွားပါတယ်ခင်ဗျာ sorry ပါသူကတော့2005ခုနှစ်ကနေစပြီးတော့ဗောနော်သူမြန်မာရုပ်ရှင်ကိုလေ့လာခဲ့တဲ့အတိုင်းအတာတစ်ခုမှာဟိုဗောရခင်တော့အချက်တွေနဲ့အခုတိုးတက်လာတဲ့အချက်တွေကွဲပြားခြားနားမှုတွေကိုလေ့လာထားတာကိုတင်ပြသွားမယ်လို့ပြောပါတယ်ခင်ဗျာ 미얀마에 2005년에 와서 영화 그 관계자들 또 영화 현장을 직접 가서 봤던 느낀 것은 상당히 그 열정적이고 활발한 대단히 그 다른 나라에서 볼 수 없는 그런 열정적인 모습들이 1년에 300여 편의 PBS를 포함한 300여 편의 영화를 시작하는 걸 보고 그들의 열정, 미얀마 열정 ဟုတ်ကဲ့သူပထမဆုံးပြပြတာကတော့မြန်မာရုပ်ရှင်ရိုက်ကွင်းတွေကိုလည်းသူကိုယ်တိုင်လေ့လာလိုက်ပြီးတော့လေ့လာကြည့်တဲ့အခါမှာကျွန်တော်တို့မြန်မာရုပ်ရှင်သမားတွေဟာအင်မတန်မှ passionate ဖြစ်တယ်ပေါ့နော်စိတ်အားထက်သန်စွာနဲ့အလုပ်လုပ်ကြတာကိုတွေ့ရတယ်လို့ပြောပါတယ်ပြီးတဲ့အခါမှာမြန်မာနိုင်ငံမှာရုပ်ရှင်ရောဗီဒီယိုရောအပါဝင်ပေါ့နော်တစ်နှစ်ကိုဇာတ်ကားပေါင်း200 300လောက်ကိုထုတ်လုပ်နေတာကိုလည်းသူအင်မတန်အံ့ဩဖွယ်တွေ့ရှိရတယ်လို့ပြောခဲ့ပါတယ်ခင်ဗျာ 저는 2005년도에 광주 국제영화제를 기획해서 미얀마 영화 스페셜 섹션을 만들어서 한국뿐만 아니라 언론사에 미얀마 영화가 어떤 영화인지 또 당시에 미얀마 영화에 대해서 전혀 모르는 한국인들한테 미얀마 영화를 소개했던 그런 즐거운 기억도 있습니다. သူဟာဆိုလို့ရှိရင်2005ခုနှစ်ခရေကနေပြီးတော့ Gwangju International Film Festival ကနေတဆင့်မြန်မာရုပ်ရှင်ကိုသူဟာဒီကိုရီးယားဒေတာမကပေါ့နော်တခြားသောဒီကဘာကိုပါဒီမြန်မာရုပ်ရှင်ဆိုတာဘယ်လိုမျိုးလဲဆိုတော့သိအောင်လုပ်နိုင်ခဲ့တယ်ဒီပြောစရာကောင်းတဲ့အမှတ်တရတစ်ခုလည်းရှိခဲ့တယ်လို့ပြောပါတယ်ခင်ဗျာ 당시에 그 미얀마 영화를 보면서 적지 않아 좀 충격을 받았는데 뭐 좋은 뜻의 충격일 수도 있겠지만 안 좋은 쪽의 충격일 수 있는데 그것은 영화 현장뿐만 아니라 영화를 보면서 느낀 게 녹음이 너무나 조합하고 지향성 마이크를 전혀 쓸지 모르는 그런 시스템 그리고 촬영도 전문가라고 생각할 수 없을 만큼이 아주 조작스러운 그리고 너무 가벼운 그리고 거기에 또 감독들의 그 열정은 있지만 그 디테일한 어떤 연출력이 좀 없었지 않았느냐 그런 점에서 상당히 좀 심한. ပြီးတော့ရခင်တော့အနေထားမှာဆိုလို့ရှိရင်အဓိကအားဖြင့်မြန်မာရုပ်ရှင်မှာဤပညာပိုင်းပြဿနာရှိတဲ့အချက်တစ်ချက်ကိုသူမြင်တဲ့အတိုင်းပြပြရမယ်ဆိုလို့ရှိရင်အတန်ပိုင်းဆိုင်ရာမှာအင်မတန်ပြဿနာရှိတယ်လို့သူဟာလေ့လာတွေ့ရှိခဲ့ပါတယ်တဲ့ဒီအတန်ဖမ်းတဲ့အခါမှာကျွန်တော်တို့ directional mic လို့ခေါ်တဲ့ဒီပြောဆိုသူကိုအဓိကထားပြီးတော့ဖမ်းယူတဲ့ mic မျိုးစားကိုအသုံးမပြုခဲ့တဲ့ကာလလည်းရှိခဲ့ပြီးတော့အဲ့ဒီအချိန်တုန်းကဆိုလို့ရှိရင်ဒီအတန်အခြေအနေဟာအလွန်ဆိုးရွားခဲ့တယ်လို့သူလေ့လာတွေ့ရှိရပါတယ်တဲ့ပြီးတဲ့အခါမှာဒီမြန်မာရုပ်ရှင်ဒါရိုက်တာများဟာလည်းပဲကိုယ်တိုင်ကအင်မတန်မှစိတ်အားထက်သန်ပြီးတော့ဒီ passionate ဖြစ်ပေမဲ့လည်းပဲဒီတရုပ်ဆောင်တွေနဲ့ပတ်သက်ပြီးတော့ဒီNG လို့ခေါ်တဲ့ပေါ့ရိုက်ကူးရင်းနဲ့စိတ်တိုင်းကြတဲ့အထိရိုက်ကူးတဲ့ဟာမျိုးမှာအားနေပြီးတော့ပြောမယ်ဆိုလို့ရှိရင်ဒီတရုပ်ဆောင်ကိုပြန်လဲပြီးတော့အခောက်ကောင်းများစွာတရုပ်ဆောင်ခိုင်းတဲ့နေရာမှာအားနေချက်လေးတွေရှိတယ်ဆိုတာကိုလည်းတွေ့ရတယ်လို့ပြောသွားပါတယ်ခင်ဗျာ 당시에 후반 작업도 엉망이었지만 특히 그 필름 지금은 그 디지털이지만 당시에는 그 필름의 상태 보관 상태가 너무 안 좋아서
영화 상영할 때 보면은 스크래치가 굉장히 심해서 영화를 볼 수 없을 만큼의 보관 상태로 나왔기 때문에 당시엔 정말 열악했다. 그 전에 70년대에 미얀마 영화를 봤을 때 정말 훌륭하고 아주 수준 높은 영화였었는데 오히려 퇴보했다는 생각이 굉장히 제가 충격을 받았던 기억이 납니다. ပြီးတော့ပို့ပြီးတော့အံ့ဩစရာကောင်းတဲ့အချက်ကတော့တဲ့1980ခန့်မှာသူကြည့်ရှုခဲ့ရတဲ့ရုပ်ရှင်ကားတွေဟာအမတန်မှကောင်းမွန်ခဲ့ပြီးတော့ပေါ့နော်ဒီနောက်ပိုင်းမှာတဖြည်းဖြည်းနဲ့ခုနလိုမျိုးအတန်ပိုင်းဆိုင်ရာအယုတ်ပိုင်းဆိုင်ရာမှာ quality ကျလာတဲ့အခါမှာမြန်မာရုပ်ရှင်ဟာနောက်ကိုဆုတ်သွားသလားဆိုတဲ့အတွေးမျိုးလည်းပဲသူ့ကိုဝင်စေခဲ့တယ်လို့ပြောသွားပါတယ်ခင်ဗျာ 그렇다면 지금의 미얀마 영화는 어떨까? 미얀마 지금 영화를 보면 당시하고는 2005년도하고 비교했을 만큼 촬영도 굉장히 안정적이고 그리고 스태프들의 그런 그 스킬이라 할까요? 그런 숙련도 이런 것들이 상당히 기본기를 갖춘 그런 수준까지 올라왔다는 걸 느꼈습니다. ဒါဆိုလို့ရှိရင်အခုခေတ်ရုပ်ရှင်တွေရောဘယ်လိုဖြစ်နေပြီလဲအခုခေတ်ရုပ်ရှင်တွေကိုလေ့လာကြည့်တဲ့အခါမှာတော့ဒါလွန်ခဲ့တဲ့နှစ်ပေါင်းများစွာနဲ့ကွာခြားစွာပဲအခုဆိုလို့ရှိရင်ဒီကင်မရာအယူအဆတွေဟာလည်းပဲအင်မတန်မှတည်ငြိမ်ကောင်းမွန်လာပြီးတော့ပြီးတဲ့အခါမှာ staff တွေရဲ့ skill တွေကလည်းအဖက်ဖက်ကနေပြီးတော့တဖြည်းဖြည်းပို့ပြီးတော့တိုးတက်လာတယ်ဆိုတာကိုတွေ့ရပါတယ်ပြောသွားပါတယ် 당시하고는 비교할 수 없을 만큼의 촬영도 굉장히 안정적으로 돼 있고 또 그리고 특히 녹음이 상당한 발전을 일으켰다. 또한 거기에 보면 영화 음악이라든가 이런 것들을 쭉 보면서 스태프들의 어떤 평준화, 세계적인 평준화까지 못하더라도 기본적인 이제 구성은 돼 있는 이제는 발전할 수 있는 그런 시점이 되지 않았나라는 느낄 만큼 상당히 발전한 걸 느꼈습니다. အဲ့ဒီလိုတိုးတက်တာအသေးစိတ်ပြောရရင်တော့ဒီကင်မရာရုပ်ပိုင်းဆိုင်ရာမှာကင်မရာရိုက်ချက်တွေတည်ငြိမ်လာတာရယ်နောက်ပြီးတော့အတန်ပိုင်းဆိုင်ရာမှာခုနကပြောခဲ့တဲ့အနေအထားမျိုးနဲ့အမတန်မှကွာခြားပြီးတော့ကောင်းမွန်လာတာကိုလည်းတွေ့ရတဲ့အပြင်ကိုဒီကမ္ဘာပေါ်မှာသတ်မှတ်ထားတဲ့ standard လို့ခေါ်တဲ့အဆင့်ကိုစတင်ပြီးတော့မှီလာပြီလို့သူမြင်ပါတယ်တဲ့ဒီအချက်ဟာဆိုလို့ရှိရင်မြန်မာရုပ်ရှင်ဟာဒါဟာမကြခင်မှာစပြီးတော့တိုးတက်လာဖို့အတွက်ကိုလမ်းစာပေါ်ရောက်လာပြီဆိုတဲ့အချက်လို့သုံးသပ်မိတယ်လို့ပြောသွားပါတယ်ခင်ဗျာ 가장 두드러진 것은 외국에서 공부하고 온 전문적으로 공부한 감독들의 연출력이라든가 연출력은 상당히 한국이나 다른 나라에 비교해서 상당히 뒤처지지 않는 아주 상당히 잘 연출하고 있다라고 생각이 들고 또 한 가지는 극장 시설이 의외로 세계적인 수준입니다. 특히 CGV라든가 파라도스 시네마라든가 최근에 지어지고 있는 밍글라의 극장들을 보면 상당히 그 수준이 거의 세계적인 수준에 가까워서 질 좋은 그런 영화를 관객들한테 보여줄 때 데서 상당히 좋은 현상이라고 보고 있습니다. နောက်တစ်ခုကတော့ကျွန်တော်တို့ဒီနိုင်ငံခြားမှာပညာသင်ယူပြီးတော့ပြန်ဝင်လာတဲ့မြန်မာလူငယ်ဒါရိုက်တာတွေရဲ့ directing skill ဟာလည်းပဲတခြားနိုင်ငံတွေမှာရှိတဲ့လူငယ်ဒါရိုက်တာတွေထက်ကိုနောက်မကျတဲ့အနေထားကိုရောက်ရှိလာပါပြီလို့ပြောပါတယ်ခင်ဗျာပြီးတဲ့အခါမှာတော့ဒီမြန်မာနိုင်ငံမှာရှိတဲ့ရုပ်ရှင်ရုံတွေရဲ့ facility ဟာဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ဥပမာအပြင် JCGV တို့ Paradiso တို့မင်္ဂလာရုပ်ရှင်ရုံတို့ဒီရုပ်ရှင်ရုံတွေရဲ့ facility ဟာဆိုလို့ရှိရင်အမတန်မှအဆင့်မြင့်တိုးတက်လာတဲ့အတွက်ကြောင့်မလို့ရုပ်ရှင်ကြည့်တဲ့ပရိသတ်ကိုရုံထဲကိုဆွဲခေါ်နိုင်တဲ့အနေအထားမှာအမတန်မှကိုပို့ပြီးတော့ကောင်းမွန်လာတယ်လို့သုံးသပ်မိတယ်လို့ပြောသွားပါတယ်ခင်ဗျာ 그렇다면 과연 지금 미얀마 영화를 위해서 무엇을 우리가 느끼고 준비해야 되고 또 바꿀까요? 그 부분에서 제가 생각을 해봤습니다. 아주 굉장히 지금 심각한 얘기일 수도 있고 다소 좀 거친 얘기일 수도 있지만 굉장히 중요한 얘기라고 생각합니다. ဒါဆိုလို့ရှိရင်အခုပြောမယ့်အကြောင်းအရာကတော့အင်မတန်မှအရေးကြီးတဲ့အကြောင်းအရာဖြစ်ပြီးတော့ဒါဘာလဲဆိုလို့ရှိရင်လက်ရှိအနေထားကနေဒီထက်ပိုပြီးတော့တိုးတက်တဲ့မြန်မာရုပ်ရှင်ကိုတွားအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတဲ့အချက်ကိုတင်ပြမှာပဲဖြစ်ပါတယ် 이것이 단순하게 하루아침 또는 1, 2년에 고칠 수 있는 그런 것은 아니지만 지금부터라도 문제점을 깨닫고 준비를 하지 않을까 하는데 제가 시사회를 갔습니다. 영화 시사회를 갔는데 누구도 그 영화에 대해서 비평, 건전한 비평, 올바른 비평 그것에 대한 문제점에 대한 지적이 없이 그냥 다들 좋다, 너무 좋다라는 얘기만 하다 보니 감독은 자신의 영화가 모두에게 사랑받는 영화로 착각하기는 그런 문화를 보고 저는 상당히 충격을 받았습니다. ဟုတ်ကဲ့ဒီအကြောင်းအရာကတော့ဒီကျွန်တော်တို့short ပြစရာအကြောင်းအရာတစ်ခုလို့လည်းသူကပြောပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်မြန်မာရုပ်ရှင်ပေါ့အခုအချိန်ကစပြီးတော့ဒါဟာပြုပြင်မယ်ဆိုလို့ရှိရင်လည်းဒါပြုပြင်ရမယ့်အချက်တစ်ချက်လို့သူကပြောချင်တယ်လို့ပြောပါတယ်ဒါကတော့ဘာလဲဆိုလို့ရှိရင်သူကဒီ press show တစ်ခုပေါ့နော် red carpet တစ်ခုကိုသူကတက်ရောက်ခဲ့ပါတယ်ရုပ်ရှင်ကိုပြလို့ပြီးသွားတဲ့အခါမှာအံ့ဩစရာကောင်းတာကတော့ပေါ့နော်ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့လာရောက်ပြီးတော့ကြည့်ရှုတဲ့ပရိသတ်တွေပေါ့ဒီကျွန်တော်တို့ဖိတ်ကြားထားတဲ့ဧည့်သည်တွေကရုပ်ရှင်နဲ့ပတ်သက်ပြီးတော့အားလုံးဟာကောင်းတယ်အကောင်းတွေကြီးပဲကိုရွေးချယ်ပြီးတော့ပြောကြတာကိုသူတွေ့မြင်ရပါတယ်တဲ့ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ဝေဖန်ပိုင်းခြားပြတဲ့
이 아내제고 탑비아래 보고 누구디양마 못တွေ့ရတာကို 누가 어서안에တွေ့ခဲ့ရတယ်လို့ ပြောခဲ့ပါတယ်. 사실 그 미얀마 문화 자체가 누구에게 비평을 하거나 또는 그 잘못된 점을 지적하지 않는 그런 어떤 온정적이고 사랑이 가득 찬 그런 문화가 많은 나라이기 때문인지 몰라도 영화에서도 영화의 작품에 대한 건전한 크리티즘, 건전한 저널리즘 같은 것이 없이 단지 좋다는 그런 식의 어떤 잘못된 것에 대해서 지적하지 않는 그런 문화 때문에 상당히 영화를 발전시킬 수 있는 그런 요소를 저해하는 것이 아닌가라는 생각을 했습니다. 오케이, 이 에체네 빠따비로로 누가မြန်မာနိုင်ငံဟာ 이 미다디아고အခြေခံတဲ့ နိုင်ငံဖြစ်တဲ့ကြောင့်မို့လို့တယောက်နဲ့တယောက်အပြန်အလှန်ကောင်းမွန်တဲ့အချက်တွေကိုပဲရွေးချယ်ပြီးတော့ပြောတဲ့ယဉ်ကျေးမှုဟာငကိုကလေးကရှိခဲ့တဲ့အတွက်ကြောင့်ဖြစ်တယ်လို့သူကထင်မြင်မိပေမဲ့လေဒီအချက်ကဆိုလို့ရှိရင်ကျွန်တော်တို့ရုပ်ရှင်လောကတိုးတက်ဖို့အတွက်ဆိုလို့ရှိရင်တော့ဒါဟာပြန်လည်စဉ်းစားရမယ့်အချက်ဖြစ်တယ်လို့သူကမြင်တယ်လို့ပြောပါတယ်ဒီရုပ်ရှင်ကားတကားနဲ့ပတ်သက်ပြီးတော့ရုပ်ရှင်ဝေဖန်ရေး journalism ဒီလိုမျိုးရုပ်ရှင်ဝေဖန်ရေးဆရာတွေရုပ်ရှင်ဝေဖန်တဲ့ယဉ်ကျေးမှုတွေများများပေါ်ထွန်းလာမှာဒီမြန်မာရုပ်ရှင်ကိုအမှန်တိုင်းဝေဖန်ပြီးတော့အားနည်းချက်တွေကိုပြုပြင်ဖို့အတွက်ကိုလမ်းစာရှိမယ်လို့မြင်တယ်လို့လည်းပြောသားပါတယ်ခင်ဗျာ 그렇다면 그것은 무엇을 얘기하냐면 영화를 본 그 전문가들이 이 영화에 대한 문제점 그리고 문제점에 대한 지적뿐만 아니라 거기에 대한 건전한 대안을 제시함으로써 영화를 좀 더 발전적일 수 있는 그런 문화가 돼야 되는데 현재 지금 미얀마에서는 그런 문화가 없다 보니 영화 감독이 자신이 영화를 연출하는데 지금 가장 큰 문제점이 뭔지 그리고 앞으로 무엇을 해야 되는지 그리고 또 다른 감독들이나 다른 그 영화 관계자들이 그것을 서로 정보를 공유해서 새로 발전적인 할 수 있는 그런 문화가 없는 게 가장 지금 미얀마 영화의 큰 문제점이 아닌가 생각합니다. ဟုတ်ကဲ့ခင်ဗျအဲ့လိုမျိုးဒီရုပ်ရှင်ကိုဒီပေါ့ဟိုအကောင်းတွေပဲပြောပြီးတော့မကောင်းတဲ့အချက်လက်ကိုဝေဖန်မှုတွန့်ဆုတ်တဲ့အခါမှာဒီရုပ်ရှင်ကိုဖန်တီးထားတဲ့ဒါရိုက်တာဒီကိုယ့်ရဲ့ရုပ်ရှင်ဟာဟိုဘယ်လိုပုံစံမျိုးဘယ်နေလိုနေရာမျိုးမှာအားနည်းချက်လေးရှိတယ်ဆိုတာကိုသူကမသိတဲ့အတွက်ကြောင့်မို့လို့ပုံမကောင်းမွန်တဲ့လက်ရာတွေကိုဖန်တီးဖို့အတွက်လည်းဒါစီဖြစ်နိုင်တယ်လို့သူကယူဆတယ်လို့ပြောပါတယ်ခင်ဗျာအဲ့ဒါကြောင့်မို့လို့ဒီကျွန်တော်တို့ဒီရုပ်ရှင်လောကတိုးတက်မယ်ဆိုတိုးတက်ဖို့အတွက်ဆိုလို့ရှိရင်ဒီရုပ်ရှင်ဝေဖန်တဲ့စနစ်ကောင်းကောင်းတစ်ခုပေါ့နော်တရှိရရှိဖို့အတွက်လိုအပ်တယ်လို့သူကထင်မြင်တယ်လို့ပြောသွားပါတယ်ခင်ဗျာ 과거에 미얀마에서 영화를 지금 2주에 만에 영화를 찍어야 되는 그런 문화가 있었으니까 감독이 2주 안에 영화를 찍다 보니까 연출에 대해서 자신이 생각하면 못한 그런 시대가 있었습니다. 근데 그 문화가 지금도 계속됐다는 게 문제죠. 무슨 얘기냐면 감독이 자신이 연출했을 때 마음에 안 드는 장면이라든가 또는 연기자의 연기가 조금이라도 문제가 있을 때 그것을 NG를 내고 다시 촬영을 해야 되는 그런 문화가 있어야 되는데 미얀마는 배우가 대사가 틀리지 않는다든가 또는 실수하지 않는 이상 그냥 바로 넘어가는 다시 말해서 연출의 어떤 그 디테일함이 상당히 떨어져서 이런 것은 반드시 고쳐야 된다. 즉 감독이 자신이 생각하는 영화를 만들기 위해서는 이 NG를 과감없이 불러내고 또 그런 NG를 배우나 스태프들이 자신들을 비평한 것이 아니라 영화를 잘 만들겠다는 생각에서 나왔다는 걸 받아들이는 문화가 반드시 필요하다고 봅니다. โอเคနောက်တစ်ခုကတော့ဒီကျွန်တော်တို့ဒီအတိတ်ကာလတုန်းကဒီမြန်မာရုပ်ရှင်ကိုရိုက်ကူးတဲ့အခါမှာဒီပေါ့ဟိုပါပေါ့အချိန်တိုအတွင်းနှစ်ပတ်တဲ့အပြီးရိုက်ရတယ်ဆိုတဲ့ကာလတစ်ခုလည်းရှိခဲ့တယ်လို့သူလေ့လာတွေ့ရှိရပါတယ်ဒါပေမဲ့ပြဿနာပါလဲဆိုတော့အဲ့ဒီအလေးချင်းဟာအခုချိန်ထိလည်းပဲဟိုရှိနေတော့မယ်လို့သူဟိုလေ့လာတွေ့ရှိရပါတယ်တဲ့အဲ့ဒီအခါမှာဒါရိုက်တာဟာဒီတရုပ်ဆောင်တွေကဒီဟို acting ကိုသူစိတ်ကြိုက်မရသေးပေမဲ့လည်းပဲအချိန်မရှိတဲ့အတွက်ကြောင့်မို့လို့ဒီ lighting လက်ခံလိုက်ရတဲ့အခြေအနေတွေအများကြီးရှိခဲ့ပါတယ်ပေါ့နော်ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ကြီးမားတဲ့အမှားမျိုးဟိုမရှိကြီးမားတဲ့အမှားမျိုးရှိတာလွဲလို့ပေါ့နော်တော်ရုံတန်ရုံ NG ပြန်ရိုက်မယ်ဆိုတာမျိုးကိုမလုပ်ခဲနဲ့ဒီတော်ရုံတန်ရုံလောက်ကောင်းပြီဆိုရင်ရပါတယ်ရပြီဆိုတဲ့အနေအထားမျိုးကိုဆောင်ရွက်တာမျိုးကိုသူလေ့လာတွေ့ရှိရတယ်လို့ပြောပါတယ်ခင်ဗျာအဲ့တော့ဒီအချက်အရဆိုလို့ရှိရင်ဒါရိုက်တာစိတ်ကူးထဲမှာပုံဖော်ထားတဲ့ရုပ်ရှင်ကားအတိုင်းဖြစ်ဖို့အတွက်ကိုပုံဖော်တဲ့နေရာမှာဒါဟာအင်တာမအားနည်းချက်ရှိတဲ့အတွက်ကြောင့်မလို့ဒီအချက်ကတော့ဒါတကယ်မြန်မာရုပ်ရှင်တိုးတက်ဖို့အတွက်ပြင်ဆင်ရမယ့်အချက်တစ်ခုလို့မြင်တယ်လို့ပြောသွားပါတယ်ခင်ဗျာ 비평의 문화를 받아들일 수 있는 그런 마음, 비평을 받아들일 수 있는 그런 그 스태프들의 그런 자세가 영화를 받치는데 가장 중요한 역할이 될 것이고. ဟုတ်ကဲ့အဲ့ဒီခါကျတော့ဒီကျွန်တော်တို့ဒီဝေဖန်အကြံပေးမှုပေါ့နော်ဝေဖန်အကြံပေးမှုကိုလက်ခံနေဆိုတဲ့ຢာ culture လေးတစ်ခုอ่ะဆိုလို့ရှိရင်ကျွန်တော်တို့ဒီရုပ်ရှင်မှာပါဝင်တဲ့အားလုံးပေါ့ staff တွေအကုန်လုံးလူတွေအကုန်လုံးအတွက်ကောင်းဖို့အတွက်ပြောတယ်ဆိုတဲ့ concept လေးကိုပေါ့နော်ဒါအားလုံးဟာသိဖို့အတွက်ကိုအခြေခံအဖြစ်လိုအပ်တယ်လို့ပြောသွားပါတယ်ခင်ဗျာ 또 한 가지는 그 교육이 좀 문제가 많다. 영화의 기초적인 상식이라든가 영화의 기본을 모르는 거 제가 좀 많이 좀 당황을 했는데 가령 예를 들어서
학생들한테 최초의 영화가 뭐는데 거의 대부분 모르더라. 누미엘의 형제의 열차 도착이라는 영화가 영화 역사상 최초의 영화라는 거, 그 외의 영화 역사, 또 영화의 가장 중요한 핵심적인 과거의 50년, 70년 전의 영화들을 아무도 모르고 있는 거 보여서 아카데미라든가 또 교육을 통해서 영화의 기본기를 반드시 닦아야 되겠다. 그 기본기를 많이 좀 배워야 되겠다는 생각을 합니다. နောက်တစ်ခုကတော့ကျွန်တော်တို့ဒီရုပ်ရှင်ကိုလောက်ကင်နေကြတဲ့ဒီအလွှာတိတိယလူတွေပေါ့နော်ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့လေ့လာနေတဲ့ကျောင်းသားတွေအပါအဝင်ပေါ့ဒီအားလုံးကိုသူတော်တော်များများတွေ့ဆုံပြီးတော့စကားပြောကြည့်တဲ့အခါမှာဒီညီမရုပ်ရှင်ရဲ့ပေါ့နော်ရုပ်ရှင်ဆိုတဲ့ဒီအခြေခံကြတဲ့အချက်လက်တွေကိုမသိထားတဲ့လူတွေကတော်တော်များများရှိတယ်လို့လေ့လာတွေ့ရှိရတယ်လို့ပြောသွားပါတယ်အဲ့ဒီဟာကတော့ဥပမာအားဖြင့်ဆိုလို့ရှိရင်ရုပ်ရှင်ရဲ့ပထမဦးဆုံးသောဒီပထမဦးဆုံးရုပ်ရှင်ကဘယ်လိုဇာတ်ကားမျိုးလဲLumia Brothers ကဘယ်လိုလူတွေလဲစသဖြင့်ပေါ့ဒီလိုအချက်လက်တွေကိုမသိသေးဘဲနဲ့ရုပ်ရှင်ကိုလုတ်ကင်နေကြတဲ့လူတွေလည်းတော်တော်များများရှိတယ်ဆိုတာကိုအံ့ဩစရာကောင်းအောင်တွေ့ရှိရပါတယ်တဲ့ဒီလိုအချက်လက်တွေကိုသိဖို့ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံမှာရုပ်ရှင်သင်တန်းကျောင်းတွေရုပ်ရှင်အကယ်ဒမီတွေအများကြီးပေါ်ထွန်းလာဖို့လိုအပ်တယ်လို့လည်းပြောသွားပါတယ်ခင်ဗျာ 제가 드리고 싶은 얘기는 하지만 미얀마의 잠재력, 미얀마 영화의 잠재력은 대단합니다. 그리고 미얀마의 영화는 열정적인 사람들이 많기 때문에 지금 말씀드렸던 어떤 비평을 수용할 수 있는 문화 그리고 가장 기본적인 그러한 그 영화 상식이라든가 공부를 좀 한다면 지금 제가 2005년도에 왔을 때보다 너무나 많은 또 굉장히 높은 발전을 했기 때문에 충분히 발전할 수 있고 또 이런 것들이 수용이 된다면 한국이라든가 또는 유럽이라든가 미국처럼 미얀마도 대단한 그 문화의 그 중심지로 잡지 않을까 생각하고 그렇게 저는 확신하고 있습니다. ဒါပေမဲ့တစ်ဖက်မှာပြန်ပြီးကြည့်မယ်ဆိုလို့ရှိရင်မြန်မာရုပ်ရှင်ကိုလောက်ကင်နေကြတဲ့လူတွေရဲ့ရင်ထဲမှာပေါ့နော်ရုပ်ရှင်နဲ့ပတ်သက်တဲ့ဒီပေါ့နစ်မြုပ်နေတဲ့ဗီဇပေါ့နော်ရှိတယ်ဆိုတာကိုသူတွေ့ရှိရပါတယ်တဲ့ဒါကြောင့်မို့လို့ပေါ့နော်ကျွန်တော်တို့ဒီခုနကတင်ပြခဲ့တဲ့အချက်လက်လေးတွေပေါ့ဥပမာအဖြစ်ဒီလိုမျိုးဒီဝေဖန်အကြံပေးမှုမျိုးကိုလက်ခံတာမျိုးစသဖြင့်ပေါ့နော်ဒီလိုမျိုးဒါအချက်လေးတွေကိုပြုပြင်သွားမယ်ဆိုလို့ရှိရင်တော့မြန်မာရုပ်ရှင်ကအခုလက်ရှိရောက်နေတဲ့နေရာကနေပြီးတော့အချိန်တိုအတွင်းမှာပဲဒီကိုရီးယားရုပ်ရှင်အမေရိကန်ရုပ်ရှင်တွေပြင်သစ်ရုပ်ရှင်တွေလိုပဲပေါ့နော်ဒီဖွံ့ဖြိုးတိုးတက်သွားမယ်ဆိုတာကိုတော့သူဟာဆွဲဆွဲမြဲမြဲယုံကြည်ထားတယ်လို့ပြောတာပါတယ်ခင်ဗျာ 감사합니다. 오늘 이렇게 좋은 시간을 마련해주신 앤디 그리스를 비롯한 관계자 여러분께 진심으로 감사드리면서 오늘 이만 제가 이거를 끝내겠습니다. 감사합니다. 제주도에 말해요. ဟုတ်ကဲ့ခင်ဗျာအခုဒီနေ့ဒီလိုမျိုးပြောဆိုခွင့်ရအောင်လို့ဖိတ်ပေးခဲ့တဲ့ကျွန်တော်တို့ Flipback Company ရဲ့ဥက္ကဋ္ဌကြီး Andy ဆွေစင်ထိုက်ကိုလည်းပဲကျေးဇူးတင်ပြီးတော့တက်ရောက်လာတဲ့လူတွေကိုလည်းကျေးဇူးတင်ပြီးတော့သူ့ရဲ့စကားကိုဒီမှာအဆုံးသတ်ပါမယ်လို့ပြောသားပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ Hello, Andy Grace, mute လုပ်ထားရှင် Okay, Andy Grace, mic. Sorry, 감사합니다, Mr. Park. I will explain the brief of his comments on the Myanmar film industry development in English for Bill. The very first, he mentioned that he'd been in this country since 2005, and he toured around the film sets, and he found out that people who are filmmakers, they have a passion, and also he was shocked because yearly the industry could produce 200 to 300 film and video productions. But he noticed that the sound quality and the cinematography are very weak. And also he noticed that the actors management, without the talent manager, without the acting coach, it's a bit weak. And also the actors, they didn't notice that they have the responsibility to do the rehearsal up to the vision of the directors. But he noticed 1970s, up to the 1970s productions are classic and very good. Although after that, the quality of the sound and the cinematography seems fall down. Sorry. And the current situation, the new filmmakers, diasporas contribute the standard
of production. See where young the diaspora's contributions are remarkable, and then the cinematography and staff skills seems arising, and the theater setup is more modernized to lure the audience, and also the students who are very interested in the filmmakers filmmaking. He see the potential. And he was shocked that upon completion of the red carpet event, nobody mentioned the weakness of the movies. All scenes, according to the culture, avoid saying the bad things and just to say and praise the movie. So the filmmakers has lack of information and the feedback and the facts finding for his productions. And the Myanmar needs to nurture the film critic culture, and also Myanmar actors needs to give the more times for the rehearsal, and then directors have encouraged, directors have the guts to insist the talents, the actors to make a good quality done up to his expectations. So, and also another fact is basic factor is most of the filmmakers, they didn't know the film history, not only the international film history, but also the local film histories, when and what and who did. And then people in the current stream, the strong fact is they are passionate to make a films. So that's a fact to review and revise for the development of the film industry in this country. Thank you, Bill. Thank you, Mr. Park. Thank you so much. Now, thank you. Aku Jumaro, Datia speaker, Picobia, Datia speaker, Wunna Kyaw Pipari. Wunna Kyaw ha Jonya Miane corporate communication see Yaitelu, Yoshin Computer Day, Satinari, Legionary, Losang Shibari, Vadlaw, let down on Sanay to Churia, Tidandi Alpide, Lujimagaro, Kain Tabari. Now Saisia, Suro, down Detama, Kidati do, now Sony Alpha brand ambassador, the Yalpibari. Miracle Post Media Production would do town left Pare. Digini, Governor Sunny would repono, you lagere, council yaro, role of technician, Nipinya the Mamia, a can cana preparation, Governor Joe and Nina Sunny Bibu Regima, Picobiasi. Floor is yours. Thank you so much, Grace. Let me share my screen, and I think hosts need to permit it. Okay, screen share from happy right now. Okay, two ya bilam dikmya. Okay. General the Yoshin ha general Yichidon to the break the audience experience garni birobe, PVJ general the evolution pit wall, sing it down there to hang tower. Any amount, technology and hanganda body. Adam look rule of technician or and the county bigger at Chipari. So technology at Kanganaga, the Yichi general Palagera to our Lila Chile solution. General the movie technology trend aro, let's see. Ma general na pine quevare, the buying aro. The A by Maro, General Pomabima Shibidari, General underline the tower. 4K projection, Shivare, General Mimabima, 4K film Pialuyawa. I mean, mostly the 95% of the Myanmar film is exporting the DCDM master as 2K resolution. So, General, the 4K projection go Tabu Togaro 4K content. I mean, Mimabima 4K projector go ready look habida.
cinema တွေအများကြီးရှိပါတယ်။နောက်ကျွန်တော်တို့ 3D နဲ့ stereoscopic film လို့ခေါ်တဲ့ 3D ကိုလည်းပြနိုင်ပါတယ်။ 3D ကြည့်ဖို့အတွက်ကတော့ 3D glass လိုပါတယ်။နောက်ကျွန်တော်တို့ Dolby surround sound လိုပါတယ် cinema မှာ။အဲ့ဒီ3ခုကမြန်မာပြည်မှာရှိပါတယ်။ရှိပြီးသားဖြစ်ပါတယ်။နောက်ကျွန်တော်တို့ IMAX ကတော့ဒီဖွံ့ဖြိုးပြီးနိုင်ငံကြီးတွေမှာတော်တော်များတွေ့ရပါတယ်။ကျွန်တော်တို့ဒီ Hollywood film တွေနောက်ပိုင်းမှာတော့ကျွန်တော်ဒီ2022မှာတော့ IMAX နဲ့ produce လုပ်လာခဲ့တဲ့ film ကကား20လောက်ရှိတာကိုလေ့လာတွေ့ရှိရပါတယ်။ IMAX ကတော့ဘာပိုကောင်းလဲဆိုတော့သူက the larger screen and uncompressed precision sound ပေါ့လေ။သူကအတန်နဲ့အယုတ်မှာ quality ပိုကောင်းသွားတယ်လို့ပြောပါတယ်။ဒါဟာလဲကျွန်တော်တို့က audience experience ကိုမူတည်ပြီးတော့ကြည့်လိုက်လို့ရှိရင်ဒါဟာလဲနောက်တစ်ချိန်မြန်မာပြည်မှာရောက်လာနိုင်တဲ့ facility တစ်ခုဖြစ်ပါတယ်။နောက်တစ်ခါကျွန်တော်တို့ဒီ after covid မှာကျွန်တော်တို့ private cinema စီပေါ်လာပါတယ်။ဒီ private cinema တွေကြတော့အဓိကကတော့ဒီ covid protocol ကြောင့်ပေါ့နော်လူအများကြီးစုဝေးနိုင်ဖို့ဟိုထက်စားလို့ရှိရင်ကျွန်တော်တို့မိသားစုလိုက်တကယ်ချင်းတွေလိုက်ဟို private cinema လေးတွေကျွန်တော်တို့ဒီဖွင့်လှစ်ပြီးတော့မှကျွန်တော်လုပ်ကြတာပါဒါပေမဲ့လက်ရှိမှာကျွန်တော်တို့မြန်မာပြည်မှာရှိတဲ့ private cinema တွေကတော့ကျွန်တော်တို့ playback နဲ့ပဲဒီပြတဲ့အပျော်တမ်းအဆင့်လောက်ပဲရှိသေးတာကိုတွေ့ရပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့စမ်းချောင်းမှာဒီ private cinema လေးတစ်ခုပေါ်လာတာပေါ့နော်ကျွန်တော်တို့ဒီ2ယောက်တွဲ3ယောက်တွဲထိုင်ကုန်လေးတွေနဲ့ကျွန်တော်တို့2နာရီစာရုပ်ရှင်တကားကို8000ဆိုတဲ့ဟာပေါ့နော်ဒါကလည်းကျွန်တော်တို့ audience experience တစ်ခုပေါ့သို့တော့သူတို့အနေနဲ့ကြတော့ဒီကျွန်တော်တို့ server တွေကနေပြီးတော့ကြည့်ကျင်တဲ့ရုပ်ရှင်ကိုပဲရွေးကြည့်ရသေးတဲ့အဆင့်ပေါ့လေသူကတော့ just for fun ပဲဖြစ်ပါတယ်တကယ်တော့ဒီဥဖြားဖြားထွက်တဲ့ရုပ်ရှင်တွေကိုကြည့်နိုင်ဖို့ကတော့ကျွန်တော်တို့ဒီရုံတင်သလိုမျိုးပေါ့နော်ဒီရုပ်ရှင်ကိုအများနဲ့နီးတူတပြိုင်တည်းစောင့်ကြည့်ဖို့အတွက်ကတော့ကျွန်တော်တို့ဟာ OTP network တွေကနေပြီးတော့ DCP ကို streaming လုပ်နိုင်မှုလိုပါတယ်အဲ့ DCP streaming လုပ်နိုင်ဖို့ကကျွန်တော်တို့ internet infrastructure မရှိလို့မရပါဘူးဒါကတော့ technology trend ရဲ့ A site ပေါ့ဆိုတော့ B site မှာကြည့်လိုက်ရင်တော့ကဘာကတအားကိုကျွန်တော်တို့ UTP သွားနေတာကတော့ရုပ်ရှင်မှာကျွန်တော် AI ကို UTP သွားနေတယ် AI ဟာရုပ်ရှင်အတွက်ဘာကောင်းလဲဆိုတော့နှစ်ပိုင်းလုံးမှာကောင်းပါတယ် production အပိုင်းမှာကော user ဒီ audience experience မှာကို AI ကအရေးကြီးပါတယ်ဒီ metaverse ကလည်းပဲဒီရုပ်ရှင်အတွက်ကျွန်တော်တို့သွားနေတယ်နောက်တစ်ခါဒီ cryptocurrency နဲ့ကျွန်တော်တို့ဝယ်ရတဲ့ဒီ NFT စီပေါ့နိ blockchain တွေမှာဝယ်ရတဲ့ NFT token တွေရုပ်ရှင်လက်မှတ်တွေကိုလည်းကျွန်တော်တို့က cryptocurrency နဲ့ဒီဝယ်လို့ရတဲ့အခြေအနေကိုကျွန်တော်အခုသွားနေပါတယ်ဒီကျွန်တော်ကြားတာဒီအာရှနိုင်ငံကြီးတွေမှာတော့ NFT နဲ့လက်မှတ်ရောင်းတာလည်းကျွန်တော်တွေ့ရပါတော့ဒါပေမဲ့သို့တော့ကျွန်တော်တို့ကပုံမှန် regular ဒီ payment online payment နဲ့မတူတာကတော့ NFTs ဟာ blockchain တွေမှာသွားတာဖြစ်တဲ့အတွက် cryptocurrency ကိုတိစောက်ဖို့ရယ် crypto ကိုကျွန်တော်တို့မတိစောက်နိုင်ဘူးဆိုလို့ရှိရင်လည်းတိစောက်ပြီးသား union တွေကနေဝယ်ဖို့ရယ်ပေါ့နော်ဆိုတော့ဒါတွေကလည်းကျွန်တော်တို့မြန်မာပြည်မှာအများကြီးဖြစ်လာနိုင်ပါတယ်ဒါပေမဲ့အဲ့ဒါကကျွန်တော်တို့က Internet of Things လို့ခေါ်တဲ့ကျွန်တော်တို့ IoT ကိုကျွန်တော်တို့က fully facilitate လုပ်နိုင်တဲ့နိုင်ငံများမှသာ NFT လိုမျိုးကျွန်တော်တို့ function တွေကိုသုံးလို့ရနိုင်မှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံကတော့အခုချိန်ထိဒီ infra တွေမပြည့်စုံသေးတဲ့နိုင်ငံတစ်ခုဖြစ်လို့ကျွန်တော်တို့ဒီနည်းပညာရနောက်ကျကျန်ခဲ့တာကလည်းဒီကျွန်တော်တို့ industry people တွေရဲ့အပြစ်တစ်ခုတည်းမဟုတ်ပါဘူးเนาะနောက်ကျွန်တော်တို့ဒီ social media 2.0 ခါလည်းပဲအရှိကိုတက်လှမ်းနေတာပေါ့နိဆိုတော့ကျွန်တော်တို့ကဒီ social media 2.0 မှာဘာပေါ်လာတယ်လဲဆိုတော့ပုံမှန်သမယိုးကျကျွန်တော်မြန်မာပြည်မှာခေတ်စားနေတဲ့ Facebook ကိုကျော်လွန်ပြီးတော့မှကျွန်တော်တို့ YouTube တွေ Instagram တွေ Telegram channel တွေနောက်တစ်ခါကျွန်တော်တို့ဒီ niche platform တွေပေါ့လေကျွန်တော်တို့ဒီ hobby တူတဲ့လူတွေကြီးပဲစုကြတယ် interest တူတဲ့လူတွေကြီးပဲစုကြတယ် niche platform တွေကိုကျွန်တော်ဥတီပြီးတော့သွားတော့ပါဘောเนาะကျွန်တော်ဥပမာတစ်ခုပြောရလို့ရှိရင်တော့ကျွန်တော်တို့ဟာဒီ monetization လို့ခေါ်တဲ့ဒီလူတွေရဲ့အကျင့်စရိုက်တွေကို monitor လုပ်နေတဲ့ကဘာကြီးထဲမှာကျွန်တော်တို့နေထိုင်ရတာဖြစ်တဲ့အတွက်ကျွန်တော်နှစ်သက်သောဒီ content တွေကိုကျွန်တော်မျက်စိရှိမှာ platform မျိုးစုံကိုတစ်ခါတည်းစုပြီးတော့မနေ့အိယာထားတာနဲ့ဖွင့်လိုက်တာနဲ့ကျွန်တော်မျက်စိရှိမှာ Facebook content လည်းမြင်ရမယ် Telegram YouTube content တွေအားလုံးကိုတပြိုင်တည်းမြင်ရမယ်ဆိုတော့ဝေးမျိုးပေါ့နော်အဲ့ဒါဟာကျွန်တော်တို့ social media 2.0 မှာကျွန်တော်တို့က all platform into one ဆိုတဲ့ဟာမျိုးကျွန်တော်တို့လာပါတော့မယ်အဲ့ကြလို့ရှိရင်လေရုပ်ရှင်ဟာဒီလူသားတွေရဲ့အကြိုက်ဖြော်ပြရေးပုံစံတစ်ခုဖြစ်တဲ့အတွက်အဲ့ဒီမှာလေကျွန်တော်တို့ကရုပ်ရှင်ရဲ့အခန်းကဏ္ဍဟာပါလာပါလိမ့်မယ်ပေါ့နော်သို့တော့ပိတ်ကားပေါ်မှာဟုတ်ချင်မှာဟုတ်တော့မှာပေါ့နော်ကျွန်တော်တို့ကနှစ်ပိုင်းခွဲကြည့်ရင်ဒီ
ဒီ exhibition platform မဟုတ်ဘဲနဲ့ production platform တွေဒီတစ်ခုကနေပြီးတော့ပဲကျွန်တော်ကြည့်မယ်ဆိုရင်လည်းရုပ်ရှင်သမားတွေအခွင့်အလမ်းဟာအဲ့ဒီမှာလုံးဝပျောက်ကွယ်သွားနိုင်မယ်လို့ပြောလို့မရဘူး production ဘက်မှာကျွန်တော်တို့ခွင့်ရည်တွေရှိနေမှာဖြစ်ပါတယ်နောက်တစ်ခါ creator economy ဆိုကျွန်တော်တို့လူငယ်တွေအခုဒီ Gen Z တွေဟလာကျွန်တော်တို့ Gen Alpha တွေဆိုရင် very creative ဆိုတော့သူတို့ကနေပြီးတော့အမျိုးမျိုးကျွန်တော်တို့တီထွင်စမ်းသစ်ပြီးတော့ content တွေကိုလုပ်လာတဲ့အခါမှာရုပ်ရှင်တွေဟာလည်းသူတို့ရဲ့အကြိုက်သူတို့ရဲ့စီးပွားရေးကိုလိုက်ရတဲ့အတွက်သူတို့ကိုယ်တိုင်ရဲ့စီးပွားရေးဈေးကွက်ကြီးတွေဖြစ်လာခဲ့တာပေါ့နော်အဲ့ဒါကိုကျွန်တော်တို့က creator economy လို့ခေါ်ပါတယ်ဒါကတော့ကျွန်တော်နဲ့လုံးလုံးရိုင်းမသက်ဆိုင်တဲ့အတွက်ဒီဘိုင်းကိုကျွန်တော်နည်းနည်းကြော်သွားပါမယ်ဆိုတော့ AI မှာကျွန်တော်တို့3မျိုးရှိပါတယ် AI ဟာဒီ recommendation ကိုဒီ generate လုပ်တာပေါ့လေဒါကြောင့်မလို့ Netflix ဆိုလို့ရှိရင်သူ့ရဲ့ 80% content တွေဟာဒီ audience recommendation နဲ့ဖန်တီးရတဲ့သဘောတွေဖြစ်လာတာပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီ NLP လို့ခေါ်တဲ့ဒီ natural language processing ဟာအရင်ကောင်းလာအတွက်အခုတော့မှခုနကကိုAnigris ပြောတဲ့ဒီအင်္ဂလိပ်စကားကိုဒီ Facebook live ကနေပြီးတော့ဒီ auto generate ကျွန်တော် subtitle လိုက်ထိုးနေအောင်ကျွန်တော်တွေ့လိုက်ပါတယ်ဆိုတော့အဲ့ဒါမျိုးတွေပေါ့နော်ကျွန်တော် NLP တွေဟာအရင်ကိုကျွန်တော်အဆင့်မြင့်လာဖြစ်တဲ့အတွက်နောက်တစ်ချိန်ကြာလို့ရှိရင်ကျွန်တော် subtitle ထိုးတာကိုတီးတန့်လုပ်ဆရာမလိုတော့ဘဲနဲ့ဟိုကျွန်တော်ကမြန်မာလိုပြောနေရင်အင်္ဂလိပ်လိုတစ်ခါတည်း online translation လုပ်ပြီးတော့ထိုးသွားတာမျိုးတွေဆိုရင်ကျွန်တော်တို့ရုပ်ရှင်တွေရဲ့ဒီဖြန့်ချီနိုင်မှုအင်အားအရင်ကောင်းသွားမယ်ပေါ့နော်ဥပမာကချင်ကကြည့်ရင်ကချင်ဘာသာနဲ့ထိုးမယ်ကရင်ဘက်မှာကြည့်ရင်ကရင်ဘာသာနဲ့ထိုးမယ်စသည်အဖြစ်ကျွန်တော်တို့ဟာဒီတိုင်းပြည်ရဲ့ဘာသာစကားမျိုးစုံကိုပါကျွန်တော်တို့ subtitle ထိုးကြည့်လာနိုင်တဲ့အလားအလာရှိရင် content တစ်ခုရဲ့ကျွန်တော်တို့ကျေပြတ်မှုကကွာသွားမှာနော်အဲ့ဒါကကျွန်တော်ဒီ media automation ဆိုတာတော့ဒီ film တွေကိုကျွန်တော်တို့ကဥပမာ release ဒီလုပ်မယ်ဆိုလို့ရှိရင်သူ့ရဲ့ဒီ film ရဲ့ automation ဒီ algorithm အရာဒီ romantic ကားဆိုလို့ရှိရင် romantic scene တွေကိုပဲဖဲ့ထုတ်ပြီးတော့ပြပေးမယ် action ကားဆို action scene တွေကိုပဲဖဲ့ထုတ်ပြီးတော့ပြပေးမယ်ဆိုတဲ့ဟာမျိုးပေါ့နော်သူကဒီ preview လုပ်တဲ့အခါမှာလည်းပဲဒီ media automation ကကျွန်တော်တို့အဲ့တခုတည်းတွေမကပဲねကျွန်တော်တို့အခု production ရော post production မှာပါ automation တွေအရင်ခစ်စားလာဟိုဘယ်လို shot တွေကို sequence လုပ်ပြီးရိုက်ဖို့ကိုလည်းပဲကျွန်တော်တို့လမ်းညွှန်ပေးနိုင်တယ်လို့ edit မှာလည်းပဲ auto editing လုပ်သွားတာမျိုးတွေကျွန်တော်တို့အခုခစ်စားလာတာပေါ့နော်ဆိုတော့ဒါတွေကိုလည်းကျွန်တော်တို့က short တွက်လို့တော့မရဘူးပေါ့သူကအဲ့လိုမျိုးတွေဟာ content တွေကိုများများပို့ထွက်လာစရာအကြောင်းရှိပါတယ်metaverse ကတော့ကျွန်တော်တို့က VR AR တွေကျွန်တော်တို့ gateway တွေပေါင်းထားတာပေါ့လေ metaverse ကတော့နည်းနည်းကျယ်ပြန့်တယ်ဒါပေမဲ့ဒီ Facebook ကိုယ်တိုင်က the meta ဆိုပြီးတော့ metaverse ကိုသွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ wearable glass တွေဒါတွေကိုကျွန်တော်တို့ short တွက်လို့မရဘူးเนาะ AR technology ကို short တွက်လို့မရဘူးဒါဟာကျွန်တော်တို့ filmmaking မှာကျွန်တော်တို့ကဘာတွေဖြစ်လာနိုင်လဲဆိုတော့ဟိုကျွန်တော်တို့ကုန်ကြခံပြီးတော့လုပ်နေရတဲ့ sets တွေ location တွေဒါတွေကိုကျွန်တော်တို့က virtual environment တွေဒီ customize လုပ်ထားတဲ့ 3D object တွေနဲ့အစားထိုးလာမယ်ဟလာအခုဥပမာတစ်ခုပြောရရင်ကျွန်တော်အခုဒီ background ထည့်ထားတာလေးဟာဒီကမ်းခြေ video လေးဖြစ်ပေမဲ့ဟလာ lighting တော့ကျွန်တော် match မဖြစ်သေးဘူးเนาะသို့တော့တကယ် metaverse ရဲ့အနှစ်အရသာဟာကျွန်တော်ကိုထိုးထားတဲ့ lighting ပေါ်မှာမူတည်ပြီးတော့နောက်က virtual environment ကပါ automatic lighting light change သွားတာအဲ့ဒါဆိုလို့ရှိရင်ကျွန်တော်နဲ့အနောက်ကဒီ background နဲ့ဟာကျွန်တော်တို့ photorealistic matching လို့ခေါ်တဲ့ထပ်တူညီအောင်ဖြစ်သွားတာမျိုးတွေဆိုရင်ကျွန်တော်တို့ကတီးသန့်ကျွန်တော်တို့အကူကြခံပြီးတော့ကမ်းခြေမှာသွားရိုက်ချင်မလို့တော့ဘူးကမ်းခြေမှာလမ်းလျှောက်ပြီးရိုက်မလားကမ်းခြေမှာကျွန်တော်တို့ဘန်ဂလိုရှိမှရိုက်မလားဆို virtual environment တွေနဲ့အစားထိုးလိုက်တယ်ဆိုတာမျိုးထိကြီးမှန်းကြတာပေါ့နော်ကျွန်တော်တို့ရာဂိုင်နှုန်းတော်တော်များလဲအခုအဲ့ဒါကိုနိုင်ငံမှာဒီအကောင့်ထဲပေါ်နေပြီဆိုတာကျွန်တော်တွေ့ပါတယ်နောက် actor တွေဆိုလို့ရှိရင်အဲ့လိုပဲ motion capture ကနေတစ်ဆင့်ကျွန်တော်တို့ကဒီ user generated avatars တွေပေါ့နော်ဒီ avatars တွေကဥပမာကျွန်တော်ပုံနဲ့ဖြစ်မယ် Anigris ပုံနဲ့ဖြစ်မယ်ဆိုတော့ Anigris စကားပြောတာမျိုးကိုကျွန်တော်ကလုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်က Anigris ရဲ့ avatar ကိုယူချလိုက်ပြီးတော့ကျွန်တော်ကကင်မရာရှေ့မှာရပ်ပြီးစကားပြောတာနဲ့ Anigris စကားပြောနေတယ်ဆိုတဲ့ဗီဒီယိုရနိုင်တယ်ပေါ့နော်အဲ့ဒါတွေဟာကျွန်တော်တို့ဖြည်းဖြည်းချင်းဖြစ်ပေါ်လာတယ်ပေါ့နော်ဒါ actor နေရာမှာစားထိုးတော့ဘာကောင်းလဲဆိုတော့ကျွန်တော်တို့အရင်တော့မရှိကွယ်လွန်သွားခဲ့တဲ့ရုပ်ရှင်သရုပ်ဆောင်ကြီးတွေကိုပါကျွန်တော်တို့ကတစ်ပိုင်းတစ်ကဏ္ဍမှာပြန်ပြီးတော့ဒီထည့်လို့ရတယ်ဆိုတာမျိုးပေါ့နော်ဒါတွေဟာ entertainment ထက်နည်းနည်းလေးပို့ပြီးတော့ကြော်လွန်သွားတဲ့အဆင့်ကိုရောက်လာနိုင်ပါတယ်နောက် crew တွေဆိုရင် small crew ဖြစ်သွားပြီဒီ post production programmer တွေပါလာပြီ post မှာကျွန်တော်တို့ကအရင်တော့ post production technician ပဲရှိတယ်အခုက post production programmer ဆိုတာပါလာပြီ
post မားတွေဟာကျွန်တော်တို့ post ကို programming လုပ်ပြီးတော့တွားရတာတွေဖြစ်လာပြီဆိုတော့ကျွန်တော်တို့ဒီရိုက်ကူးရေးဘက်မှာအရင်လို့ဒီ crew တွေအများကြီးနဲ့ဒီ set တွေအများကြီးနဲ့လုပ်တာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကဒီ traveling map လို့ခေါ်တဲ့ green screen အရှိမှနေကျွန်တော်တို့ကဒီယုံကြီးထဲမှာကျွန်တော်ရိုက်လိုက်တာနဲ့ပြီးသွားတာမျိုးဖြစ်လာပါဘောနော် gear တွေဆိုကျွန်တော်တို့ကနည်းလာတယ်နော် NFT ကတော့နည်းနည်းပို့ပြီးတော့ရှုပ်ထွေးတယ် NFT ကိုကျွန်တော်အကြမ်းမြင့်လောက်ပဲရှင်းပြလိုက်လို့ရှိရင်တော့သူက digital ledger ပေါ့လေသူ့ကို modify လုပ်လို့မရဘူးသူ့ကိုပြောင်းလို့မရဘူးသူကဒီ token ပဲ blockchain ထဲမှာရောက်သွားတဲ့ secure token ပဲပေါ့နော်ဆိုတော့အဲ့ဒါကလည်းဒီ online ကျွန်တော်တို့ဒီ purchasing တွေနဲ့နောက်တစ်ခါကျွန်တော်တို့ content creator တွေရဲ့ rights ပေါ့လေဟာလားအမြဲတမ်း integrate ဆိုလဲအရန်လုပ်ခဲ့တယ် IP management ဒါတွေအားလုံးဟာကျွန်တော်နောက်ပိုင်းကျ NFT နဲ့ဆိုလို့ရှိရင်ပို့ပြီးတော့ကျွန်တော်အခွင့်အရေးရလာမှာပေါ့နော် content creator တွေဟာသူတို့ရဲ့ဒီဖန်တီးမှုစွမ်းအားတွေကျွန်တော်ပြောင်းသွားတော့ဗောလေအဲ့တော့ NFT ဆိုလဲကျွန်တော်တို့ကစောင့်ကြည့်ရမယ့်အထဲမှာပါပါတယ်social media 2.0 ကတော့ social platform အသစ်တွေပေါ်လာမယ်နောက် personal data security ပို့ပြီးတော့ကောင်းလာမယ် IP management ကောင်းလာမယ်ပေါ့နော်ဟိုကျွန်တော်တို့ကိုယ်တိုင်ဖန်တီးထားတဲ့ဟာလေးတစ်ခုကိုကျွန်တော်တို့ register လုပ်လိုက်တယ်ဆိုလို့ရှိရင်သူကသူ့ရဲ့ algorithm နဲ့ within a second မှာဒီ content ဟာသူများဖန်တီးထားတာဟုတ်လားမဟုတ်လားဆိုတော့သူက process လုပ်ပြီးသားပြီးလို့ရှိရင်ဟာဒါ okay ဒါဝနာကျော်မူပိုင်းလို့အသိမှပြုတ်လိုက်တာနဲ့ကျွန်တော်ကအဲ့ဒီ IP rights တွေအကုန်လုံးကိုကျွန်တော်ကရတာပေါ့နော်ဆိုတော့ဒါတွေကျွန်တော်တို့ပို့ပြီးတော့ခစ်စားလာမယ်နောက်တစ်ခါဒီ traditional presentation တွေတည်င်းဆိုလဲအဲ့ presentation တွေကိုကြော်လွန်ပြီးတော့ဒီ platform တွေအကုန်လုံးကနေဝိုင်းပြီးတော့ရတဲ့ filter လုပ်ထားတဲ့သတင်းပုံစံတွေကျွန်တော်ပေါ်လာမယ် monetization ခစ်စားလာမယ်နောက်တစ်ခါကျွန်တော်ဒီ user experience ပေါ်မှာမူတည်ပြီးတော့ social media တွေက like chain သွားမယ်ခုက 2.0 ကိုယူရနေတယ်ဆို web ဆို 3.0 ဖြစ်နေဆိုကျွန်တော်တို့ဟာမကြခင်မှာ social media ဟာ 3.0 4.0 ဆက်လက်ပြီးတော့မယ်ဒါတွေကိုကျွန်တော်စောင့်ကြည့်ဖို့လိုတာပေါ့နော် creator economy ရောကျွန်တော်ပြီးသားမပြောတော့ပါဆိုလို့ရှိရင်ကျွန်တော်တို့က prospective technical career ပေါ့ analyst ပြောပါတယ်လုပ်ကိုင်ခွင့်လန်းနေပါရှိနိုင်လဲဆိုတာလေဒါထည့်ပြောပြပါတဲ့ဆိုတော့လေဆိုတော့ကျွန်တော်တို့ရုပ်ရှင်မှာတော့အခုကျွန်တော်တို့က post ကနေလာတဲ့ post relationist တွေဖြစ်နေတဲ့အတွက်ကြောင့်မလို့လေ့လာကြည့်လိုက်ရင်တော့ဒီ post အပိုင်းမှာနည်းနည်းပုံများနေတာတွေ့ပါတယ် 3D modeler တွေ animator တွေနောက်ကျွန်တော် digital illustrator တွေပုံဆွဲတာကျွန်တော်တို့က digitally drawing ဖြစ်သွားပြီ compositor တွေပေါ့လေခုနကကျွန်တော်ပြောတဲ့ virtual environment နေနဲ့ကျွန်တော်တို့ character တွေနဲ့ကို composite လုပ်ပြီးတဲ့ compositor တွေခစ်စားလာမယ် visual effect artist တွေကတော့ဟိုအရင်တည်းကလည်းခစ်စားတယ်ရှားလဲရှားတယ်အဲ့ဒီပညာခါဈေးလက်ကြည့်တယ်အဲ့ဒါတွေကမြန်မာပြည်မှာအများကြီးလိုအပ်နေသေးတယ်လို့ကျွန်တော်မြင်ပါတယ်နောက် DIT ပေါ့မြန်မာရုပ်ရှင်လောကမှာတန်ဖိုးသိမ့်မထားကြတဲ့ DIT digital imaging technician တွေကိုတန်ဖိုးမထားတဲ့အတွက်ရုပ်ရှင်မှာရိုက်ကူးရေးမှာ technical error တွေအရန်တက်တယ်ရိုက်ပြီးမှပြန်ပြီးတော့ဖြီရတာတွေဖြောက်ရတာတွေဟို screen ထဲကိုကျွန်တော် boom ကြီးပါလာတာတွေ over expose ဖြစ်နေတာတွေနော် frame တွေ drop ဖြစ်နေတာတွေဒါတွေကျွန်တော်တို့အများကြီးတွေ့ကြရပါတယ်အဲ့ဒါကလည်းအများကြီးဆက်ပြီးတော့လိုအပ်သေးတယ်နောက်က stereoscopic ဓာတ်ပုံရုပ်ရှင်ဓာတ်ပုံဆရာတွေလိုပါတယ်ပုံမှန်ထက်နည်းပညာကိုပိုလေ့လာပါမယ်ကျွန်တော်မြန်မာပြည်မှာလည်း 3D ကားထုတ်လို့ဖို့အမှန်ဆို ready ဖြစ်နေပါပြီဒါပေမဲ့မလုပ်ကြတာပေါ့နော်အဲ stereoscopy ဆိုလို့ရှိရင်အဲ့ဒါနဲ့ပတ်သက်တဲ့ post production သမားတွေ editor တွေ animator တွေလိုပါတယ်နောက်ခါခုနပြောတယ် post production programmer တွေပေါ့နော် post ကိုကျွန်တော် programming နဲ့လုပ်တာပေါ့ဟိုကျွန်တော်တို့ကကျွန်တော်ဥပမာလေးတစ်ခုပဲပြောပါမယ်အသိတဲ့အချိန်များတော့ကျွန်တော်တို့ကတကယ်တော့ရိုက်ကွင်းမှာ director ကနေပြီးတော့ဟလာ take 5 take 6 take 7ဆိုပြီးတော့ပြောနေတဲ့ဟာတွေဟာတကယ်တော့ဒီဇညွန်ရိုက်ကွင်းမှတ်တမ်းသမားကဒီသူ့ရဲ့စာရွက်လေး A4 လေးပေါ်မှာမှတ်တာနဲ့မကပဲနဲ့ကျွန်တော်တို့ရိုက်နေတဲ့ရိုက်ကတ်မှာပါတကယ်တော့မှတ်လို့ရတယ်အဲ့ဒါဆိုလို့ရှိရင်အဲရိုက်ကတ်မှာပင်ထောက်လိုက်တာနဲ့ကျွန်တော်တို့က post အခန်းထဲမှာအဲ့ဒါကိုကျွန်တော်တို့ကပြန်ရွေးကြမလို့တော့မယ်နဲ့ဒီ footage တွေကို digital imaging technician ကနေပြီးတော့ archive လုပ်တဲ့အခါမှာ directors collection footage တွေအကုန်လုံးကို timeline မှာ cloud တစ်ချက်တည်းနဲ့ရောက်လာအောင်လုပ်လို့ရတယ်အဲ့ဒီနည်းပညာကလုံးဝ10နှစ်လောက်တည်းရှိပြီးသားဒါပေမဲ့ဗမာပြည်မှာဘယ်သူမှမသုံးကြဘူးနော်အဲ့လိုမျိုးတွေပေါ့ဒီ post programmer တွေလည်းပဲကျွန်တော်တို့မြန်မာပြည်မှာဒီအများကြီးလိုအပ်နေပါတယ်ဒီနေ့ကျွန်တော်ရဲ့ presentation ကတော့ဒီလောက်ပါပဲကျွန်တော်တို့ round 2 ကြရင်ပြန်ဆုံကြပါမယ်ခင်ဗျကျေးဇူးအများကြီးတင်ပါတယ်ကိုဝနာကျော်ဟ
ကျမတို့မြန်မာရုပ်ရှင်အနေထားရပါတော့ရှေ့မှာဘာတွေလုပ်ရမလဲဆိုတာတွေဘာတွေသင်ယူရမလဲဆိုတာတွေသင်ယူထားတဲ့လူတွေအတွက်အလုပ်ကိုင်ခွင့်လန်းတွေကိုရှင်းပြပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ Now IP ကလည်းကာကွယ်ပေးနိုင်မယ်ဆိုလို့ရှိရင်တော့ထုတ်လုပ်သူများရဲ့ရင်းနှီးတွေပေါ့နော်ငွေရင်းငွေနှီးတွေကလည်းပြန်ပြီးတော့ရနိုင်ဖို့အတွက်ကိုရှိပါတယ်။ Just for Bill, he mentioned all sorts of facts findings. How to improve the technology to our Myanmar movie industry and then the job opportunities. I feel that the major source is the generating of the young peoples. They are very much familiar with the device and also they love to create by using the devices. So they have much more exposure to that part. Thank you so much. ကျေးဇူးအများကြီးပဲတင်ပါတယ်ရှင်။အခုကျမတို့ရဲ့ဒုတိယ round အနေနဲ့ပေါ့နော်ဆက်ပြီးတော့သွားဖို့ဖြစ်ပါတယ်။ဒုတိယ round မှာတော့ဆက်လက်ပြီးတော့ဆွေးနွေးပေးမဲ့ speaker ကတော့ Bill ဖြစ်ပါတယ်။ Bill ကဒီတစ်ခေါက်မှာဆွေးနွေးပေးမှာတော့cinema alive ကျမလည်းရုပ်ရှင်ကိုလေသိသွားတယ်လို့ပြောတာကိုမခံချင်ဘူးပေါ့နော်။အဲဒါကြောင့်မလို့ဒီအကြောင်းလေးလည်းပြောပြပေးပါလို့ပြောပါတယ်။ So for the round 2, the topics of cinema alive will be presented by Bill. The floor is yours, Bill. Oh, right now. Okay, let's do it. Let me get organized a little bit and set a timer because I want to be sure I get the timing right for you. Well, you are more valuable than the time. Thank you. You know, I got you here. So Mr. Wunna's comments are very interesting to me, and Mr. Park's were extremely interesting to me. I really appreciate these insights. Mr. Park's especially are interesting to me because they more affect the motion picture industry as we've known it. And Mr. Wunna's comments are more or less directed toward the future. So I have some comments to make. I want to say, though, in response to what we just heard from Mr. Wunna, I don't particularly agree with this approach. And the reason, I should stop. Sorry, you want to translate? Sorry. You can hear me. ကျမတို့ရဲ့ရုပ်ရှင်ရဲ့ပေါ့နော်အတွင်းထဲမှာဖြစ်နေတယ်ပေါ့နော် insight ပေါ့နော်အခြေအနေကိုတဲ့ Mr. Park နဲ့ Mr. Wunna ရဲ့ presentation ကနေပြီးတော့သူသိရပါတယ်တဲ့ Mr. Park အနေနဲ့ကတော့တဲ့ industry ထဲမှာလင်းချစ်ချင်းကြီးပေါ့နော်ပြင်ဆင်ရမယ့်အကြောင်းဖြစ်ပြီးတော့Wunna ပြောသွားတာကတော့ future အတွက်ပို့ပြီးတော့ပြောပါတယ်ဒါမဲ့လို့ချင်းကတ်တဲ့ပုံကတော့တယောက်နဲ့တယောက်မတူဘူးဆိုတော့သူရဲ့အမြင်ကိုပြောပြချင်ပါတယ် Yours, thank you. Yeah, thank you. I'll tell you my thinking on this, and it's simply that, stories, human beings have operated by stories for probably 4,000 years. And today we still operate by stories. That's how we communicate, that's how we tell a story, that's how we make a film. It's all story-based. တကယ်တမ်းကြတော့ပေါ့နော်အနှစ်4000လောက်ရှိလာခဲ့တဲ့လူသားများဖြစ်တည်လာတဲ့အချိန်မှာပဲလူသားတွေရဲ့ဇာတ်ကြောင်းတွေကပါလာခဲ့ပါတယ်တဲ့ဒီဇာတ်ကြောင်းတွေနဲ့ပဲတယောက်နဲ့တယောက်နဲ့ဆက်သွယ်ကြတယ်တယောက်နဲ့တယောက်နဲ့ဆက်ဆံခဲ့ကြတာတွေရှိပါတယ်တဲ့ Thank you. So I think that the human story is still a very important part of any kind of communication, whether it's film or digital, any kind. လူသားတွေရဲ့ဇာတ်လမ်းတွေကတယောက်နဲ့တယောက်နဲ့ဆက်သွယ်တဲ့နေရာမှာပေါ့နော်အရေးကြီးတယ်သူတို့ကတော့ပိုရင်ကလေးကနေပြီးတော့မှ story ဟာရုပ်ရှင်ကြီးရဲ့အဓိကအချက်လို့ဆိုယုံကြည်ထားတဲ့လူဖြစ်ပါတယ် Thank you. And in terms of the technology, digital technology, future technology, I'll say that you may have to be very careful with this because once you begin to producing a film virtually, we'll say,
then there's almost no reason to shoot it in Myanmar. I'm sorry. Repeat it again. If you make a film that's all in virtual environments, we'll say 3D virtual environments, use these technologies, there's almost no reason to film the project in Myanmar. သူကတော့တဘာဝသမားဖြစ်တာပေါ့နော်အဲ့တော့သူ့အနေနဲ့ဒါပေါ့တကယ်လို့ဆိုလို့ရှိရင်ဟို virtual ယူတာအားကိုးရမယ်ဆိုဗမာပြည်ရုပ်ရှင်လာရိုက်ဆရာတော်မလို့ဒီလိုမျိုးဖြစ်သွားမှာကိုလည်းသူစိတ်ပူတယ်ပေါ့ Thank you. So yeah, for example, in my work, we found that a lot of times when we want to do high-tech virtual work, it's the cheapest way and most effective way is to go to India. India's people are very masterful at this kind of work. And it doesn't matter where you shoot the film because it can be anywhere in the world, but the product looks like it comes from somewhere else. Okay. အဲ့တော့ဟိုသူကတော့လေဟို location manager ကြီးဖြစ်တယ်လေ location manager ကြီးအနေနဲ့ studio တော်တော်များများဟိုနေပေါင်းမြောက်များစွာပေါ့နော်ဆယ်စုနှစ်တွေနဲ့ချီပြီးတော့လုပ်တာဆိုတော့သူက location ကိုတန်ဖိုးထားတယ်လို့ဖြစ်တာပေါ့နော်သူ့ရဲ့အမြင်အရဆိုလို့ရှိရင်တော့ India တွေကအိန္ဒိယလူမျိုးတွေကအလွန်တရာမှဟို technology ကိုကျွမ်းကျင်ကြတယ်လေအဲဒါပေမဲ့လို့လည်းပဲသူတို့ရဲ့ရုပ်ရှင်တွေမှာတော့ဟို virtual နဲ့ဆာလို့ရှိရင်သူက real sets ကိုပေါ့နော်ကြိုက်ကြတယ်တဲ့ Thank you. And young people today, or people in Myanmar, they're interested in feeling they have some authentic experience of a story that people are happening, actors, don't have to be actors, but the characters in the story resonate with them, mean something to the audience. ကျမတို့မြန်မာရုပ်ရှင်မှာဆိုလို့ရှိရင် authentic လို့ခေါ်တာပေါ့နော်ကိုရီပဲကတဲ့လွန်တရားမှတိကျစွာနဲ့ကိုတိုင်ရဲ့အတွေ့အကြုံတွေပေါ့နော်အဲ့ဒါတွေကိုပြန်ပြီးတော့ပေါ်ပြခဲ့တဲ့ character စီးနဲ့ရိုက်ကြတဲ့အခါကျတော့သူတို့ကအမြဲပြောတယ်လေဗမာပြည်လူတွေက resilience အလွန်တရာမှစိတ်ရှည်အလွန်တရာမှတိခံနိုင်စွမ်းအားပေါ့နော်ရှိတယ်သူတို့လူမျိုးအနေနဲ့ဆိုလို့ရှိရင်တိမခံနိုင်တာတော့တိခံနိုင်တဲ့အားမျိုးဖြစ်တယ်လို့တွေ့ရတယ်ပေါ့အဲ့တော့ဒီ character ကထူးခြားတဲ့ဟာတွေကဒါဇလန်းအနေနဲ့ပြောပြရမှာဖြစ်ပါတယ် Thank you. So I have a little time left, and I'm mostly interested in talking to young filmmakers. And I'd like to say, first of all, that anyone who's interested in communicating with me, they can reach me through Grace. I'm happy to talk with anyone I can help. But I just want to mention some things here. Again, it's that the film is all a collection of the parts. It's made by a group of people who have to have their craft, high quality of craft to make the film. သုံးချက်ကိုပြောသားပါတယ်အကယ်၍များပေါ့နော်ငယ်ရွယ်တဲ့ young filmmakers အနေနဲ့သူနဲ့တွေ့ဆုံခြင်းနဲ့ဆိုလို့ရှိရင်သူဆက်သွယ်ပါလို့ပြောပါတယ်ကျွန်မစီမှာသူရဲ့အဆက်အသွယ်ရှိပါတယ် now ဟိုရုပ်ရှင်ဆိုတာတကယ်တော့ collection ပေါ့နော်ဟိုရုပ်ရှင်ထုတ်လုပ်တဲ့လူတွေကနေတော့မှတင်ပြနေတယ်ပေါ့နော်ဟိုဇလန်းတွေကိုစုဆောင်းထားတာဖြစ်ပါတယ်အဲ့ဒါဖြစ်တဲ့အတွက်ကြောင့်မို့သူကဟိုအဆင့်မီပေါ့နော် high presentation လို့ဟာမျိုးလဲဖြစ်ဖို့အတွက်ကိုလည်းပဲသူကလိုတယ်လို့တော့ပြောပါတယ် Thank you. So I'd like to mention a few things here to young filmmakers. One, be careful about intellectual property rights. လူငယ်လေးတွေကိုပို့ပြီးတော့သတိပေးချင်ပါတယ်တဲ့ intellectual property rights ဆိုတဲ့ IP ကဟိုမူပိုင်ခွင့်လို့ကျမတို့ကတော့ဗမာလိုဘာသာပြန်ထားတာပေါ့နော်တိတ်တော့ဟိုစာ cover မဖြစ်သေးပါအဲ့တော့မူပိုင်ခွင့်ပေါ့တခြားလူရဲ့မူပိုင်ခွင့်ကိုမချိုးဖောက်မိဖို့အတွက်ကတော့ cue ဆက်ရမယ်လို့ပြောပါတယ် Thank you. Because if you make a film and you don't have the rights to all the music and the actors and if you don't have these legal rights, it's very difficult to distribute that film worldwide, and your goal should be get wide distribution on the film. ဟိုအနုပညာဖန်တီးထုတ်လို့ performers ရဲ့ပေါ့နော် right ကမပေးထားဘူး now music ရဲ့ right ကမပေးထားဘူးဆိုလို့ရှိရင်သူကတရားဝင်ဖြန့်ချီလို့မရဘူးဒီကမ္ဘာလုံးအနှံ့ကိုလည်းဖြန့်ချီလို့မရနိုင်တာဖြစ်တဲ့ကြောင့်လို့ဒီအချက်ကိုသတိထားရမယ်လို့ပြောပါတယ်ရှင်
Thank you. And along the lines of Mr. Wunna's comments, I want to really encourage people to try to work in television commercials and in documentaries and small little films, because this is the way you find a door will open for you. And this is a way that you have your new opportunities to grow. ကိုဝနာကျော်ပြောသွားတဲ့ထဲမှာလည်းပဲသူတတိထားမိပါတယ် TV ကြော်ညာတွေရိုက်တာမျိုး documentary ဆိုရိုက်တာတွေမျိုးတွေရတယ်ပဲပေါ့နော်အလေးအကျင့်တွေရသွားပြီးတော့တဲ့ခါကျန်ဒါတကားအစ်စ်တစ်ပေါက်ကိုပေါ့နော်ဖွင့်နိုင်တဲ့အခွင့်အလမ်းများကိုလည်းရနိုင်တယ်လို့ဒါကြောင့်မို့သူအားပေးချင်ပါတယ်လို့ပြောပါတယ်ရှင် Thank you. And then again, going back to one of the most important themes is that everything that you do in filmmaking should be designed to advance the story. ရုပ်ရှင်ကိုရိုက်ကူးထုတ်လုပ်မယ်ဆိုလို့ရှိရင်တော့အစောကတည်းကပြင်ဆင်ထားမှာပေါ့နော်ဇလန်းကိုပို့ပြီးတော့စိတ်ဝင်စားဖို့ကောင်းအောင်ဆိုပြီးတော့ပြင်ဆင်ခဲ့ရမှာဖြစ်ပါတယ် And you need to have a cinematic sensitivity that you have to understand what the film is about. You have to know what the bigger picture of the film is. ရန်ပြောနေတယ်လို့ပါရုပ်ရှင်မှာဇလန်းကောင်းမှာပဲဟိုသစ္စာရှိဖို့လိုတယ်ပေါ့နော်အဲ့ဒါကိုဘယ်လိုကောင်းအောင်လုပ်မလဲဆိုတဲ့ဟာကိုပဲစဉ်းစား A friend of mine, Rick Carter, he won the Academy Award. He's a production designer for Steven Spielberg. And we worked together for several years. And he said that his main job as the production designer was to be the cheerleader of the whole team. That was his job, to go around and get the best out of everyone on the team. သူ Steven Spielberg အတွက်ပေါ့နော်ဟို production designer ဖြစ်နေအလုပ်လုပ်ပေးနေတဲ့လူတစ်ယောက်နဲ့သူနှစ်ပေါင်းမြောက်စွာလုပ်ခဲ့ပါတယ်လုပ်ခဲ့တဲ့အချိန်မှာသူဘာလို့တတိထားပြီးတယ်လဲဆိုတော့လေ cheerleader လို့ခေါ်တာပေါ့ဟိုအ team တစ်ခုကကတော့မယ်ဆိုသူ့ရှေ့မှာရှိနေတဲ့ခေါင်းဆောင်လေခေါင်းဆောင်ကအရေးကြီးတယ်သူကစီးချက်ကြကြလေးဖြစ်နိုင်ဖို့တော့ကရှေ့ကနေပြီးတော့သူကိုယ်တိုင်လည်းလုပ်ပြရအဲ့ဒီ production designer ရဲ့ role ကလည်းကျမတို့စီမှာပြောင်းနေတယ်အဲ့ဒါကျမလည်းပဲဟိုခေါင်းထဲမှာရှိပါတယ်တစ်ခါတော့ workshop လေးတစ်ခုလုပ်ပေးဖို့အတွက် Thank you so much you remind about the production designer role Yeah, very important role. And then along the lines of Mr. Wunna, you know, it's so important to understand some budgeting issues and some treatments. You know, you need to understand what a treatment is. A treatment is something that you essentially pitch to a producer or someone that is the idea for the film. And we need to give more attention to how a young creative person would develop a treatment or so on. ကျမတို့ရုပ်ရှင်ရိုက်တဲ့အခါမှာဆိုလို့ရှိရင်လည်းပတ်စံရှိမှရိုက်လို့ရတာလေအဲ့တော့ budget ကလည်းအရေးကြီးတာ budget ကိုရဖို့အတွက်ဆိုလို့ရှိရင်ငယ်ရွယ်တဲ့ရုပ်ရှင်သမားတွေအတွက်ကဟို treatment ကကောင်းဖို့လိုပါတယ်ပေါ့နော်သူရဲ့ treatment လေးကို base လုပ်ပြီးတော့မှသူ pitch လုပ်ရတာကျမတို့စီက students တွေဆိုလည်းအကုန်သိပါတယ်အဲ့တော့ pitch လုပ်နိုင်မှသာလေကိုလိုတဲ့ငွေကြေးရမယ်ရင်းနှီးမြှုပ်နှံမှုရမယ်ရမှသာလေကျမတို့ကကောင်းမွန်တဲ့ creation တွေကိုလုပ်နိုင်မှာဖြစ်ပါတယ် Thank you Thank you. And then just so important to allow enough time for pre-production and planning and organizing the idea of the film, not just running in to start shooting, to filming. ကျမတို့စီမှာတော့ကျမလည်းအများနဲ့စုနေတယ်လို့ဖြစ်နေတာပေါ့နော် pre-production ရိုက်ကူးထုတ်လုပ်မှုကိုမလုပ်ခင်မှာအဲ production ရဲ့ပြင်ဆင်မှုတွေအကုန်လုံးလုပ်တဲ့နေရာမှာကျမတို့အနေနဲ့ကတော့အားပေးပါတယ်ဟိုအားနေတာပေါ့နော်ဒါကိုကျမလည်းအားပေးပါတယ်ဟိုစူးစမ်းပြီးတော့ပေါ့နော်စနစ်တကျလေးလုပ်ပေးဖို့အတွက်ကိုပေါ့နော်သူအနေနဲ့လည်းတိုက်တွန်းပါတယ်တဲ့ And for example, if you're a writer and you're thinking of writing a screenplay or a film, you know, you have to realize that you may have 20 rewrites. This is not a process of you just write a script and assume that it will go forward. You may have to rewrite this script 20 times to get it right because your whole intention is to get it right. Make the best possible film.
Sure. Salan account so mono to put Yabo resolution. Sanyon is ya, Kangana, Yejibare. A can save pity. Sanyon is ya, Bianbi Miro, ye would leve, energy she would leve. Tomorrow is Maroti, Miali, Paya, Miawe, Alebare. The Kanaka, ye be going solution. The Mao, Sojo Santo, Mira, and the car don't want Yan kind of social. Marco, like we later so, both of which have your Totari. And Yamayo ship much silly, less ship generated virus. Thank you so much. And as people said before, passion is it's the center of any film. You have to be passionate about it. You have to care about it. You want to make something new and creative and work. And it's always hard work to do it. You should now to look at my passion no correct. Oh, you should go what cheer. Oh, you should go. It's a letter. Besaya and Bio, you be going to Yai and both of the picture like the Hanu. But Pima, Ramadali, or Santa Dricori, looking at the ocean gobble my seat and I should put in a willa, put out the middle. You should do tongue Jenny, sing them up or no. You should go now to my kippa. And then along the lines of Mr. Wunna, what he was saying, we now have very small cameras. We have very high technology. Learn how these cameras work. Not just the cameras, but study, for example, editing, digital editing. You can learn that almost by yourself. You learn so that you go off and make some sample films, and then you edit it, and you build your skill base. Function I can't be Opadago, Josa Video, editing by Tomorrow internet for my tutorial, Thank you. Okay, I'm almost through. I'll say a couple more things. I say, well, there are many opportunities. You have to keep your eyes open to new opportunities. I got into one of my careers because I was trying to get a job at the movie studio on the same day that someone dropped over dead. And they said, oh my God, this person died over dead. And they hired me to take over from a dead person. This is how the world works, like crazy ways. Go and I go many miracle or the coffee and delusion. Yama oceans, the Yama ocean go out oceans rally. The children of darkness of young or amulet about it. Do ocean goes studio to come at low shop the ones to Shemashilua, somewhere bit the job with do any Roma, Children Luya or I live it. Thank you. Okay, I'll wrap up just saying, I want to encourage everyone to read and learn as much as you can and learn everything you can from everyone you can. Thank you so much, Ben. And finally, I'll just say to young people, especially, I'll say, find a mentor. Find someone who believes in you, who can help you with your career and your work. Tutorial and be a lieutenant. Together, go level, Manda the outdoor lorry, say the Magon and Roma, Lanyon be like the Kajalution, go a land day 1 hour. She would do that 1 hour. No solution or lane, Tamule or a key on solution or Manda Sure, Sia the Magon or upon is Simabile, and I'm the Kuro, a Hitibare, look your variation. Thank you, thank you so much. Aku Belbiora Yale Royu tomorrow to Epono, who's say when Zazia Pit the tomorrow leve alone the ama or a con apc no. A good tomorrow dudia speaker with my picture mare, do a Mr.Park Boyang preparation. Mr. Boyang are a cool. Yama Yoshin, computer debuts, Bari Luamle. What do you do for Myanmar industry development? So Jango, Suni Mapibare, Mr. Park, it's yours.
예, 제가 아까 드렸던 얘기 중에 이제 그 미얀마 영화 발전을 위해서 가장 현실적으로 필요한 것이 무엇인가라는 거를 말씀드리고 싶은데 우선 기술적인 부분, 가장 그 기본적인 것이 영화를 촬영할 때 동시 녹음을 해야 됩니다. 그래야지만 세계 영화제라든가 영화에 대한 평가를 정확히 받을 수 있는데 현재 미얀마 영화의 대부분 후시 녹음을 함으로써 영화를 아무리 잘 만들어도 정상적인 평가를 받기 힘들다. 그것은 기술적으로 볼 때 상당히 그 차이가 많습니다. 그래서 동시 녹음이 기본화되는 게 가장 시급한 미얀마의 영화 제작 방식의 한 가지라고 할 수 있겠습니다. 오케이, 그냥 오케이. 그 Mr. Parkပြောသွားတာတော့ဗောနော်ဒီမြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုပထမဦးဆုံးအနေနဲ့လက်တွေ့လှုပ်ဆောင်ရမယ်လက်တွေ့ကြတဲ့အချက်တစ်ခုကတော့ဒီကျွန်တော်တို့ဒီအတန်ဖမ်းတဲ့အခါမှာကျွန်တော်တို့on-scene ပေါ်ကအတန်တွေကို direct ဖမ်းတဲ့စနစ်ကိုအသုံးပြုဖို့အတွက်ဒါအရေးကြီးတယ်လို့ပြောသွားပါတယ်ဒါခုနကပြောခဲ့တဲ့အပိုင်းထဲမှာလည်းပါတယ်လို့ပြောခဲ့ပါတယ်ခင်ဗျာဘာကြောင့်လဲဆိုလို့ရှိရင်မြန်မာရုပ်ရှင်ကိုနိုင်ငံတကာကိုဖြန့်ဖြူးတဲ့အပိုင်းတွေမှာပဲဖြစ်ဖြစ်နိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာပြသတာပဲဖြစ်ဖြစ်သူတို့တွေကဒီ judge လုပ်တဲ့အခါမှာအကဲဖြတ်တဲ့အခါမှာဒီအတန်ကို on-scene ပေါ်အတန်ကို direct ဖမ်းထားတာလားဒါမှမဟုတ်လို့ရှိရင် ADR အတန်ပြန်ပြီးတော့ထပ်ထားတာလားဆိုတာကိုအထူး view ဆိုင်ပြီးတော့သူတို့ကြည့်တယ်လို့ပြောပါတယ်ခင်ဗျာဘာလို့အဲ့လိုကြည့်ရလဲဆိုလို့ရှိရင်လေဒီ ADR သွင်းတာနဲ့ဒီ on-scene ပေါ်အတန်ကို direct သုံးတာရဲ့ကွာခြားမှုကအများကြီးကွာခြားလို့ပဲဖြစ်ပါတယ်ပေါ့နော်အဲ့ဒီဟာကိုသေချာသုံးသပ်မှလည်းပဲဒီရုပ်ရှင်ကိုထုတ်လုပ်ထားတဲ့အဆင့်တွေမှာစနစ်ကျမှုရှိမရှိဆိုတာကိုထည့်ပြီးတော့စဉ်းစားရတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးADR ပြန်သွင်းတာမျိုးမဟုတ်ဘဲနဲ့ဒါမဖြစ်မနေသွင်းရမယ့်နေရာများကလွယ်လို့ပေါ့နော်တက်နိုင်တယ်များဒီ dialogue တွေမှာ on-scene ပေါ်ကအတန်ကို direct သုံးပြုတဲ့စနစ်ကိုဖြစ်အောင်လို့ပေါ့နော်ပြုပြင်ဖို့အတွက်ကဒါပထမဦးဆုံးအရေးကြီးတယ်လို့ပြောသွားပါတယ်ခင်ဗျာ그다음에 우리가 생각할 게 그 소재의 그 다양성, 소재의 미얀마적인 소재, 미얀마만 갖고 있는 독특한 소재를 찾아내고 그것을 영화화해야 됩니다. 예를 들어서 한국 같은 경우에는 오징어 게임이라든가 또는 기생충 같은 영화는 소외된 계층 또는 반지하 문화 또 한국만이 가지는 독특한 문화를 소재를 하고 했는데 하지만 여기서 중요한 것은 뭐냐면 국제적인 표준에 의해서 제작을 했다는 거죠. 4K를 만든다든가 또는 동시 녹음을 한다든가 또 영화의 가장 기본적인 트렌드를 따라가준다든가 이런 기술적인 문제는 국제적인 그 트렌드로 하고 국제적인 스탠다드 하고 소재만 다시 말씀드려서 그 안에 갖고 있는 가장 중요한 내용은 독특한 한국만의 문화를 가졌다는 얘기시죠. 다시 말씀드려서 미얀마만 가질 수 있는 세계에서 어느 측면에 쓰는 불교의 어떤 또 그리고 가족에 대한 애정, 또 부모 자식 간의 사랑 이런 것들을 좀 더 활성화시킨다면 그리고 그것을 세계적인 표준에 만든다면 훨씬 더 그 많은 그 세계 많은 영화 팬들에게 환영을 받지 않을까 생각합니다. ဟုတ်ကဲ့ပါအခုပြောသွားတာကတော့ကျွန်တော်တို့ဒီမြန်မာရုပ်ရှင်ကိုဖွံ့ဖြိုးတိုးတက်ဖို့အတွက်ဒီနိုင်ငံတကာဈေးကွက်တွေကိုပို့ဆောင်ဖို့အတွက်ဆိုလို့ရှိရင်ဒီဇလန်အကြောင်းအရာဟာ unique ဖြစ်ပြီးတော့မြန်မာပြည်မှာပဲတွေ့ရှိနိုင်တဲ့ဇလန်ဆက်အိမ်အကြောင်းအရာမျိုးကိုအခြေခံပြီးတော့ဖန်တီးဖို့လိုအပ်တယ်လို့ပြောသွားပါတယ်အဲ့ဒီမြန်မာစံတဲ့ဒီဇလန်ဆက်အိမ်ဇညွှန်းထဲမှာဒီပေါ့နီးပညာဘိုင်းနဲ့ဒီ technical ဘိုင်းတွေကိုတော့ဒီနိုင်ငံတကာမှာအသုံးပြုနေတဲ့စံနှုန်းတွေနဲ့ပေါင်းစပ်ပြီးတော့ဖန်တီးဖို့လိုအပ်တယ်လို့ပြောသွားပါတယ်ဥပမာအားဖြင့်ဆိုလို့ရှိရင်တော့ကျွန်တော်တို့အယုတ် quality ဆိုလို့ရှိရင် 4K ရအောင်ရိုက်တာမျိုးခုနလိုမျိုးအတန်ဖမ်းတဲ့အခါမျိုးမှာ on-scene ပေါ်အတန်တွေဒါလိုက်ဖမ်းတာမျိုးတော့လည်းကောင်းပေါ့နောက်ပြီးတော့ကျတော့ဒီလက်ရှိမှာသွားနေတဲ့ရုပ်ရှင်ရဲ့ trend ကိုမှီအောင်လိုက်ပြီးတော့ရိုက်တာမျိုးတော့လည်းကောင်းဒီလိုမျိုးဒီ technical ဘိုင်းဆိုင်ရာပတ်မိုးမှုတွေနဲ့ပေါင်းစပ်ပြီးတော့ဆောင်ရွက်မယ်ဆိုလို့ရှိရင်ဒါဖွံ့ဖြိုးတိုးတက်နိုင်တယ်လို့ပြောပါတယ်ဥပမာအားဖြင့်သူကပြောသွားတာကတော့ဒီကိုရီးယားနိုင်ငံမှာအခုရိုက်ကူးခဲ့ပြီးတော့အောင်မြင်ခဲ့တဲ့ဒီ Parasite လိုဇာတ်ကားမျိုးနောက်ပြီးတော့ဒီ Squid Game လို series မျိုးဆိုလို့ရှိရင်လည်းပဲသူတို့ကိုရီးယားမှာပဲရှိတဲ့ယဉ်ကျေးမှုဒီယဉ်ကျေးမှုကိုမှအခြေခံပြီးတော့မှဒီခုနကပြောခဲ့တဲ့နိုင်ငံတကာကပရိသတ်တွေကြည့်ရှုလက်ခံနားလည်နိုင်မဲ့ဒီ film language ပေါ့နော်ရုပ်ရှင်ရဲ့ဘာသာစကားကိုအသုံးပြုပြီးတော့ရိုက်ကူးခဲ့တာလို့ပြောပါတယ်ဘာကြောင့်လဲဆိုလို့ရှိရင် Parasite ထဲမှာတွေ့မြင်ရတဲ့ကျွန်တော်တို့ဒီunderground အခန်းပေါ့နော် underground အခန်းပဲမဲ့လုံးဝ underground မဟုတ်ဘဲနဲ့တဝက် underground လို့ခေါ်ပါတယ်ပေါ့နော်ကိုရီးယားမှာဆိုရင်တော့အဲ့ဒီလိုဟာမျိုးဆိုလို့ရှိရင်လည်းဒါတကယ်ကိုကိုရီးယားနိုင်ငံမှာရှိနေပြီးတော့မှဒါတခြားနိုင်ငံတွေမှာတွေ့ရခဲ့တဲ့ lifestyle မျိုးကိုပေါ့ဒါမျိုးကိုဒီရုပ်ရှင်ပညာနဲ့ပေါင်းစပ်ပြီးတော့ကမ္ဘာကိုပြလိုက်တဲ့အခါမှာကမ္ဘာပေါ်မှာရှိတဲ့ပရိသတ်တွေကနေပြီးတော့ဒါကိုလက်ခံတဲ့အနေအထားတစ်ခုရောက်တယ်လို့
ပြောသွားပါတယ်ဒါကြောင့်မို့လို့ဒီကျွန်တော်တို့မြန်မာမှာလည်းပဲမြန်မာမှာပဲတည်တံ့ရှိတဲ့ကျွန်တော်တို့ရဲ့ဒီ lifestyle နဲ့ရည်ကျင်းမှုဆိုင်ရာဇလန်းဆက်အိမ်တွေကိုဒီနိုင်ငံတကာရဲ့ရုပ်ရှင်အဆင့်အတန်းမှီအောင်ရိုက်ကူးပြီးတော့ပြသမယ်ဆိုရင်ကမ္ဘာပေါ်မှာရှိတဲ့ပရိသတ်တွေကကြိုဆိုကြလိမ့်မယ်လို့မြင်တယ်လို့ပြောသွားပါတယ်ခင်ဗျာ 그리고 대중적으로 볼 때는 영화 공부가 좀 필요하다고 생각합니다. 그것은 뭐냐면 요즘 그 액션 영화라든가 코미디 영화, 호러 무비 같은 그런 아주 자극적인 영화만 그 관객들이 보다 보니 작품성 있는 영화에 대한 지식도 부족하고 또 특히 그 영화에 대한 역사, 영화의 흐름, 영화가 사실 그 부모가 있어야 자식이 생기듯 그 과거의 영화에 대해서 그 공부를 해놔야 지금의 트렌드, 지금의 영화의 방식에 대해서 충분히 공부할 수 있고 알 수가 있는데 그런 것들이 대중들에게도 많이 부족하지 않느냐. 그것을 또 시장성으로 볼 때 너무나 그 자극적인 시장, 현재만 오로지 트렌드만 따다 보니 관객들이 영화를 이해할 수 있는 수준을 좀 영화 관계자라든가 또 학자라든가 이런 분들이 좀 끌어올리는데 좀 소홀하지 않았느냐. 그래서 이런 그 어떤 그 아카데미 문화라든가 시네마테크와 같은 그런 영화를 통해서 새롭게 저변적으로 영화를 공부를 할 수 있다면 또 많은 인재, 또 많은 그 우수한 인력들이 생성이 되고 또 작품성 있는 영화도 평가를 받을 수 있는 그런 시장이 가장 기본적인 거지만 이런 것들이 지금은 이제 출발할 때가 됐다라고 봅니다. ဟုတ်ကဲ့နောက်တစ်ချက်ပြောသွားတာကတော့ဒီရုပ်ရှင်ကြည့်တဲ့ပရိသတ်တွေရဲ့ဟိုအမှုအကျင့်ကိုလည်းပဲကျွန်တော်တို့ရုပ်ရှင်သမားတွေကနေပြီးတော့ဥဆောင်ဖို့လိုတယ်လို့ပြောသွားပါတယ်ဥပမာအဖြစ်အခုဆိုလို့ရှိရင်ပရိသတ်တွေက action ကားလိုမျိုး thriller ကားတွေကိုမျိုးကိုပဲအလှုပ်ခတ်ပေါ့နော်ဒီလိုကားမျိုးတွေကိုပဲအရန်ကြိုက်တဲ့အခါမှာဒီ trend ကိုအရန်လိုက်ပြီးတော့ဒီလိုမျိုးကားတွေပဲရိုက်သွားမယ်ဆိုလို့ရှိရင်လည်းတစ်ချိန်မှာဒါကတမိုင်းဖြစ်သွားမှာဖြစ်တဲ့ကြောင့်မို့လို့ပေါ့နော်ဒါကြောင့်မို့လို့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီ masterpiece လို့ခေါ်တဲ့ဒီလိုမျိုးဒီလုံးဝဒီခုနပြောလိုမျိုးဒီ action တို့ thriller တို့လိုမျိုးမဟုတ်ဘဲနဲ့ဒီပညာရပ်ပိုင်းဆိုင်ရာလေ့လာစရာသင်ယူစရာတွေပါတဲ့ရုပ်ရှင်ကားတွေကိုလည်းဖန်တီးဖို့ပေးဖို့လည်းလိုတယ်လို့ပြောပါတယ်အဲ့လိုခါမျိုးမှာဒီပရိသတ်တွေကဒါမျိုးကိုဟိုစိတ်ဝင်စားမှုအားနည်းတယ်ဆိုလို့ရှိရင်လည်းပဲဒီ cinema tech program လို့ဟာမျိုးကနေပြီးတော့တဆင့်ပေါ့နော်ဒီလိုဇာတ်ကားတွေကိုပရိသတ်နဲ့ထိတွေ့အောင်ရယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီရုပ်ရှင်ရဲ့တမိုင်းကြောင်းမှာရှိခဲ့တဲ့ခုနပြောတဲ့ masterpiece တွေကိုပရိသတ်တွေပြန်လဲကြည့်ရှုလို့ရအောင်ဖန်တီးပေးတဲ့ cinema tech program မျိုးကိုလည်းပဲကျွန်တော်တို့ပူးပေါင်းပြီးတော့ဖော်ဆောင်မှုလိုအပ်တယ်လို့မြင်တယ်လို့ပြောသွားပါတယ်ခင်ဗျာ 마지막으로 미얀마 영화 뭐 굉장히 어려운 문제이겠지만 부산 그 필름 페스티벌이 그 영화제가 만들어지면서 사실 한국 영화는 아주 비약적인 발전을 했습니다. 그것은 뭐냐면 과거의 모든 관객들이 수입업자들이 소개하는 또 편리성에 의해서 자극적인 그런 영화만 쭉 보다가 영화제를 통해서 작품성 있는 영화, 감독주의 영화, 그리고 아트 영화 이런 것들을 보면서 영화의 폭이 이렇게 넓구나라는 그런 시각들이 넓혀지기 시작하죠. 그리고 또 그 영화제를 통해서 봉준호라든가 그런 아주 그 훌륭한 감독들이 자극을 받아서 영화를 보게 됩니다. 그리고 또 만들게 되죠. 그것은 뭐냐면 영화가 세계의 영화를 볼 수 있고 또 한 가지 특징이 뭐냐면 영화제를 통해서 국제 인터내셔널 필름 페스티벌을 통해서 미얀마의 문화를 또 알릴 수 있는 영화를 소개받지만 또 알릴 수 있는 그런 좋은 기회이기도 합니다. 그것은 많은 관객들에게 다양한 영화, 다양한 문화를 통해서 새로운 소재 또 미얀마만 갖고 있는 소재를 발표할 수 있는 그런 자극적인 역할이 될 것이다. 그래서 저는 가능하다면 미얀마에서 국제 부산 필름 페스티벌이라든가 또는 전주 인터내셔널 필름 페스티벌이라든가 이런 국제적인 행사가 정기적으로 열어서 많은 영화들이 관객들이 접하고 그런 문화를 또 미얀마 문화를 소개할 수 있는 그러한 자극적인 것이 꼭 필요하다고 생각합니다. ဟုတ်ကဲ့ခင်ဗျာအခုပြောသွားတာကတော့ဒီလွန်ခဲ့တဲ့22နှစ်တုန်းကကိုရီးယားနိုင်ငံဘူဆန်မှာ International Film Festival ကိုကျင်းပခဲ့တယ်လို့ပြောပါတယ်ခင်ဗျာအဲ့ဒီအချိန်တုန်းကဒီကိုရီးယားနိုင်ငံရုပ်ရှင်အစင်တန်းဟာလည်းပဲခုနကပြောပြခဲ့တဲ့အနေအထားလိုမျိုးပဲဒီပရိသတ်တွေဟာ action တို့ thriller တို့လိုမျိုးဒီလိုမျိုးကားတွေကိုပဲများများဟိုကြည့်ရှုနေတဲ့ဟိုအစင်လာရှိခဲ့တဲ့ပရိသတ်ဖြစ်ခဲ့တယ်လို့ပြောခဲ့ပါတယ်ကိုရီးယားပရိသတ်ကပေါ့နော်ဒါပေမဲ့လည်းပဲဘူဆန် Film Festival International Film Festival ကနေတဆင့်ပေါ့နော်နိုင်ငံတကာမှာဘယ်လိုဇာတ်ကားတွေရိုက်ကူးပြသနေလဲဆိုတာကိုကိုရီးယားပရိသတ်ကမျက်ဝါးထင်ထင်မြင်တွေ့ခွင့်ရခဲ့တယ်လို့ပြောခဲ့ပါတယ်ဒီထဲမှာကဒီရုပ်ရှင်ဖန်တီးတဲ့သူတွေလည်းပါဝင်တယ်လို့ပြောပါတယ်အဲ့ဒီခါမှာသူတို့ဟာဒီနိုင်ငံတကာမှာတော့ဒီလိုမျိုးသွားနေပါလားပေါ့နော်ဒီလိုမျိုးကားတွေရှိပါလားရှိခဲ့ပါလားဆိုတာကိုသိလာရတဲ့အခါမှာဒီရုပ်ရှင်ကိုရီးယားရုပ်ရှင် trend ကအဲ့ဒီကလေးကစပြီးတော့ပြောင်းဖို့အတွက်ကိုစတင်ခဲ့တယ်လို့ပြောခဲ့ပါတယ်အဲ့ဒီလိုနဲ့22နှစ်ကြာတဲ့အခါမှာအခုဒါအားလုံးလည်းသိကြတဲ့အတိုင်းပဲ Parasite ရုပ်ရှင်ရဲ့ဒီ director ဖြစ်တဲ့
ဒီဘုံဂျွန်းနိုလိုမျိုးပုံကူမျိုးဟာအဲ့ဒီအချိန်တုန်းကစတင်အခြေပြုပြီးတော့ပေါ်ထွန်းခဲ့တာဖြစ်ပါတယ်ဒါကြောင့်မို့လို့လည်းပဲဒီမြန်မာရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်ဖြစ်နိုင်မယ်ဆိုလို့ရှိရင်เนาะမြန်မာနိုင်ငံမှာလည်းပဲ Busan International Film Festival လိုမျိုးနိုင်ငံတကာရုပ်ရှင်ပွဲတော်မျိုးကိုကျင်းပပြုလုပ်ပြီးတော့ကျွန်တော်တို့မြန်မာပြည်သက်တွေရောမြန်မာရုပ်ရှင်လောကသားတွေရောရဲ့ဒီပေါ့ဒီအတွေးခေါ်တွေအမြင်တွေကိုပေါ့နော် trigger တစ်ခုဖြစ်အောင်လုပ်ပေးနိုင်မယ်ဆိုရင်ဒါဟာအမတန်ကောင်းမွန်မယ်လို့မြင်တယ်လို့ပြောသွားပါတယ်ခင်ဗျာ 미얀마 영화에서 오늘 이 시간이 많은 그 영화 관계자들 또 그 저널리즘을 갖고 계신 기자분들께서 많이 보셔서 지금의 이야기, 지금의 그 내용을 잘 전달해서 많은 분들이 호응할 수 있는 그런 문화가 되기를 기원하고 오늘 다시 한번 이런 시간 아주 감사하고 뜻깊은 시간이라고 생각합니다. 고맙습니다. 제 주제는 말에. ဟုတ်ကဲ့ခင်ဗျာအခုဒီနေ့ဆွေးနွေးခဲ့ရတဲ့အကြောင်းအရာတွေကဆိုလို့ရှိရင်မြန်မာရုပ်ရှင်လောကအတွက်ကိုအမတန်မှအဖိုးတန်တဲ့အကြောင်းအရာတွေဖြစ်မယ်လို့ယူဆရတယ်လို့ပြောသွားပါတယ်ခင်ဗျာဒါကြောင့်မို့လို့ဒီအကြောင်းအရာတွေကိုအခုဒီပေါ့မီဒီယာမိတ်ဆွေများအနေနဲ့တဆင့်ပေါ့နော်မြန်မာရုပ်ရှင်မှာရှိတဲ့ရုပ်ရှင်လောကသားတွေနဲ့ပရိသတ်တွေကဒါသိရှိနားထောင်ခွင့်ရရှိသွားမယ်လို့လည်းမျှော်လင့်ပါတယ်လို့ပြောသွားပါတယ်ပြီးတော့အခုလိုမျိုးပွဲမျိုးကိုစီစဉ်ပေးတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ Andy Grace ကိုလည်းပဲအထူးကျေးဇူးတင်တယ်လို့ထပ်လောင်းပြောကြားခြင်းတယ်လို့ပြောသွားပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ Thank you so much, Mr. Park. For Bill, may I explain the 7 facts what Mr. Park mentioned. The very first one is we should have to prepare to use good quality by the principal photo recording, instead of too much rely on the ADR, because in order to distribution to the film mart, international film mart, in order to participate to the international film festivals, that's sound quality playing the pivotal role. And also the unique story. We need to mention the unique facts of the lifestyle and cultures and foods, and that will be the selling point. And also the technical points of view also helpful for us to go to the international arena. And Mr. Park idea is the filmmakers should have to lead the people, audience. That shouldn't be the audience-driven content, because in our country, for the economy, most of the filmmakers make the audience-driven content. So we have to educate or some knowledge, skill upgrade by giving some message. And also, we need the cinema that program that you and I talk about since last 5, 6, 7 years ago. So we have no cinema that program to support how filmmakers promote the concept and the habits lead to the audience instead of their own driving like a fighting action movies and the comedy genres. And number 6 is interesting. He organized, Mr. Park organized Busan Film Festival last 22 years ago. And that at that time, Korea's contents are much more thriller and action. So when they organized the International Film Festival in Busan, audience including the filmmakers got the trend, what kind of the presentation and what kind of the works international filmmakers are doing, and then they got the ideas to promote their own content. And one of the directors of the awarded director from the Parasite, he's also from this last 22 years Busan Film Festival together with Mr. Park. So it's
encouraged me to organize the International Film Festival. But the challenging is the film lovers comes, but filmmakers, most of the filmmakers didn't turn up. It's a sad thing. And also today fact findings, these discussions will be fruitful to develop our film industry. Thank you, Bill. And also the next စကားပြောဖို့အတွက်ကျွန်မဖိတ်ခေါ်ချင်တာကတော့ကိုဝဏကျော်ဖြစ်ပါတယ်ရှင်ကိုဝဏကျော်အနေနဲ့ကျွန်မမေတ္တာရပ်ခံချင်တာကတော့ကျွန်မတို့စီမှာလူတွေဟာ team work အနေနဲ့လုပ်ဖို့ဆိုတာရယ် team အချင်းချင်းထားကြားမှာ respect ထားရမယ် role တွေကိုမေ့နေကြတယ်ပေါ့နော်အဲ့ဒါလေးကိုသိဖို့အတွက်ကိုကင်မရာရှေ့မှာလုပ်ရိုက်ကူးနေတဲ့လူတွေနဲ့ကင်မရာနောက်ကိုရနေလုပ်ကိုင်နေတဲ့လူတွေရဲ့ collaboration ပေါ့လိုမျိုးပူးပေါင်းဆောင်ရွက်လို့ရှိရင်ရုပ်ရှင်ကားကောင်းတွေကိုထွက်နိုင်မယ်ဆိုတဲ့အကြောင်းလေးကိုဆွေးနွေးပေးဖို့အတွက်ကျွန်မဖိတ်ခေါ်ချင်ပါတယ် Thank you so much. Thank you, Mr. William and Mr. Park to pointing out some needs for our industry as well. And I agree that, and also Andreas mentioned about the team spirit and the professionalism, collaborating production people and the post people to produce a good film together. And I agree that we have a very unique scenery in Myanmar, and also the beautiful cinematography is important for the film as well. So I shot some Sony cameras and lenses review videos, and last week I made a film in Bagan because that lens is wide angle lens, and I need a wide and the very grand architectural buildings of Myanmar culture from the last 1180s of the kingdoms. And I agree that the location is very important for films as well, comparing with the virtual environments. And secondly, about the IPs. And I'm expecting a legal task force for the IP in Myanmar strongly. And I believe from last 4 or 5 years ago, Andreas trying to make conference and seminars about the IP rights in Myanmar for the youngsters who can create the very innovative stories and the projects as well. But we don't have legal frameworks or the consultants to protect the IP rights of the young filmmakers. So, and I agree with Mr. Park for the location sound versus ADR. And as Mr. Ankola always mentioned about that, when he created a very beautiful film, Kayan Beauty, and he worked together with Mr. Tony, who is a very good location sound recordist and the mixing engineer. And he valued the role of the sound technician on scene because the sound is, as theory, 40% important for a film. And he worked very well with Mr. Tony and the Singapore post-production houses applause Mr. Tony's recordings, very clean and very silent, at silence noises. So I agree for that. And also, I want to talk about the audience-driven content. Local trainers and the mentors are very important for Myanmar, like Film Park Academy or like the film schools as well. Because like example, Mong Sue film is very popular here, and Mong Sue made very good revenue return because Mong Sue is a religious film
and Buddhism, about the Buddhism, and people believe, and it is very good film, collaborating the latest technologies and the working principles together. So this film have a very good visual quality, very good sound quality as well, and story is very unique. So we have to encourage youngsters to create the stories like Mong Sue and the technicians from the Mong Sue. So I want to congratulate them. So like turn back to Anigra's topic. We are post-production people, and we hope that the market ecosystem going well within few years in future, because ecosystem is very important. Like screenwriters, video editors, or sound recorders, they get very minimal paid comparing with the actors, comparing with the producers or directors. So it is the one point to delay their motivations or professionalism. But we have to look out for the market ecosystem. So the film business needs to improve very well for Myanmar market as well. And we would like to export it out to ASEAN countries, at least. Then Myanmar films can make double or triple income. So that will be the strong point for the market ecosystem. So we need more and more artistic technicians in post-production industry and the sound industry as well. Then producers or filmmakers, I always expecting the educated producers and filmmakers for the industries. Well-educated producers and filmmakers, I mentioned that. So we can expect from the young generation as well. And then we can work together in professional ways with the standard quality. And also, I would like to thank Mr.William and Mr.Park and also Annie Grace to encourage young people for the future developments. Thank you so much. Wunna, ကိုအကြောင်းလေးကိုလေးနည်းနည်းပြန်လို့ဗမာလူလေးပြောပါအောင်လားဗမာပြည်သက်တရားလေးရှိတာဟုတ်တာရဲ့ Okay. Grace တော့ location ရဲ့ IP ရဲ့ local sound ရဲ့နောက်တော့ audience driven content ရဲ့academic technicians ရဲ့အဲ့ဒါကိုပြောပါအောင်ရှင်းပြပါအောင် Okay. မကလေးနားထည့်ခြင်းပါ ပထမတော့ဒီ Mr.William ပြောတဲ့ point ပေါ့လေကျွန်တော်တို့ဒီ location အရေးကြီးတယ်ဆိုတာကိုကျွန်တော်အပြည့်အဝထောက်ခံပါတယ်ကျွန်တော်ကိုယ်တိုင် Sony Alpha Ambassador ဖြစ်တဲ့အတွက်အများအားဒီ review video ရိုက်တဲ့အခါမှာ location ကိုအများဦးစားပေးပါတယ်ကျွန်တော်ပြီးခဲ့တဲ့အပတ်ကဒီ white lens တစ်လုံးကို review ရိုက်တော့ကျွန်တော်ပကံထိသွားပြီးတော့ပုံကြခံပြီးရိုက်ပါတယ်ဘာဖြစ်လို့လဲဆိုတော့ပကံရဲ့ဒီ tourism promotion ကိုလည်းပြန်ပြီးတော့ဖြစ်စေခြင်းတယ်ပေါ့နော်ပကံအခုဆိုလို့ရှိရင် local tour ကိုပဲဦးစားပေးဟိုစောင့်နေရတဲ့အဖြစ်ပေါ့နော်ပကံလိုနေရာမျိုးကကျွန်တော်တို့ local tour တွေမလာရင်ဒေသခံတွေအတွက်စောင့်နေတိတ်ခက်ခဲပါတယ်ဒါကြောင့်မလို့ဟိုအခုခီးသွားကြမယ်ဆိုရင်ပကံသွားဖို့အတွက်ကျွန်တော်အဲ့ဒီရွယ်ချက်နဲ့လည်းပါပါတယ်ဒါကြောင့်မလို့ကျွန်တော်ကဘလောက်ပဲ virtual environment นี่ခစ်စားပေါ့နော်ကျွန်တော်မြန်မာရဲ့အရန်လှတဲ့ဒီဒေသတွေ location တွေယဉ်ကျေးမှုတွေဟာဘယ်တော့မှပျောက်ပြတ်သွားမှာမဟုတ်ပါဘူးဒါတွေကိုလည်းကျွန်တော်တန်ဖိုးထားကြောင်းပြောလိုပါတယ်အဲ့ဒါနဲ့နောက်ဆက်တွဲကျွန်တော်တို့ IP ပေါ့လေကျွန်တော်တို့ကပြောရလို့ရှိရင်ဥမာ Shutterstock လိုမျိုး stock footage platform တွေပေါ်မှာကြည့်လိုက်လို့ရှိရင်မြန်မာနိုင်ငံရဲ့ scenery တွေကိုအလှဆုံးရိုက်ပြီးတော့နှိမ်ပြီးတော့ရောင်းနေတာဟာမြန်မာတွေမဟုတ်ကြပါဘူးနိုင်ငံသားတွေပဲဖြစ်ပါမယ်အဲ့တော့နှစ်ချက်ရှိပါတယ်တစ်ချက်ကသူတို့ကအသိစောတဲ့အတွက်ဟိုးစောရ 4K quality နဲ့မြန်မာ scenery တွေကိုလာရိုက်ခဲ့တဲ့ video တွေပေါ့နော်နေဝင်တာတွေနေထွက်တာတွေကျွန်တော်တို့ drone shot တွေ
ရိုက်ပြီးတော့သူတို့ဟာ online မှာရောင်းကြတယ်အဲ့ဒီပတ်စံတွေဟာမြန်မာတွေမရပါဘူးအဲ့တော့ကျွန်တော်တို့ကနှစ်ချက်ပေါ့တစ်ချက်ကတော့ကျွန်တော်တို့အတိနောက်ကြတာရှိတယ်နောက်တစ်ချက်ကတော့ကျွန်တော်တို့မှာသူတို့လိုမျိုးဒီ e-commerce ကိုလုပ်ဖို့အတွက်ကျွန်တော်တို့ကဒီ online payment တွေကျွန်တော်တို့မှာခက်စားခဲ့တာဖြစ်ထုံးခဲ့တာနောက်ကျတယ်ပေါ့နော် international bank တွေနဲ့ချိတ်ဆက်မှုတွေနောက်ကျတယ်ဒါပေမဲ့ဒါတွေကိုကျွန်တော်တို့ကနောက်မကျသေးပါဘူးဆက်ပြီးတော့ကျွန်တော်တို့လူငယ်တွေအနေနဲ့လုပ်ပိုင်ခွင့်တွေအများကြီးရှိပါတယ်သို့တော့အဲ့ဒီကိုယ့်ရဲ့ဖန်တီးမှုဟာကိုယ့်အတွက်ဖြစ်ရပါမယ်ဒါကြောင့်မလို့ကျွန်တော်တို့ဟာ IP လို့ခေါ်တဲ့ intellectual properties ကိုထိန်းချုပ်ပေးနိုင်တဲ့ဥပဒေပညာရှင်တွေလိုပါတယ်အဲ့လိုအဖွဲ့အစည်းတွေကျွန်တော်မြန်မာပြည်မှာလိုပါတယ်ကျွန်တော်တို့ရဲ့ content တွေကိုအဲ့ဒီမှာ register လုပ်ပြီးတော့ကျွန်တော်တို့ကကာကွယ်ရပါမယ်ဒီအကြောင်းတွေကိုလည်း integrate ဆိုတာလုပ်ခဲ့တဲ့၄-၅နှစ်ထဲ seminary concept ပေါင်းများစွာလုပ်ပြီးတော့တိုက်တွန်းနေခဲ့ပါတယ်ကျွန်တော်လည်းအဲ့တော့ speaker ဖြစ်ပါဝင်ခဲ့ပြီးပါတယ်အဲ့ဒါလေးကိုကျွန်တော် mention လုပ်ချင်ပါတယ်နောက်တစ်ချက်ကတော့အတန်ကိစ္စပါဒီဥအောင်ကိုလက်အခုနက Mr. Park ကိုရရတယ်အတန်ရေးကြီးကြောင်းနဲ့သူတို့ရုပ်ရှင်ပြိုင်ပွဲတွေမှာအကဲဖြတ်တိုင်းတွေဟာအတန်ကို area လား on location sound လားဆိုပြီးတော့မှ judge လုပ်တယ်ပြောသွားပါတယ်အဲ့တော့သူတို့က on location sound ကိုတန်ဖိုးထားပါတယ်ဒါပေမဲ့ကျွန်တော်မြန်မာပြည်မှာအားနည်းနေတာကကျွန်တော်တို့ကဒီအတန်ဥပဒေဗမာပြည်မှာမထွန်းကားပါဘူးကျွန်တော်တို့အခုပဲကျွန်တော်ပတ်ဝန်းကျင်မှာဟိုဈေးတယ်တွေအဲ့ဒါဟိုအတန်ဒီ noise ကိုကျွန်တော်တို့ဘလို့မှကျွန်တော်တို့ဟိုဖျောက်လို့မရဘူးကျွန်တော်ရွာတွေမှာ long speaker တွေအုံနိုင်ကျဲအလှူတွေပွဲမှန်သမျှ long speaker နဲ့ဒီအရက်ရှင်းတဲ့ဟာကိုဒုက္ခပေးနေကြတာပေါ့နော်ဒါတွေကိုကျွန်တော်တို့တားဆီးဖို့ဥပဒေစိုးမိုးရတယ်အရေးကြီးပါတယ်ဒါကတော့ကိုမလုံနိုင်တဲ့ကိစ္စဆိုတော့ကျွန်တော်အနေနဲ့အကြံပြုနိုင်တာပဲရှိပါဒါတွေဟာလည်းကျွန်တော်တို့မြန်မာရုပ်ရှင်အတွက်သိအရေးကြီးပါနော်ဒါကြောင့်မို့လဲကျွန်တော် area လုတ်ခဲ့ရတာပေါ့လေဆိုအဲ့ဒါဟာအရေးကြီးကြောင်းကျွန်တော်ထောက်ခံပါတယ်နောက်တစ်ခုကတော့ကျွန်တော်မုံဆွဲရုပ်ရှင်ကိုကျွန်တော် point out လုပ်ပြတာဖြစ်ပါတယ်မုံဆွဲဟာဒီသိတ်ကိုဝင်ငွေကောင်းခဲ့တဲ့ကားဒီ visual quality sound quality လည်းပဲလူငယ်တွေပူပေါင်းပြီးတော့လောက်ကြတဲ့အတွက်သိတ်ကိုကောင်းခဲ့တဲ့ကားတစ်ခုဖြစ်ခဲ့တယ်ကျွန်တော်တို့အာရှအရှေ့တောင်အာရှနိုင်ငံများအထိပါပြနိုင်ခဲ့တယ်ကျွန်တော်ဖခင်ကမုံဆွဲကားကိုဘာသာပြန်ခဲ့ပါတယ်သူက Buddhism ဒီ terminology expert ဖြစ်တဲ့အတွက်ဒီဗုဒ္ဓဘာသာစကားတွေကိုအဖေဘာသာပြန်စာရန်ထိုးပေးခဲ့တဲ့အတွက်နိုင်ငံသားတွေကိုပါကျွန်တော်ပြလို့ရခဲ့ပါတယ်ဆိုတော့အဲ့ဒီအတွက်ကျွန်တော်တို့ဟာလူငယ်တွေကိုလည်းခုနက Mr. Park ကိုရန်တို့ပြောသလိုမျိုးပဲ content driven audience driven content ဆိုတာပေါ့နော်ကျွန်တော်တို့ကအဲ့ဒီဟိုလူတွေဘာကြိုက်တယ်လဲဆိုတာကြီးပဲလုပ်တာထက်လူတွေလည်းကြိုက်နိုင်မယ်ငါတို့လည်းဒါကိုကြိုက်မယ်ပြီးတော့ကဘာကိုလည်းပြလို့ရမယ်ဆိုတဲ့ story မျိုးတွေကိုများများဖန်တီးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ကိုယ့်ရဲ့ဒီဇလန်းတွေကိုယ့်ရဲ့ဖန်တီးမှုတွေကိုလည်းဥပဒေအရကာကွယ်ဖို့အတွက်ကိုဥပဒေကိုလေ့လာစီချင်ပါတယ်ဟိုနောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ဒီအတူတူပူးပေါင်းပြီးတော့ကျွန်တော်တို့လုပ်တဲ့ကိစ္စပေါ့နော်ဒီအတန်မှာဆိုလဲခုနဒီကရန်လှမှာဥအောင်ကိုလက်ဟာဦးတိုနီလင်းပေါ့လင်းစတူဒီယိုပိုင်ရှင်ဦးတိုနီနဲ့အလုပ်လုပ်ခဲ့ပြီးတော့ဦးတိုနီကိုသူကတန်မိုးထားခဲ့တယ်သူအယုံရတာတော့မှဦးလက်ကကျွန်တော်ကိုအမြဲတမ်းပြောတယ်သူတို့ရုံရပြီကိုတိုနီအတန်ရရဲ့လားလို့စောင့်ပါတယ်ဦးတိုနီကမရလို့ရှိရင်နောက်တစ်ခေါက်တော့ပြန်လုပ်ပေးပါဆိုရင်ပြန်ရိုက်ပေးပါတယ်အတန်ရတဲ့အထိသူစောင့်ပြီးတော့ပြန်ရိုက်ပေးပါတယ်အတန်သမားကိုတန်မိုးထားတယ်အတန်ပညာရှင်ကိုတန်မိုးထားတယ်အဲ့လိုမျိုးကျွန်တော်တို့ professional စုပေါင်းပြီးလုပ်ရတဲ့ film making ဆိုတဲ့ဒီလုပ်ငန်းစဉ်ကြီးကိုအောင်မြင်ခြင်းနဲ့ဆိုရင် film industry မှာရှိတဲ့တယောက်ချင်းစီသောပညာသည်တွေကိုတန်ဖိုးထားရဖို့လိုပါတယ်အဲ့လိုတန်ဖိုးထားပြီးတော့တန်ဖိုးရှိအောင်ကောင်းကောင်းပေးနိုင်ဖို့ကောင်းကောင်းတန်ကြေးတွေပေးနိုင်ဖို့အတွက်ကလည်းကျွန်တော်တို့ရဲ့ရုပ်ရှင်လောကကြီးရဲ့ဂေဟစနစ်ကြီးတစ်ခုလုံးနဲ့ဆိုင်ပါတယ်အဲ့ဒါကတော့ကျွန်တော်တို့နှစ်အနည်းငယ်အတွင်းမှာဒီပြန်လည်ပြီးတော့ဖြစ်ထွန်းလာလိမ့်မယ်လို့လည်းကျွန်တော်ကမျှော်လင့်ပါတယ်ခင်ဗျကျွန်တော်ပြောချင်တာအဲ့လောက်ပါပဲကျေးဇူးအများကြီးတင်နေနော်ကျမတို့အခုဒီကနေ့ဆွေးနွေးသွားတာကိုပြန်ပြီးတော့ recap လုပ်မယ်ဆိုလို့ရှိရင်ကျမတို့နည်းပညာဆိုင်ရာအကြောင်းတွေကိုပြောပြခဲ့ပါတယ် technician ကိုတန်ဖိုးထားဖို့အကြောင်း technician advice ကိုလက်ခံမှုအကြောင်းတွေကိုပြောပြခဲ့ပါတယ်ပြီးတော့ diasporas လို့ခေါ်တဲ့နိုင်ငံတကာမှာနိုင်ငံတကာ international practice ကိုတည်ထားခဲ့တဲ့ရုပ်ရှင်သမားတွေရဲ့တိုင်းပြည်ရဲ့ computer တက်မှုတဲ့မြန်မာရုပ်ရှင် computer တက်မှုတဲ့ contribution ပေါ့နော်ဒီရဲဆိုတဲ့အကြောင်းကိုလည်းကျမတို့ထောက်ပြခဲ့ပါတယ်ပြီးတော့မူပိုင်ခွင့်အကြောင်းလည်းပြောတာပေါ့မူပိုင်ခွင့်ဆိုလို့ရှိရင်တော့ကိုဝနရဲ့ကျမတို့လေဟို online ပေါ်မှာပြောင်းသွားတယ်မလားလူတွေကပြောင်းသွားတော့ကဲရုပ်ရှင်ရုပ်တွေ physical မလာခင်မှာကြောပေါ်မှာရောက်လိုက်တော်တော်များများ online ပေါ်ပြောင်းသွားအဲ့လိုမျိုး
shift ဖြစ်သွားတာပေါ့နော် paradigm shift ဆိုတော့အဲ့ shift ဖြစ်သွားတဲ့အချိန်မှာဟိုကျမတို့က mobile ဝင်ကိုတည်တည်ချာချာပေါ့နော်မကာကွယ်ပေးနိုင်တဲ့အခါကျတော့ဟိုခိုးတော့တယ်ပေါ့နော်အလကားတယ်သူစီမှာလူစုတယ် viewer များအောင်လုပ်တယ်အဲ့ဒီနောက်က hidden agenda အနေနဲ့သူကလောင်းကစားလုပ်တာမျိုးတို့ promote လုပ်တာမျိုးရှိတယ်တခြားပေါ့နော်ကိစ္စတွေလည်းပဲရှိတယ် black market ပေါ့နော်ဟို gray market တွေကလည်းအလုပ်လုပ်တာတွေလည်းရှိတယ်ဒါမျိုးတွေအတွက်ကိုလည်းကျမတို့ကရုပ်ရှင်သမားများပေါ့နော်အထူးသဖြင့်ကတော့ producer များကနေမြန်မာနိုင်ငံရုပ်ရှင် CEO ရဲ့အောက်မှာပဲ Digital Protection Committee ဆိုတာတခုကိုဖွဲ့ထားပါတယ်ယာယီ committee လေးပေါ့နော်အဲယာယီ committee ဖွဲ့ပြီးတော့မှကျမတို့ complaint mechanism ကိုရှာပါတယ်ဟို US system ဖြစ်တဲ့ဒီ Facebook တို့ YouTube တို့မှာ complaint mechanism ရှိတယ်ကျမတို့ကတားလို့ရတယ်တိုင်လို့ရတယ်တုတ်ချပေးတယ်ပိတ်ပေးတယ်ဆိုတဲ့ဟာရှိဒါပေမဲ့လို့ Russian base ဖြစ်တဲ့ Telegram မှာကျမတို့ဘာမှလုပ်လို့မရအောင်လောင်းကစားကလည်းအဲ့ဒီမှာအကြီးကြီးလုပ်နေတာကျမတို့ရဲ့မြန်မာရုပ်ရှင်တွေကိုဟိုဗန်းပြပြီးတော့ပေါ့နော်လုပ်နေတာနောက်ဟို Chinese system ဖြစ်တဲ့ TikTok လို့ဟာမျိုးမှာလည်းကျမတို့ရဲ့လူတွေအများကြီးပါသွားကျမတို့လူတွေရဲ့ content ပေါ်မှာဒီကြော်ညာတွေကြတော့အဲ့ဒီဟို TikTok ကပဲပိုင်သွားတာရှိရပေါ့အဲ့တော့ကျမတို့ system 3ခုကြားထဲမှာဒုက္ခဖြစ်နေတဲ့အချိန်ပေါ့အခုလောလောဆယ်အနေနဲ့ကတော့copyright law is already finished ပြီးတော့ at the president's desk after signing by the president ဆိုလို့ရှိရင်ကျမတို့ regulations နည်းဥပဒေတွေကိုပြန်ပြီးတော့ဆက်လုပ်ဖို့ရှိပါတယ်အစင်းနဲ့လည်းဖြစ်နေပါပြီအကြောင်းတွေကြောင့်မလို့ပေါ့နော် delay ဖြစ်နေတာပေါ့အဲ့တော့ကျမအနေနဲ့ NFT ဆိုတဲ့ဟာကိုစိတ်ဝင်စားတယ်เนาะဒါလေးကျမတို့ကိုယ်တိုင်ကအားစိုက်ပြီးတော့လုပ်ရမှာဖြစ်တယ်အဲ့တော့ဒီနေရာမှာဟိုကျမတွေ့လိုက်တာပေါ့နော် homework တွေတွေ့လိုက်တယ် Grace အတွက် homework တွေပါအဲ့ဒါတွေကတော့ဟိုကျမတို့အရင်တော့ဘာကုတ်ဆိုတာပြောနေရနေတော့ blockchain ကိုရောက်လာတယ်လေblockchain ကိုရောက်လာတဲ့အချိန်ပြင်မှာ cryptocurrency ကိုရောက်လာတယ် cryptocurrency ဆိုလို့ရှိရင် China ဟာ online ကိုရိုက်တဲ့အချိန်မှာသူရဲ့ digital currency ကိုသူပေးလိုက်တဲ့ inject လုပ်လိုက်တဲ့$1 billion inject ကို turn to the cryptocurrency digital currency ဖြစ်ဖို့အတွက်ဆိုပြီးတော့ဒီ Hong Kong က Shaw Brother ထုတ်တဲ့ line worker ရုပ်ရှင်ကားတို့ကို 60% grant ထုတ်ပေးတာ 40% ကပဲ Shaw ကနေထုတ်တာအဲ့တော့ဒီ system ကိုလည်းကျွန်မတက်နိုင်သရွေ့တော့ပေါ့နော်ဟိုပြောပြထားပါတယ်ဟိုတိုင်းပြည်ရဲ့ဟို vision နဲ့လည်းဆိုင်တယ်။နောက်ရုပ်ရှင်ဆိုတာရုပ်ရှင်ဖြောပြတဲ့မကတော့ဘူးလေစီးပွားရေးလည်းပါတယ်။ဒါကြောင့်မို့လို့စီးပွားရေးvision ကိုထည့်တဲ့အခါကျလို့ရှိရင်ရုပ်ရှင်ကိုလည်းပဲထည့်ပေးဖို့အတွက်ကိုကျွန်မ2004ခုနှစ်တုန်းကဟိုနေပြည်တော်က World Bank မှာ presentation လုပ်ပေးပူပါတယ်။ဒါပေမဲ့လို့ဟိုတော့ဖြောပြီးဟေးလို့ပဲသတ်မှတ်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒါကတော့ကျွန်မဆက်မသိမချင်းလုပ်ရမယ် homework ဖြစ်ပါတယ် and then ဒီနေရာမှာ SM social media society online 2.0 အကြောင်းကိုဝဏပြောသွားတာကြားလိုက်တယ်လေကျွန်မအဲ့ society online 2.0 ကို2002ခုနှစ်တုန်းကUniversity of Southern California မှာသင်ခဲ့ပါတယ်အဲ့တင်ခဲ့ကြတဲ့ကနေပေါ့နော် society က online ကိုရောက်သွားရင်ဘာဖြစ်မလဲဆိုတဲ့ဟာကိုလည်းတောက်လျှောက်လုံးပေါ့ I put my eyes on it လေကြည့်နေခဲ့တာဖြစ်တယ်ဒါလည်းပဲ homework ပါပဲကျွန်မ South ကိုတော့ဘာသာပြန်ပေးဖို့အတွက်ကိုရည်ရွယ်ထားပါတယ်ဒီပြင်ကိုမှပို့ပြီးတော့ဝမ်းသာတဲ့အကြောင်းရင်းကတော့ကျွန်မမြင်နေတယ်လို့ပေါ့Gen Z အပြင်ကိုမှ Generation Alpha တွေပါကျွန်တော်တို့ထည့်တွေ့ရတော့မှာဖြစ်ပါတယ်အဲ့တော့အဲ့ဓာတွေအတွက်ကိုဟိုဒီ technology နဲ့ဟိုစာတွဲပြီးတော့ပေါ့နော် device driven life မှာနေနေတဲ့ generation alpha တွေနဲ့ကျမတို့ရဲ့ရုပ်ရှင်တွေပေါ့နော်ဘယ်လိုမျိုး collaborate လုပ်မလဲဆိုတာကိုကျမနောက် workshop တစ်ခုလုပ်ဖို့အတွက်ကိုရည်ရွယ်ပါတယ်နော်အဲ့တော့I saw a lot of things to do on my page. We all are on the same page, so we are very much obliged to get the future collaboration for these speakers, expatriates, academics. Thank you. And also, a cool question and answer session. ဖြစ်ပါတယ်အချိန်ကတော့လည်းပဲနည်းနည်းတော့ဟို7နာရီတော့ထိုးသွားတာပေါ့နော်ဒါပေမဲ့ကျမတို့15မိနစ်20လောက်တော့ခိုးကြရအောင်အဲ့တော့ question များကိုလက်ခံတဲ့ question ကဟို2မျိုးရှိ
me bo no the new are raise your hands and ask the questions for now the new are chat box ma drop လုပ်ထားပါအဲ့တော့အခုကျမတို့နောက်15မိနစ်အတွင်းမှာတက်နိုင်တဲ့ question ကိုဖြည့်ကြည့်ပါမယ်ပြီးတော့လို့ရှိရင်ကြံခဲ့တဲ့ question တွေကိုကြားလို့ရှိရင်တော့ chat box မှာ drop လုပ်ခဲ့ပါကျမတို့ Facebook ကနေပြီးတော့တဆင့်ဖြည့်ပေးမှာဖြစ်ပါတယ်ရှင် Now is question and answer sessions now it's any questions for Mr. Bowling yes the one is raise a hand admin please check admin please check I'm very much happy to be with our raise hand ကလေ မာမီလောက်ထားတာ Hello မှားနိုင်မိတာထင်တယ်မာမီဖြစ်နေတာခင်ဗျဟုတ်ရပါပြီ Is there question Yes what okay Jonathan အခရာ okay Jonathan Kong come on ဟုတ်အန်ဒီမင်္ဂလာပါ မင်္ဂလာပါရှင် ဟုတ်ဟိုပါဘောနော်အခုကတော့ကျွန်တော်ဒီနာခုproduction နေတာအခုနောက်တစ်ခုဖြစ်လာတာ conflict of politics အဲ့လို politics နဲ့ politics နဲ့ညီစွန်းနိုင်မယ် message တွေပါတယ် conflict of interest အဲ့လိုမျိုးဖြစ်လာနေဆိုတဲ့အချိန်မှာ like ဟိုအခုဒီလူငယ်အသက်တွေမှာအဲ့ဒီဟာကိုဘယ်လိုရှောင်ဘယ်လိုခေါ်မလဲဘယ်လိုမျိုးတွယ်ဝိုက်ပြီးတော့ how can they express their art without trying to like conflict with the politics interest Thank you so much Abelada as we know please I will take question ကျမတို့ဒီမဟုတ်ပါဘူးဒီကမ္ဘာလုံးမှာပဲရှိတဲ့ရုပ်ရှင်တွေဟာစီးပွားရေးအရာတော်၎င်းနိုင်ငံရေးအရာတော်၎င်းအတက်အကျတွေရှိပါတယ် Hollywood လိုနေရာမှာလည်းရှိပါတယ် Bollywood လိုနေရာမှာလည်းရှိပါတယ် Korea နိုင်ငံမှာလည်းရှိခဲ့ပါတယ်ဒါပေမဲ့လို့ကျမတို့အမှုပညာတွေကတော့ကိုယ့်ရဲ့ဖန်တီးမှုအမှုပညာကိုတော့ပေါ့နော်ဟိုအပြောက်အပြက်ခံပြီးတော့မေ့ပြီးတော့ထားလို့တော့မရဘူးပေါ့လိုရမှာပဲဖြစ်ပါတယ်အဲ့တော့ကျမအနေနဲ့တော့အကြံဉာဏ်လေးတစ်ခုပေးချင်တယ်အဲ့ဒါပါလဲဆို we are playing with the words ကျမတို့စကလုံးအနေနဲ့ကစားနေတာဖြစ်ပါတယ် every word ရဲ့အနောက်ထဲမှာ concept ဆိုတာလည်းပဲရှိပါတယ်အဲ့တော့ဟိုပေါ်တင်ကြီးဈေးပန်းခင်းပြီးတော့ပြလာတဲ့စာလို့ရှိရင် we are creator လေကျမတို့ရဲ့ concept တွေကို creativity ကောင်းနဲ့ပေါ့နော်ဟို no way လည်းပဲမစိုးမဲ့ပေါ့စကလုံးများကိုရွေးပြီးတော့လုပ်ရင်လည်းပဲဖြစ်နိုင်တယ်လို့ဟိုထင်ပါတယ်ပေါ့politics ဆိုတာဟာအကျဉ်းအကျက်ဆိုတာဟာနိုင်ငံတိုင်းမှာဖြစ်ခဲ့ပါတယ်ရုပ်ရှင်သမားတွေဟာလည်းပဲကျမတို့ရုပ်ရှင်အနှစ်တရာရှိလာတာအတက်အဆင်းတွေအများကြီးတွေ့ခဲ့ပါတယ်ဒုတိယကမ္ဘာစစ်ကြီးကြောင့်လည်းပဲရက်ခဲ့ရဘူးတယ် socialist စီးပွားရေးစနစ်ကိုပြောင်းတဲ့အတွက်ကြောင့်မို့လို့လည်းကျမတို့တွေ80ခုနှစ်ရဲ့60ခုနှစ်တည်း production ကိုကြည့်တယ် socialist စီးပွားရေးစနစ်ကိုပြောင်းနေမယ်လို့ကျမတို့က people voice out လုပ်တဲ့ကားတွေအများကြီးရှိဆရာဦးဒုက္ခရဲ့ကားလို့ဒီတိုင်းတိုင်းပြည်တစ်ပြည်လုံးမှာဟာလားပညာမတတ်တဲ့လူတွေစာရေးစာဖတ်မတတ်တဲ့လူတွေအများကြီးရှိတယ်လို့လည်းပြောခဲ့ဘူးလားပဲဘယ်ကြီးရေးလို့မမီလို့မှာဆိုလို့ရှိရင်လည်းethnic minorities groups တွေထဲမှာ gender discrimination or sexual harassment ဆိုရှိတယ်ဆိုတဲ့အကြောင်းလေးပြောခဲ့တာပဲအဲ့တော့ဒီလိုပဲ we are playing with the words ကိုလိမ္မာပန်းနဲ့ဆိုရင်ကိုယ့်ရဲ့ concept ကိုလည်းပဲcreative ဖြစ်နေဖန်တီးနိုင်တယ်လို့ကျွန်မကတော့ဟိုဖြစ်ချင်ပါတယ်ရှောင်ရမယ်လို့ပေးရမယ်လို့ဆိုတဲ့ဟာကို don't block your brain you try to spread your wings for your creativity အဲ့လိုလေးပြောချင်တယ်เนาะကောင်းเนาะ thank you so much next question okay next question is there any questions next question chat box မှာလည်းပဲတစ်ချက်လောက် check လုပ်ကြည့်ပါအောင်လား chat box မှာများပေးထားသလားမိတ်ကောများဒုတိယ question တစ်ခုကိုလိုချင်ပါတယ်ဒီက speaker 3ယောက်ထဲကိုမေးဖို့အတွက်ကိုလည်းပဲကျွန်မတိုက်တွန်းလိုပါတယ်ကိုမေးလို့တဲ့ speaker ကိုလည်းပဲနာမည်လေးနဲ့ခေါ်ပြီးတော့ပြောလို့လည်းပဲရပါတယ် some need to mute the mic ဟုတ်ပါတယ်ဖြစ်ပါပြီရှင်ဒီကအမမူသူ can you kindly mute it? Thank you so much Amma I learned a lot kindly raise your hands for questions okay အဲ့တော့ဒီထဲမှာတော့မေးခွန်းတွေမပါပါဘူး
အဲ့တော့မိကွန်းတွေကိုမေးပါဒီအချိန်ဟာအခွင့်အလမ်းကောင်းဖြစ်ပါတယ်ကျမတို့မြန်မာရုပ်ရှင်အနေနဲ့ထုတ်လုပ်ရေးရောပြသရေးရောပြင်ဆင်မှုတွေရောပြသရေးမှာလည်းပဲအပြည်ပြည်ဆိုင်ရာရောပဲပြနိုင်မှုအတွက်ဘာတွေလုပ်ဖို့လိုတယ်ဆိုတဲ့အကြောင်းတွေလည်းပဲအပြည်ပြည်ဆိုင်ရာ expatriate တွေကပြောသွားတာဖြစ်ပါတယ်အဲ့တော့ကျမတို့ပြည်တွင်းက local expatriate 2ယောက်ရဲ့ပြည်ပ local international expatriate 2ယောက်ရဲ့4ယောက်ပေါ့နော်အခွင့်အလမ်း4ခွက်ကြီးအောင်ရှိတယ်မေးကြပါအောင်နော်မြန်မာလူမျိုးများမေးဖို့အတွက်ကိုတော့ relative ဖြစ်တယ်နော်မေးခွန်းများရှိပါ Okay ကျေးဇူးပါကိုဝင်းခိုင်ကျေးဇူးများမင်္ဂလာပါ He is the founder of the OTT platform here Yes hi ကျွန်တော်မေးချင်တာဒီလိုမှာကျွန်တော်တို့အခုဒီဗမာပြည်မှာကတော့ကျွန်တော်တို့လည်း content တွေထုတ်တယ်ပေါ့နော်တကယ်တမ်း international platform ကိုကျွန်တော်တို့ကမသွားနိုင်တော့ local requirement နဲ့ပဲကျွန်တော်တို့အလုပ်လုပ်နေရတော့ budget wise ပေါ့အကုန်လုံးက control ရှိနေတာပေါ့နော်အဲ့အတွက်ကို international platform ကိုဘယ်လိုသွားရင်ကျွန်တော်တို့အတွက်အခွင့်အလမ်းတွေဘယ်လိုဒီကကျွန်တော်တို့ဒီက content creation ဘက်ကရောဘာတွေပြင်ဆင်ဖို့လိုမလဲနောက်ဒီက content တွေကျွန်တော် expand လုပ်တဲ့အခါမှာလည်းဘယ်လိုမျိုးပုံစံမျိုးနဲ့သွားတင်လဲပေါ့အဲ့ဒါလေးနည်းနည်းသိချင်ပါတယ်မှာ Okay ဒီမိကုန်းမှာကျမတို့ကနှစ်ပိုင်းတွေ့ပါတယ်เนาะကိုဝင်းခိုင်ရယ်ထုတ်လုပ်ရေးအပိုင်းနဲ့ဖြန့်ချီရေးအပိုင်းဟုတ်ကဲ့ပါအဲ့တော့ထုတ်လုပ်ရေးအပိုင်းအနေနဲ့တော့ Mr.Park ကိုဖြည့်ခိုင်းပြီးတော့ဖြန့်ချီရေးအပိုင်းအနေနဲ့တော့ Mr.William ကိုဖြည့်စေချင်ပါတယ် So the very first may I call upon Mr.William to tackle the questions raised by Wing Kai from Maha OTT platform. He also produced local productions. His idea is to spread his wings to the international film market. And that kind of things, what he has to prepare for it, to invade into the international market. Please. Thank you. You know, the question is really what he wants to do, what his format is. The goal should be get into the international marketplace, whether it's media, film, whatever it is. But you have to find a way in, and the way in is usually doing high quality programming that then becomes a saleable product that you can produce, sell it somewhere, pass it on in a monetary way to larger markets. If I were him, I would try to make every personal contact as I could with regional media experts in Southeast Asia, because the first market is probably going to go in Southeast Asia. I have a friend who's someone I know is representing Southeast Asia for a big media company, and because he knew someone in Thailand, they've made a deal to produce I think 8 hours of a television thriller series. But the point of this is that you want to reach out and make every contact that you can. I don't know, you never know where the contacts will lead. And then finally, I just say that sometimes you have to knock on 100 doors. Thank you so much, Ben. To be honest, I going high. Tomorrow level tibare. High quality piang look high me. International market. Zego down when a cent yammy. Gunakarwa go when up your door at Telemare, power technically level support long language. Now, Tolomuma unique stories about you so that young winner. Tuအနေနဲ့အားပေးချင်တာတော့ပထမအဦးဆုံးကြီးကျမလည်းခဏပြောနေကြပါ Southeast Asia ကိုအရှေ့တောင်အာရှ market ကြီးကိုပြောလိုက်အဲ့ဒီလောမှာပါဟုတ်ကဲ့ပါအဲ့ရနေတော့မှအာဆီယံနဲ့ Asia Pacific ကနေ Europe ကနေ US အဲ့လိုဟာမျိုးလေကျမတို့ကတဖြည်းဖြည်းချင်းပေါ့နော်လုပ်ယူရမှာဖြစ်ပါတယ်အရေးကြီးဆုံးကတော့လေရောင်းတန်းဝင်တဲ့ content ဇာတ်ထုတ်ဖြစ်ဖို့လိုတယ်အဲ့ဒါအတွက်ကိုတချို့ကစနစ်တချို့က
the current to a pianchi goes a la vido a caja, midali, out to be me, some below be me, a patch up loud she is around. The Kanlija in Jamaruani Broma, and goes the less you to pitch lower, damn you live a shame. And Jamaru Temaro, so ganga is to read Baru Navisra of the Kisadali, Kunka build your Temare to retrieve menu Baru. And Docaro, Jamarule, while of people pay me. Now, to be honest, go bare media company set media company list go you the care solution no more international relation committee CEO letema shiniama no contact list you know never Russian assess at all now ye Jesus maro mentale Kuni bere saya lure. Ero saya lure solution. If you need mentoring by billboarding, so you can ask. Not Bill Calvin, no. Thank you so much. Okay. Ero now question miao le pick up ya. Jesu tu mare going kai Jesu miao ite. Oh, hello. Okay. Okay, Wally. Mr.Park ကိုရော CEO ပေါ့နော်မိထားရေးခွင့်ရှိပါတယ်ဟိုကိုရီးယားနဲ့မြန်မာတဲ့ကာချာချင်းစင်တာကြောင့်ပေါ့ကိုရီးယားကနန်းတွင်းသမိုင်းနဲ့ပတ်သက်တဲ့ရုပ်ရှင်တွေအရန်သဘောကျပါတယ်ပေါ့နော်အဲ့ဒါကြောင့်မြန်မာမှာအဲ့လိုရုပ်ရှင်တွေရိုက်နေဆိုလို့ရှိရင်ဘယ်လိုအရာတွေကိုကြိုတင်ပြင်ဆင်ဖို့လိုပါသလဲတဲ့CEO မိထားဖြစ်ပါတယ် Okay အဲ့ဒါဟိုစာကိုဝင်းခိုင်တက်ပဲလေနော်ဟိုစာထုတ်လို့မှုနဲ့ပတ်သက်တဲ့ပိုင်း Mr. Park ရဲ့ဟိုစာအကြံဉာဏ်ကတော့ဒီ period film ကိုခေါ်တာပေါ့နော်အဲ့ဒါမျိုးတွေကိုလည်းပဲဟိုလုပ်ဖို့အတွက်ကိုအားပေးတယ်လို့ပြောတယ်ကျမတို့လည်းပဲဟိုစဉ်းစားထားတဲ့ project တချို့တလေရှိရလေဟိုဘင်းရင်နောင်ဆိုတာမျိုးတို့မိဖုရားဖွာဆောဆိုတာမျိုးဘင်းရင်နောင်ဆိုလို့ရှိရင် Thailand ကနေတော့သူ့ story နဲ့သူတော့ရိုက်လို့တော့မှပြီးသွားပြီလေကျမတို့မှနောက်ထပ်အဲ ongoing ပေါ့နော်ဟိုစူးစမ်းနေတဲ့ဟာမိဖုရားဖွာဆောလို့စာမျိုးလည်းရှိတယ်ဒါကလည်းကောင်းတဲ့ဟိုစာပဲဇလန်တပုတ်ဖြစ်တယ်ပေါ့နော်သူ့မှာ culture ပါတယ်နောက်တော့ဟိုမိမတယောက်အနေနဲ့ဟို society တခုကို lead လုပ်တဲ့နေရာမှာသူ့ရဲ့ values ပေါ့နော်အဲ့ဒါတွေလည်းပါတယ်အတွက်ကြောင့်မလို့ဒီ story ကလည်းပဲဟိုစဉ်းစားဖို့ကောင်းပါတယ်ပတ်စံကတော့နည်းနည်းများမယ်ဟိုအကုန်ကြစေကတော့ props တွေဘာတွေကတအားဟိုစာကုန်လိမ့်မယ်ပေါ့နော်ဒါပေမဲ့လို့ဒါမျိုးနဲ့မှသာပြီးကျမတို့ကအပြည်ပြည်ဆိုင်ရာဈေးကွက်ကိုဟိုဖောက်ထွက်နိုင်ဖို့အတွက်တော့မြင်ပါတယ်နော်ကိုဝင်းခိုင်နော် Thank you so much. Okay, any questions? Any questions? အခုရှိပါတယ် Facebook မှာပဲပေါ့နော်အဲ့ဒါကတော့ဟိုဆရာ William Bowling ကိုပေါ့နော်တားရလေးဖြစ်ပါတယ် Mr. Bill, will you choose the best location to create movie in Myanmar? Oh yeah. I will recap it. What is the best location in Myanmar for filmmaking through your own witness? Well, for me, the most extraordinary location is the Shuadan Pagoda, the great. Should we go? Yeah, there's nothing like that in the world. I think that's one of the great locations in the world. Okay, thank you so much. သမီးလေးဘာသာပြန်လိုက်ပါအောင် ဟုတ်ကဲ့ရှင်ရန်ကုန်မှာဒီရုပ်ရှင်ရိုက်မယ်ဆိုလို့ရှင်ရွှေတကုံပကိုးတဲ့ရွှေတကုံဖျားဘက်မှာပေါ့နော်အဲ့လိုမျိုးကဒီမြန်မာနိုင်ငံမှာရုပ်ရှင်ရိုက်ကူးထုတ်လုပ်ဖို့အကောင်းဆုံးနေရာဖြစ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ ဟိုဗုဒ္ဓဘာသာဝင်နေနေဆိုလို့ရှိရင်တော့ဒါရွှေတကုံဖျားတို့ပကံတို့မြောက်ဦးတို့ပေါ့နော်သူကရာစုနှစ်အလိုက်ပေါ့နော်ဟိုပြောင်းလဲသွားတာတွေကလည်းရှိတာပေါ့နော်ဒီပြင်ကမှကျမတို့တစ်ခါတည်းကြားလို့ရှိရင်တာမန်လူတွေနေနေတဲ့ရွာလေးတွေဟိုအခုကိုဝနာရောက်နေတဲ့ကလောอ่ะเนาะ hiking areas စီတောင်တန်းနေဆိုလို့ရှိရင်လည်းပဲဟိုကောင်းပါတယ်ကျမတို့မှာဟို sea လည်းရှိရယ် sand လည်းရှိရယ် snow လည်းရှိရယ်ဆိုတော့လေရိုက်ခွင့်တွေကတော့အများကြီးရှိတယ်လို့ဖြေချင်ပါတယ်ရှင်ကျေးဇူးတင်ပါတယ် next question သမီးလေးရှိသေးလားဒီမရှိတော့ဘူးရှင်မရှိတော့ okay 6 ဆိုတာမေးထားပါတယ်ခင်ဗျ6 move 9ဆိုတော့ဟိုသူကလေမေးလို့ရတာပြောထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့မေးပါ629စစ်မှုနိုင်လို့တွေ့ပါတယ်ဒီ Okay စစ်မှုနိုင်ဟုတ်ဒါကလေးမေးခွန်းကိုစောင့်နေတယ်နော်ဒီအဲ့ဒီအစားတော့တယောက်ကမေးခွန်းမေးထားတော့ရှိပါတယ်ရှင်ဟုတ်ကဲ့
ဥဝမိထားဖြစ်ပါတယ်စကားတွေထုတ်လို့မှု short ချမယ်ဆိုရင်ဘယ်လိုလုပ်ရမလဲတဲ့မတိကိုစကားနေထုတ်လို့တာရည်ကြရပေါ့နော်အဲ့အတွက်ကြောင့်မလို့စကားတွေထုတ်လို့မှု short ချဖို့ဆိုဘယ်လိုလုပ်ရမလဲနောက်မေးခွန်းတစ်ခုကတော့ budget နိုင်နင်းနဲ့အချိန်တစ်နှစ်လောက်ယူရတဲ့ငွေကြေးကုန်ကြမှုရိုက်တဲ့အပေါ်ပေါ့နော်အစိုးရကနေဘယ်လိုကူညီပေးတင်ပါသလဲတဲ့ဟုတ်ကဲ့မေးခွန်းတစ်ခုအဲ့တော့စကားဒီမေးခွန်းကတော့ Grace ပဲဖြစ်ရမယ်တဲ့Thank you for the questions နော်မိကောကျေးဇူးအများကြီးတင်ပါတယ်ဟိုထုတ်လွှင့်မှု short ချမယ်ဆိုတာတော့ခုထက်ထိကျမနားလေတဲ့လောက်နဲ့ကျမသိတဲ့လောက်တော့မရှိပါဘူးအခုအချိန်မှာတော့မှ company တချို့တလေဟာစကားတွေကိုရိုက်ကူးနေပါတယ် television series လေးရိုက်တာပဲရုပ်ရှင်ဇလံလေးပဲရိုက်တာပဲ documentary လေးရိုက်တာပဲcommercial ad လေးရိုက်တာကိုတော့အခုမြင်နေရပါတယ်ကျမကိုယ်တိုင်ပြည်တွင်းမှာပဲinland မှာနေနေရတဲ့ဒါတွေ witness လုပ်နေတာဖြစ်ပါတယ်အဲ့တော့ထုတ်လုပ်မှုတွေ short ချတယ်မ short ချဘူးဆိုတာ policy မရှိပါဘူးကိုကောင်းတဲ့ကားကိုရိုက်နိုင်မယ်ဆိုလို့ရှိရင်ကိုကားဟာယုံတရားမှာဖြစ်ပါတယ်ဒီတိုင်းပြည်ထဲမှာပြသဖို့အတွက်ကိုခွင့်လန်းမရှိရင်လည်းပဲကျမကတိုင်းပြည်ရဲ့ပြင်ပမှာပြသဖို့ဆိုပြီးတော့အပ်ပြပါတယ်အဲ့ပြသဖြစ်ဖို့အတွက်ကိုလည်းပဲဆက်သွယ်ရေးတွေဘာတွေညာတွေလည်းကျမကူညီပေးပါတယ်ဒါပေမဲ့လို့တိုင်းပြည်ရဲ့ပြည်ပမှာသွားပြီးတော့ပြနိုင်လောက်တဲ့အရေးအသွေးအစင်တန်းမိတာတော့ questionable ဖြစ်ပါတယ်မိကွန်းထုတ်စရာဖြစ်ပါတယ်ထုတ်လို့မှုက short ချဖို့အတွက် policy မရှိပါဘူး now next question ဒုတိယ question ကပါလေသမီးဒုတိယ question ထားတယ်လေပေါ့နော်ဒီအစိုးရဘက်ကနေပြီးတော့ပေါ့နော် budget နိုင်တဲ့အချိန်တစ်လောက်ယူပြီးတော့ရိုက်ကြတဲ့အဲ့လိုမျိုးရုပ်ရှင်တွေပေါ့မှာအစိုးရဘက်ကဘယ်လိုအကူအညီတောင်းတင်လဲပေါ့နော်အဲ့လိုပြောပါဟုတ်နိုင်ငံတကာမှာ international film development commission တွေဆိုတာရှိအဲ့ commission တွေကနေတော့သူတို့ရဲ့ပြည်တွင်းမှာရှိတဲ့ရုပ်ရှင်ကားတို့များကိုဟိုရိုက်ကူးဖို့အတွက်ဆိုလို့ရှိရင်ပချင်းပြိုင်ပွဲတွေလုပ်တယ် story ပြိုင်ပွဲတွေ script ပြိုင်ပွဲတွေလုပ်တယ် lab တွေကိုလုပ်တယ် lab ဆိုတာ local lab ပေါ့ပြည်တွင်းမှာရှိနေတဲ့ script lab တွေကနေတော့ training လုပ်ပေးလိုက်တယ်အဲ့ဒီကနေတော့ international lab ပေါ့ဒီ Locarno Film Festival open door lab လို့ဟာမျိုးဆိုရင်အဲ့ဒီ lab တွေကိုပို့လိုက်လို့ရှိရင်အဲ့ဒီမှာအပြည်ပြည်ဆိုင်ရာဆရာမများ mentor များကနေပြီးတော့မှအယောင်ကို international ဈေးကွက်ကိုဝင်မဲ့မျက်စိနဲ့တဲ့မဲ့ဇလန်းများကိုပြင်ဆင်ပေးတာကူညီပေးတာရှိပါတယ်အဲ့လိုသင်တန်းကိုပြီးသွားတဲ့အခါကျလို့ရှိရင်ကလေးတွေကရုပ်ရှင်ပွဲတော်မှာpitching festival ဆိုတာရှိပါတယ်အဲ့ဒီ pitching festival မှာကိုဇလန်းဟာဒီလိုဇလန်းမျိုးလေးဖြစ်ပါတယ် character ကတော့ဒီလိုဖြစ်ပါတယ်ဘာလို့ပြချင်တဲ့ရည်ရွယ်ချက်ရှိပါတယ်အဲ့ဒါ budget ကတော့ဘယ်လောက်ရှိပါတယ်ရိုက်ရမယ်ဆိုလို့ရှိရင်တော့ဘယ်လောက်ဒီအတိုင်းတာဒီရိုက်ပါမယ်လို့ဆို pitching festival တွေမှာ pitch လုပ်ပြီးတော့ဝေရှာရတာမျိုးလေးရှိပါတယ်အဲ့ဒါပြည်ပဈေးကွက်ကောပြည်တွင်းဈေးကွက်မှာရောပဲဟိုနိုင်တဲ့ financial support က channel ကတချို့ရှိတာပေါ့နော်အဲ့ဒါကတော့ grant program လို့ခေါ်တာရှိတယ်တချို့က loan ထုတ်ပေးတာရှိတယ်ကျမတို့တိုင်းပြည်မှာအိမ်တို့ဘာလို့ဆိုရဲ property ကိုအပေါင်ထားမှပတ်စံချီလို့ရတယ်လေကိုရီးယားတိုင်းပြည်မှာကတော့ထုတ်လုပ်ရေးကို project အနေနဲ့အပေါင်ထားပြီးတော့ဘာငါသာယုံကြည်မယ်ဆိုလို့ရှိရင်သူ့ရဲ့ union ကသာထောက်ခံချက်ပါမယ်ဆိုလို့ရှိရင်သူပတ်စံချီလို့ရတာဖြစ်ပါတယ်ဗမာပြည်မှာလည်းကျမgrant program ကိုအပေးတာပေါ့နော် grant program ကိုအရင်တော့ကတော့ဘယ်လိုရှာလဲဆိုတော့ဟို UN တို့UN UNICEF တို့ဘာလို့ပေါ့နော်သူတို့ရဲ့ program ထဲမှာရှိတဲ့ grant ပေါ့နော်ရှောက်ယူရတာမျိုးဖြစ်ပါတယ်ဒီပြင်ကမှအစိုးရကနေပြီးတော့မှ loan program လုပ်ပါတယ်မနစ်တုန်းကလက်ရှိပေါ့နော်အုပ်ချုပ်သူများကနေပြီးတော့မှလုံးလိုချင်ချီးပါလို့ဆိုပြောပါတယ်ပြောတဲ့အတွက်ကြောင့်မလို့ချီးတဲ့ company 100ကျော်လားမသိဘူးရှိတယ်နော်80လောက်100လားအဲ့လောက်ရှိအဲ့ဒီ company တွေထဲမှာ forever group လိုမျိုး global entertainment လိုမျိုးအကြီးကြီးတွေပါပါတယ်သူတို့တွေကအခုအဲ့ဟာအတွက်ရိုက်ကူးရေးတွေကိုပြင်ဆင်နေပြီဖြစ်ပါတယ်အဲ့ဒီလုံးကတော့1%အကျိုးအတိုးပေးရမှာဖြစ်ပါတယ်တလကို1%နဲ့အတိုးပေးရမှာဖြစ်တယ်ပြီးတော့ဟိုလုံးကိုယူတဲ့အခါကျလို့ရှိရင်သူကခံဝန်ချုပ်တွေရှိရလေခံဝန်ချက်ကတစ်နှစ်တွင်းပြီးအောင်လုပ်ပါမယ်လို့ဘယ်လောက်ထိလုပ်ပါမယ်လို့ဆိုရဲသူက project proposal ပေါ်မှာလည်းမူတည်ပါတယ်အခုလောလောဆယ်ကတော့မြန်မာပြည်မှာအဲ့ဒီပထမတစ်သုတ်အနေနဲ့ပေါ့နော်လုံးချီးတဲ့အလုပ်ကတော့ပြီးသွားပါပြီအဲ့ဒီတစ်သုတ်ကအရေးကြီးတယ်ဒီမှာရင်ဖိပြီးတော့ကြည်နေတယ်ဘာလို့လဲဆိုတော့
ဒီလုံးကိုယူတဲ့လူဟာတိုင်ပင်အကိုက်ပြန်ပြီးတော့ထုတ်လို့မှုကိုထုတ်နိုင်မှာဖြစ်တယ်အဲ့ထုတ်လို့မှုကိုထုတ်ပြီးသွားလို့ရှိရင်အဲ့ထုတ်လို့မှုကလည်းပတ်စံပြန်ရနိုင်မှာဖြစ်တယ် pre-production နဲ့ production က we use the money all the money the post production ပြီးသွားတဲ့နောက်ကြတော့မှ distributors ကိုပြတာမျိုးဒါ film mat ကိုသွားတာမျိုးယုံတင်လည်းပဲ ticket စီတစ်စောင်းစီတိုင်းစီပတ်စံကိုပြန်ပြီးတော့ accumulate တိုက်လို့ယူရတာဖြစ်ပါတယ်အဲ့တော့ဒီအထိစဉ်းစားထားဖို့လိုပါတယ်တချို့လည်းတွေ့ဘူးတယ်ဘာဖြစ်တယ်လဲရိုက်ချင်လို့ရိုက်တယ်ဝါသနာပါလို့ရိုက်တယ်ဆိုပြီးတော့ပတ်လုံသွားတဲ့ဟာတွေလည်းအများကြီးတွေ့ဘူးပါတယ်နောက်လမ်းတစ်ဝက်မှာပဲမထုတ်နိုင်တဲ့အတွက်ကြောင့်မလို့ဇလန်းမပြီးလိုက်တဲ့ကားမျိုးတွေလည်းကျမတသက်မှာတွေ့ဘူးပါတယ်နောက်မပြီးခင်ကတည်းကနေပြီးတော့မှပြည်တွင်းမှာရောပြည်ပမှာရောရောင်းတဲ့အလေးအကျင့်လုပ်တဲ့လူတွေကိုလည်းပဲတချို့ကျမတွေ့ဘူးပါတယ်အဲ့တော့ပတ်စံသုံးတဲ့နေရာကနေတော့ငွေဝင်ရလာ revenue ရမယ်ဟာတွေကိုလည်းစဉ်းစားထားတဲ့လို့တိုက်တွန်းချင်ပါတယ်เนาะ that's the answer for you I think question is he asks that he wants to know what kind of the financial supports from the government recently the administrative state administrators established one loan program and I think nearly 100 production houses individuals and the company registered companies big companies applied for that loan. That loan is for the 1% interest rate. I am very much eager to know the result upon completion of the loan period. That's the current. Thank you so much. Last question you may know. Now some question. Hello. Okay.ကြားရမလို့ခင်ဗျ။ကြားပါတယ်ရှင်။ဆောင်းနာကျွန်တော်အတန်ချိတ်လို့မရလို့ sorry ပါ။ဟိုပါလीကျွန်တော်သိကျင်တာပေါ့နော်။အခုကျွန်တော်လူငယ်တွေရုပ်ရှင်ဖန်တီးတဲ့အချိန်မှာပေါ့နော်။အခုအချိန်နေမှာပေါ့ဒီဘယ်လိုပြောရမလဲ။စဉ်းစားလို့ပဲပြောရမှာပေါ့။အဓိကခွင့်ပြုချက်ပေါ့ဗျာ။အဲဒီဥစ္စာကအခုအချိန်မှာရှိနေသေးလားဒါမှမဟုတ်မရှိတော့ဘူးလားရှိနေသေးတယ်ဆိုရင်ကျွန်တော်တို့လူငယ်တွေနဲ့ဘယ်လိုသွားရမလဲပေါ့နော်။အဲ့ဒါမသိလို့ပေါ့အဲ့ဒါလေးသိချင် sensor process နောက်တစ်ခါလေးပေးလိုက်ရမလားဟို last question ဆိုတော့ကျွန်တော်တစ်ခါလေးပဲမေးလိုက်တော့နောက်ကကြောက်ဒီမှာဟို platform တစ်ခုအနေနဲ့ဟိုရက်တီတော့မယ်ဆိုလို့ရှိရင်ဘယ်လိုအရာတွေကိုပြင်ဆင်ထားတဲ့လဲပေါ့နော်ဟိုကျွန်တော်ရုပ်ရှင် platform တစ်ခုလုပ်ဖို့စီစဉ်နေတဲ့အတွက်ကြောင့်မလို့အဲ့ဒါတွေကိုသိချင်တာပေါ့နော်ဟိုကျွန်တော်ကဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့အတိမိတ်ဆွေပါလေမရှိဘူးပေါ့နော်အဲ့တော့ဟိုကိုလမ်းကြောင်းကိုဖောက်မယ်ပုံစံမှာရှိနေတော့လူငယ်တော့မားတာတွေရှိလာနိုင်တယ်ပေါ့နော်အဲ့တော့ဟိုပြင်ဆင်ထားမဲ့ဟာလေးတချို့အကြံများပေးလို့ရမလား Okay, the first question our sensor process ကျမတို့ဟို sensor ဆိုရင်လူတွေအကုန်လုံးက itchy ဖြစ်တယ်ကျမတို့မှလည်းခါသိတဲ့အတွေ့အကြုံတွေရှိခဲ့တယ်ကျမရုပ်ရှင်ပင်သမီးလုပ်တဲ့80ခုနှစ်မှာဆိုလို့ရှိရင်လက်ဘေးအောက်ကနေလက်လေးလုံးတဲ့အောက်ကိုဆင်းလို့မရဘူးเนาะအင်ဂျီအဝတ်စားအဲ့လိုတင်းကျပ်တဲ့ကာလတွေကိုလည်းဖြတ်တန်းခဲ့ရပါတယ်အခုတော့တော်တော်လေးကိုလည်းရှော့ပေါ့ဖြစ်လာတာရှိရဲ့အဲ့တော့ sensor ဆိုလိုက်တာနဲ့မြန်မာ sensor လို့တန်းမြင်တာတော့ကျမမပြောဘူးသိလားဘာလို့လဲဆိုတော့လေဟို Euro content တွေအကုန်လုံးကို Euro YouTube ကိုတင်ကြည့်လိုက် Euro content တွေကို Facebook ကိုတင်ကြည့်လိုက် they watch ကြည့်နေတာသူ့ရဲ့ guideline နဲ့ညီလားမညီသလားမညီလို့ရှိရင်ပိတ်ပစ်လိုက်မယ်ဖြုတ်ချလိုက်မယ်တလနားပလိုက်မယ်ဆိုတော့ action တွေရှိတယ် that's a universal process ဖြစ်တယ်ဒါလေးကိုတော့နားလည်ထားဖို့လိုပါတယ်။ Now ဟိုကျမတို့ဟိုတခြားနေရာတွေဆိုလို့ရှိရင်လည်း TikTok လိုဟာမျိုးလည်းပဲဟိုကရိုက်ပြတယ်လေရိုက်ထားပြီးတော့ပို့ထားတယ်လေပို့ထားပြီးတော့အကြာကြီးနေတော့မှသူ့နဲ့မှလွှင့်တာလေသူက platform ပိုင်ရှင်ဖြစ်တာ哦အဲ့တော့သူ့မှာလည်း control system တခုရှိရယ်ခုနကကိုဝနပြောသွားတယ်လို့ပဲဟလာဟို check လုပ်တဲ့ system လည်းပဲရှိမှာပေါ့ Now ကျမတို့ဟိုတရုတ်ပြည်ကိုသွားတယ်ပြီးချင်းရုပ်ရှင်ပွဲတော်မှာကျမတို့ရဲ့ content စီကိုရိုက်ချင်လို့ဆိုကျမက9ထုတ်လား9ထုတ်လားအဲ့လိုယူသွားအဲ့ဒီမှာထုတ်လုပ်တဲ့လူတွေလည်းပါတယ်အဲ့မှာသူတို့ရဲ့ဆိုဟိုစနစ်ကပါလဲဆိုတော့
ထုတ်လုပ်တဲ့ဖြန့်ချီတဲ့ company ဟာတရုတ်ကပဲဖြစ်ရကျမတို့မြန်မာ sensor certificate နဲ့မရဘူးတရုတ် company ကိုသွားရမယ်တရုတ် certificate ကို sensor တင်ရမယ်ပြီးတော့တရုတ်ကစာရန်ထိုးမလားvoice over အတန်းနဲ့သွင်းမလားဆိုအဲ့ဒါတွေကသူတို့ရဲ့ပြသရေးစီးမြင်ထဲမှာပါပြီးသားဖြစ်တယ်အဲ့တော့ကျမတို့မြန်မာရုပ်ရှင်မှာ sensor ဥပဒေဆိုတာရှိပါတယ်သူကွာခြားတာပါလေဆိုတော့ကျမတို့မြန်မာ sensor ဥပဒေအရ3နှစ်ပြီးတဲ့ sensor certificate က valid for 3 years ပြီးတော့မှသူက general audience အများပြည်သူကြည့်ရှုရန်ဆိုတဲ့ rating တစ်ခုတည်းပဲသတ်မှတ်ပြီးတာဖြစ်တယ်တချို့ဖွံ့ဖြိုးတဲ့နိုင်ငံတွေမှာကိုရီးယားလိုမျိုးဖိလစ်ပီနိုဟာမျိုးပဲဖြစ်ဖြစ် Hollywood က movie ပဲဖြစ်ဖြစ်သူတို့က sensor rating အများကြီးနဲ့ပေးတာဖြစ်ပါတယ် rating system ရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့သူတို့စီမှာsensor လုပ်တယ်လို့မထင်ကြဘူးပေါ့နော်တကယ်တမ်းကျတော့ each and every platform မှာသူ့ရဲ့ guideline ရှိတယ် sensor ဆိုတာလေ guideline ပြသမှု guideline တစ်ခုပဲဖြစ်တယ်လို့ကျွန်မကတော့ဖြေချင်ပါတယ်ရိုက်ပြီးသားဇာတ်ကားတို့မှာရိုက်ကူးရေး permit ဆိုတာပါလာခဲ့ရမယ်ရိုက်ကူးတဲ့ actors တွေ team နဲ့မှာပါနေတဲ့ team members ရဲ့ contract ဆိုတာပါလာခဲ့ရမှာဖြစ်ပါတယ်ဒါတွေနဲ့အတူတူရိုက်ကူးခွင့်ကိုပေါ့နော်ပြုထားခဲ့တဲ့ဇာတ်လမ်းပေါ့ဇာတ်ညွှန်းမဟုတ်ပါဘူး sequences ပဲပါတယ် story တစ်ခုကိုတင်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးနဲ့ပဲရှောက်လို့ sensor certificate ကိုရှောက်လို့ရပါတယ်ဒီမှာပြည်မှာနောက်တစ်ခုကတော့ film platform တစ်ခုကိုထူထောင်နေတယ်ဆိုလို့ရှိရင်တော့ကျမကလည်းကြုံလုံးမပြပြချင်တာပေါ့နော်ကျမတို့နိုင်ငံတကာမှာဆိုလို့ရှိရင်တော့ film platform တစ်ခုကိုထူထောင်တဲ့လူက film union ရဲ့ member ဖြစ်ရတယ် film union ရဲ့ member မဖြစ်လို့ရှိရင်စာချုပ်ဘာစာချုပ်မှချုပ်လို့မရဘူးစာချုပ်မပါလို့ရှိရင်ရိုက်ကူးရဲsensor မှာတင်ပြီးတော့ပေါ့နော် rating ကိုတောင်းလို့မရဘူးအဲ့ဒီစာရွက်မပါလို့ရှိရင်အပြည်ပြည်ဆိုင်ရာရုပ်ရှင်ပွဲတော်ဘယ်ပွဲတော်မှပြလို့မရဘူးဒါကိုနားလည်ထားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကြီးရုပ်ရှင် company တခုရိုက်ကူးရေးကို register လုပ်ရမှာဖြစ်ပါတယ်ကျွန်မကိုယ်တိုင်လည်းပဲ2010ခု2010ခုနှစ်တတောက်လျှောက်လုံးမှာပေါ့နော် PSI ကနေပြီးတော့မှထုတ်တဲ့ကားတွေကိုထုတ်နိုင်မှုအတွက်ဆိုကျွန်မကနေHtaik production ဆိုပြီးတော့ house ဆို registration ပါပါအဲ့ဒီ registration ဟာမြန်မာရုပ်ရှင်လုပ်ငန်းရန်ကုန်မှာဗဟန်းမှာရှိတဲ့ရုံးမှာလောက်ရမှာဖြစ်ပါတယ်အဲ့ဒီမှာပေါ်ပြပေးရမယ့်အချက်တွေပါတာပေါ့နော်ကျန်တဲ့သူ့ရဲ့ guideline တွေလည်းပဲရှိပါတယ်အဲ့လို registration လုပ်ထားတဲ့ company တခုဖြစ်ဖို့လိုပါတယ်ပထမအဦးဆုံးလုပ်စီချင်ပါတယ်ပြီးတော့ဒီတိုင်းရိုက်လို့မရဘူးလေပစ္စည်းတွေလိုတာပေါ့အဲ့တော့နှစ်ခုရှိတဲ့ choice ကဒီလို equipment renting house ကနေပြီးတော့မှပစ္စည်းတွေကိုငှားပြီးတော့ရိုက်မယ်ဆိုတော့ production house အဲ့ဒီလိုမျိုးနှစ်မျိုးရှိပါတယ်နောက်အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီ bank account တွေပါတယ်နဲ့အလုပ်လုပ်ရတာရှိတယ်ကျမတို့မှာရုပ်ရှင်ဥပဒေဟာ laws ရှိသေးပါဘူးရုပ်ရှင်ဥပဒေကိုပြောခဲ့တာပေါ့နော် the very first draft ကိုကျမဆွဲလာခဲ့တာ1990အစောပိုင်းခေတ်ကတည်းကဆွဲတာအဲ့ဒီကနေပြီးတော့မှခေတ်အဆက်ဆက်ကိုပြောင်းပြီးတော့အမျိုးမျိုးသော comment များနဲ့အမျိုးမျိုးသော aspect များနဲ့ပြောင်းလာအခုထက်ထိမြန်မာနိုင်ငံမှာရုပ်ရှင်ပွဲတော့ဥပဒေဆိုတာတိပပမရှိသေးပါဘူး IP ဥပဒေကတော့အခုကျမ hopefully ပေါ့နောက်နှစ်လောက်ဆိုလို့ရှိရင်ကျမတို့ဒီဟာscenario ကြီးကိုမြင်ရတော့မယ်လို့ထင်ပါတယ် now labor laws ကမြန်မာရုပ်ရှင်ထဲမှာရှိနေတဲ့လူတွေဟာလူမှုဝန်ထမ်းဝန်ကြီးဌာနနဲ့မာနကြီးတဲ့ရုပ်ရှင်သမားအမာနကြီးတဲ့ကိုရှိတုန်းကရုပ်ရှင်သမားမာနကြီးတဲ့ကကိုလူကိုစောင့်ရှောက်မယ်ဆိုလူမှုဝန်ထမ်းဝန်ကြီးဌာနနဲ့အလိုက်လုပ်မထားတဲ့အတွက်ကြောင့်မလို့နိုင်နေမယ်လို့ထင်ပါတယ်ဒါပေမဲ့လို့ tax ကြတော့ပေးရတယ်အခွန်ကတော့ပေးရတယ်အခွန်ထမ်းတယောက်အနေနဲ့သိန်း30ကျော်လို့ရှိရင်ဆိုပြီးတော့သူကစရင်တော့ပြော
declare လို့ရတယ်လုပ်ပြီးသွားတဲ့အခါမှာကုန်ကျစရိတ်တွေကိုထုတ်ပြီးသွားတော့ပေးရတယ်ကျမတို့စီမှာ contract တွေကိုကဏ္ဍတွေကို short ချုပ်ကြတဲ့အကြောင်းရင်းကတော့ tax ကိုရှောင်ကျင်တဲ့အတွက်ဖြစ်တယ်ဒီအတွေးတွေကပေါ့နော် generation အလိုက်ပြောင်းလာခဲ့ပြီလို့ကျမကတော့မြင်ပါတယ်ဟလားကိုပေးတဲ့ tax နဲ့မှာပဲကိုတိုင်းပြည်ကိုပြန်ပြီးတော့ထူထောင်ရတာဖြစ်တယ်လေဒါကြောင့်မလို့ tax ကတော့တပြည်လုံးမှာရှိနေတဲ့ပြည်သူလူထုနဲ့အညီရုပ်ရှင်သမားမို့လို့အထူးသဖြင့်ဆိုတဲ့အခွင့်အထူးခံကတော့မရှိပါဘူးရှိခဲ့တဲ့ကာလ50နှစ်ရှိခဲ့ဘူးတဲ့ဒါပေမဲ့ဒါဟာမကောင်းပါဘူးကျမတို့ကပြည်သူတွေကပြည်သူဖြစ်တဲ့ဒီအနေနဲ့ကျမတို့tax ပေးရမှာဖြစ်ပါတယ်နောက်ပိုင်းမှာဆိုလို့ရှိရင်တော့အကုန်လုံးပေါ့နော်တတိပေးခြင်းနဲ့အပြင်က funding နဲ့ပဲရ audit report ကိုတော့တည်တည်ချာချာလေးလုပ်ထားပါဒါဟာနိုင်ငံတကာမှာ pitch လုပ်တဲ့အခါကျတော့ joint production တွေထုတ်မယ်ဆိုတဲ့အခါကျလို့ရှိရင်ကိုယ့်ရဲ့company ရဲ့ audit report ကလည်းအရေးကြီးတယ် financial ကိုထောက်ခံတဲ့ဟာမျိုးပေါ့နော်အခုလောလောဆယ်တော့ကျမကASEAN ROK ဆိုပြီးတော့program တစ်ခုရှိရဲ့အဲ့ program မှာကျမမြန်မာနဲ့ကိုရီးယားနဲ့ပူးပေါင်းပြီးတော့ထုတ်လုပ်ဖို့အတွက်ဆိုပြီးတော့ဇာတ်ကားတစ်ကားကိုရှောက်ထားပါတယ်အဲ့ဒါ grant ဖြစ်ပါတယ်သူတို့ရဲ့ grant ကတော့1,500,000ဖြစ်ပါတယ်သူတို့ရဲ့သတ်မှတ်ချက်ကတော့ဒီ grant ကိုရလို့ထောင်မှ production ဟာကိုရီးယား companyရဲ့ production ပဲဖြစ်အောင်ဒါကြောင့်မလို့ ASEAN 10 နိုင်ငံထဲမှာကျမပဲအကျော်မာနဲ့မဖြစ်ဖြစ်အောင်ဆိုပြီးတော့တင်တာကြံတဲ့လူတွေကမတင်နိုင်လိုက်ဘူးလေဘာလို့လဲဆိုတော့ constraint တွေကအများကြီးကိုရီးယား account နဲ့ကိုရီးယား company အနေနဲ့ထုတ်လုပ်ရမှာဖြစ်တယ်ထုတ်လုပ်ရေးရဲ့တာဝန်ခံဟာကိုရီးယားနိုင်ငံကဖြစ်ရတယ်အဲ့တော့ကြံတဲ့ဒီ Thai တို့လာအိုဆိုကမ္ဘောဒီးယားဆိုလို့ရှိရင်မတင်နိုင်တာတွေရှိပါတယ်အဲ့တော့ကျမတို့စီမှာဘာလုပ်ထားရမလဲဆိုတော့အဲ့ဒီလိုမျိုးရှောက်ချင်လို့ရှိရင်ဟိုဘက်ကလူခံ company ကိုရှာထားရမှာဖြစ်ပါတယ်ကျမအမြဲပြောတယ် local မပါရင်ဘယ်ဟာမှမဖြစ်Without the collaboration of the local, we cannot survive. အဲ့ဒါဖြစ်တဲ့အတွက်ကြောင့်ကျမတို့စီမှာရိုက်ချင်လည်းပဲ local ကျမတို့ကကူညီမှဖြစ်တာလေအဲ့တော့ကျမတို့အနေနဲ့အစင်းနဲ့ပြင်ထားပါရိုက်ချင်လာပြီဆိုရင် international practice ကိုနားလဲ contract တွေကိုနားလဲ banking system ကိုနားလဲပြီးတော့မှဒီဘက်နဲ့ဟိုဘက်နဲ့ဂျားထဲမှာ hybrid model ဘယ်လိုလုပ်လို့ရမလဲဆိုတာလေးကိုစဉ်းစားပြီးတော့လုပ်ရင်တော့ရလိမ့်မယ်လို့ထင်ပါတယ် I think that's a question answers for your questions of film platform ထုတ်ချင်တယ်ဆိုတဲ့ကလေး Any questions? Thank you so much. Any question? Last question ရှိသေးလား speech လေးပြောချင်လို့ပါတယ် okay Kami the question နဲ့ပတ်သက်ပြီးတော့ I will transfer to CEO Mr. Park Thank you welcome Mr. Park that's your floor is yours 네 제가 마지막으로 듣고 싶은 게 있는데 미얀마 영화가 세계 시장에 진출을 하고 경쟁 기획을 갖추는데 현재 전 세계 트렌드가 어떤지를 넷플릭스를 통해서 제가 말씀을 드리겠습니다. ဟုတ်ကဲ့ခင်ဗျာအခု तू ကတော့မေးခွန်းဖြေတာဆိုတာထက်ပေါ့နော် तू ဒီပြောဖို့ကြံသွားတာလေးတခုဖြည့်ပြီးတော့ပြောချင်လို့ပါတဲ့ 지금 사실 그 넷플릭스가 가장 트렌드고 가장 정확히 볼 수 있는데 넷플릭스에서 투자하는 국가 중에서 한국이 가장 지금 많이 투자를 하고 있습니다. 넷플릭스뿐만 아니라 디즈니 플러스도 투자를 하고 있고요. 전 세계적인 그 투자사들이 많이 투자하는데 그럼에도 불구하고 한국 영화라든가 한국 드라마가 인기 있는 이유는 제가 좀 이따 말씀드리겠습니다만은 남미 다시 말씀드려 콜롬비아라든가 아르헨티나라든가 브라질이라든가 이런 나라에도 넷플릭스가 제작비를 투자합니다. 뿐만 아니라 인도네시아, 태국, 필리핀도 투자를 합니다. 그럼에도 불구하고 전 세계적으로 히트치는 가장 인기 있는 드라마, 인기 있는 영화가 한국인데 그 이유는 가장 무엇일까 한번 생각을 해볼 필요가 있는데 이 가장 아주 중요한 부분이라고 생각합니다. 이것은 미얀마가 앞으로 가야 할 방향이 ဟုတ်ကဲ့ခင်ဗျာ तू ပြောသွားတာတော့အခုချိန်မှာဆိုလို့ရှိရင် Netflix က
이နိုင်ငံတကာမှာ ရင်းနှီးမြှုပ်နှံမှုတွေအများကြီးလုပ်နေပါတယ်လို့ပြောပါတယ်ဥပမာအဖြစ်ကိုလံဘီယာနိုင်ငံလိုမျိုးဒီမက္ကဆီကိုလိုနိုင်ငံမျိုးပြီးတော့ဒီအာရှဘက်မှာဆိုလို့ရှိရင်လည်းပဲဖိလစ်ပင်းတို့အင်ဒိုနီးရှားတို့မှာပါသူရင်းနှီးမြှုပ်နှံမှုတွေကိုလည်းလုပ်ပါတယ်ပေါ့နော်ဒါပေမဲ့အဲ့ဒီထဲမှာဒီဘာကြောင့်ဒီ Netflix ကကိုရီးယားမှာရင်းနှီးမြှုပ်နှံတဲ့ content တွေကဘာကြောင့်ပေါက်နေတယ်လဲဆိုတာကိုပေါ့နော်ကျွန်တော်တို့အဲ့ဒီအကြောင်းရင်းကိုသုံးသပ်ဖို့လိုပါတယ်တဲ့ဒါဒီလိုသုံးသပ်မှသာလျှင်ကျွန်တော်တို့မြန်မာနိုင်ငံက content တွေလည်းပဲခုနလိုမျိုး international ကိုထူဖောက်ဖို့အတွက်ကိုလမ်းစမြင်နိုင်မှာဖြစ်တယ်လို့ပြောသွားပါတယ်ခင်ဗျာ 지금 말씀드렸던 콜롬비아, 아르헨티나, 브라질, 멕시코, 태국, 인도네시아, 필리핀 이런 국가들의 영화들 보면 대부분 다 액션 영화 또는 호러 영화, 비교적 흔한 대중적인 코드의 영화만을 제작합니다. 사실 그런 것들이 전 세계로 볼 때는 아주 쉽게 편하게 보지만 소위 말해서 독특한 그 영화 소재라든가 또는 문화적인 충격을 주기에는 상당히 부족하죠. 항상 늘 봐왔던 거기 때문에 특히 할리우드에서는 더 우수한 액션도 많기 때문에 할리우드에 비교하면 상당히 유치한 수준밖에 안 되기 때문에 관객 입장에 볼 때는 상당히 낮은 그레이드의 액션 영화를 보는데 그런 것들을 바로 말씀드렸던 남미의 국가들 콜롬비아를 비롯한 멕시코를 비롯한 나라 또 인도네시아를 비롯한 태국이라든가 필리핀 나라 바로 이런 영화들을 이 나라들이 제작을 해서 공부를 합니다. 근데 그 영화는 결과적으로 큰 성과를 못 얻은 것은 바로 흔한 소재였기 때문이다라고 말씀을 드려야 될 것 같습니다. ဟုတ်ကဲ့ခင်ဗျာအဲ့ဒီအချက်ကတော့အခုဒီ Netflix ကနေပြီးတော့ယင်းနှိမ့်နှံထားတဲ့တောင်အမေရိကနိုင်ငံတွေအပါအဝင်ပေါ့နော်ဒီထိုင်းတို့အင်ဒိုနီးရှားတို့ဖိလစ်ပင်းတို့ရဲ့ content တွေကအများသောအားဖြင့်ခုနကပြောခဲ့သလိုမျိုးပဲ action နဲ့ thriller တွေကအများစုဖြစ်နေပါတယ်ပေါ့နော်။ Hollywood မှာလည်း action နဲ့ thriller တွေဟာအင်မတန်မှများပြားစွာဒါရိုက်ခဲ့ပြီးဖြစ်ပါတယ်ပေါ့နော်။ဒါကြောင့်မလို့ပရိသတ်ကနေကြည့်လိုက်တဲ့အခါမှာဒီ genre တွေဟာဆိုလို့ရှိရင်ဒီ Hollywood ကိုလည်းမမီတဲ့အတွက်ကြောင့်မို့လို့ဒီပရိသတ်ရဲ့ဂျားထဲမှာမပေါက်ဘဲနဲ့မြင်နေကြပုံစံမျိုးတွေဖြစ်နေတာဖြစ်ပြီးတော့ခုနလိုမျိုး Korea content တွေကတော့ဒီကိုပိုင်မှာပဲရှိတဲ့ခုနပြောလို့ထူးခြားတဲ့ unique ဖြစ်တဲ့ content တွေကိုပြသတဲ့အတွက်ကြောင့်မလို့ဒီကွာခြားချက်ကိုတွေ့မြင်ရတာပဲဖြစ်ပါတယ်။ 그렇다면 한국의 소재는 왜 넷플릭스에 먹을까? 여기서 우리가 장르를 좀 보자면, 자 최근에 가장 히트를 쳤던 게 학교라는 좀비 호러, 좀비 영화면서 학교의 문화, 학교에 가진 자와 없는 자, 그 독특한 문화를 이 학교를 통해서 보여줬고요. 뿐만 아니라 그 전에 나의 이름이라는 여성의 어떤 복수극을 그린 액션이긴 하지만 그 안에 보면 아버지와의 사랑, 그 그리움 이런 걸 그렸고요. 오징어 게임은 여러분 다 아실 거라고 생각합니다. 지금 무슨 얘기를 하냐면 한국만이 갖고 있는 독특한 문화를 소재로 했다는 것이죠. 그것은 미얀마가 앞으로 살아갈까에 어떻게 세계 시장에 진출할 거고 세계 시장이 사랑을 받을 것인가에 대한 시사성이 잘 나타난 부분이라고 생각합니다. အဲ့တော့အဲ့လိုမျိုးကိုရီးယားကားတွေကိုဒီပေါ့ဘာကြောင့်ပေါက်ရလဲဆိုတာပြန်ပြီးလေ့လာကြည့်မယ်ဆိုရင်တဲ့ခုမကြသေးခင်ကမှာပေါ့နော်ဒီ Netflix မှာပေါက်တဲ့ All of Us Are Dead ပေါ့ Dead ပေါ့နော်ဒီလိုမျိုးzombie ကားတစ်ခုပေါ့နော်ဒီကျောင်းတစ်ခုမှာအခြေခံပြီးဖြစ်ပျက်တဲ့ဟာကိုရိုက်ပြထားတဲ့ဇာတ်ကားမှာဆိုလို့ရှိရင်တဲ့ဒီကိုရီးယားရဲ့ကျောင်းမှာဖြစ်ပျက်လေးရှိတဲ့အဖြစ်ပျက်တွေကိုပေါ့နော်ဒါဒီတခြားကမ္ဘာမှာရှိတဲ့အခြားကျောင်းတွေမှာမရှိတဲ့ဟာမျိုးကိုရိုက်ပြခဲ့တယ်အဲ့ဒီဟာကိုမှဒီ trend တစ်ခုဖြစ်တဲ့ဒီ zombie နဲ့လည်းပေါင်းဆက်ပြီးတော့ရိုက်ကူးခဲ့တာဖြစ်တယ်ပေါ့နော်နောက်ပြီးတော့သူနောက်ထပ်ဇာတ်ကားနှစ်ကားကိုလည်းဥပမာပေးခဲ့ပါတယ်ပေါ့ဒီသူကတော့ကိုရီးယားလိုနာမည်နဲ့ပြောတာဖြစ်တော့ English title ကိုတော့ကျွန်တော်မသိပါဘူးဒါပေမဲ့ My Name လို့ကျွန်တော်ထင်ပါတယ်အဲ့လိုမျိုးပေါ့နော်နောက်တစ်ခါဒီ Squid Game လိုဟာမျိုးဆိုလို့ရှိရင်လည်းပဲကိုရီးယားမှာပဲရှိတဲ့တီးတန့်ရှိနေတဲ့ဒီယဉ်ကျေးမှုလိုဟာမျိုးကိုမှဒီ international ကaudience တွေလက်ခံနိုင်တဲ့ film language နဲ့ပေါင်းဆက်ပြီးတော့ရိုက်ပြတဲ့အခါမှာဒီဟာကဒီပေါ့ဒီ culture ကွာခြားမှုတွေကိုလည်းပဲမြင်ရတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုး hit ဖြစ်သွားတယ်ဆိုတာကိုတွေ့ရှိရတယ်လို့ပြောသွားပါတယ် 그렇다면 미얀마의 그 세계적인 소재가 무엇일까 한번 생각을 해봐야 되는데 미얀마 문화를 생각합니다. 아주 독특한 문화가 있는데 저는 외국인들이 다들 놀라는 문화인데 남녀가 사랑을 해서 임신을 하면 미얀마에서는 결혼을 꼭 합니다. 사실 그 서양이나 한국적으로 볼 때는 도저히 받아들일 수 없는 문화인데 근데 이것이 미얀마가 갖고 있는 독특한 문화 다시 말씀드려 생명 존중의 문화 그리고 어떻게 보면은 그 아기에 대한 사랑 불교적인 어떤 그 숭고한 사랑 이런 것들을 잘 표현한 그런 문화거든요. 이런 것을 전 세계적인 소재로 생각한다면 미얀마에 갖고 있는 독특한 문화 또 한 가지는 부모와 자식 간의 사랑 특히 부모와 자식 간의 사랑은 다른 나라는 다 그렇겠지만 특히 미얀마는 순종하고 가족을 위해서 희생하는 그런 문화 이런 미얀마이 갖고 있는 이런 문화를 바로 그 한국처럼 만든다면 세계적인 그런 코드로 다시 말씀드리지만 동시녹음이라든가 4K라든가 후반 작업이라든가 이런 것은 당연히 그 월드 그레이드에 맞춰져야 되겠죠. 그리고 소재가 미얀마 제가 말씀드렸던 그런 미얀마라면 충분히 미얀마 영화가 세계적으로 어필하고 히트 칠 수 있다. 저는 그렇게 확신을 합니다.
အဲ့တော့ကြောင့်မလို့ तू ကဥပမာအဖြစ် तू မြန်မာပြည်မှာနေရင်းနဲ့ပေါ့နော် तू ခံစားမိတဲ့မြန်မာယဉ်ကျေးမှုနဲ့ပတ်သက်တဲ့ဟာအချက်နှစ်ချက်ကို तू ဥပမာအဖြစ်ထုတ်ပြီးတော့ပြောသွားပါတယ်ပေါ့နော်ဒီအချက်နှစ်ချက်ကိုမူတည်ပြီးတော့ तू ရိုက်ကူးမယ်ဆိုလို့ရှိရင်လေခုနလိုမျိုးဒါရုပ်ရှင်ကောင်းတွေထွက်လာနိုင်တယ်လို့လည်း तू ကမြင်တယ်လို့ပြောသွားပါတယ်ပထမတစ်ချက်ကတော့ဗာလဲဆိုလို့ရှိရင်တဲ့ဒီမြန်မာပြည်မှာဆိုလို့ရှိရင်အမျိုးသားလေးနဲ့အမျိုးသမီးနဲ့ချစ်ကြိုက်ပြီးတော့တကယ်လို့များပေါ့နော်ကိုဝင်ရသွားတဲ့အနေအထားမှာဆိုလို့ရှိရင်မြည်သူဘလို့အကြောင်းပြချက်မျိုးတွေပဲရှိမဖြစ်မနေဒီအိမ်အောင်ပြုတ်ရမယ်ဆိုတော့concept ပေါ့နော်အဲ့ဒီအချက်ကသူကဆိုလို့ရှိရင်ဒါမြန်မာနိုင်ငံမှာပဲရှိတဲ့ယဉ်ကျေးမှုတစ်ခုလို့သူကယူဆပါတယ်ပေါ့နော်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ဘာသာရေးနောက်ခံအချက်လက်တွေဖြစ်တဲ့မေတ္တာတရားတွေနောက်ပြီးတော့ဒီအသက်တစ်ချောင်းကိုတန်ဖိုးထားတယ်ဆိုတဲ့အချက်လက်တွေဒါတွေလည်းအများကြီးဒီထဲမှာပေါ့နော်ဒီအဓိပ္ပာယ်တွေလည်းအများကြီးပါနေတယ်ပြောပါတယ်အဲ့ဒီတော့ကြောင့်မလို့ဒီဟာကိုဒါခုနလိုမျိုးပြောတယ်ဒီ international မှာလက်ခံနိုင်တဲ့ fluent language နဲ့ပြီးတော့ fluent quality နဲ့ဂျိုက်ကူးမယ်ဆိုလို့ရှိရင်ဒါဟာဖြစ်နိုင်တယ်လို့ပြောခဲ့ပါတယ်ဒုတိယဥပမာတော့ဗာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာဆိုလို့ရှိရင်မိဘနဲ့သားသမီးချစ်ခင်တဲ့ချစ်မြတ်တာပေါ့နော်မိဘနဲ့သားသမီးရဲ့ကြားမှာရှင်မြတ်တာတရားပေါ့ဒါနဲ့ပတ်သက်ပြီးတော့ဒီမြတ်တာဟာလည်းပဲအင်မတန်မှဒီအေးချမ်းမှုတွေလည်းပါဝင်တယ်ပြီးတဲ့အခါမှာအပြန်အလှန်ပေါ့အနစ်နာခံတဲ့အချက်မျိုးတွေလည်းပါဝင်တယ်ပေါ့နော်အဲ့တော့ဒီမိဘကသားသမီးကိုချစ်တာတော့နိုင်ငံတိုင်းမှာချစ်ကြတာပဲပေါ့လေဒါပေမဲ့လည်းပဲဒီမြန်မာနိုင်ငံမှာရှိတဲ့မိဘတွေနဲ့သားသမီးရဲ့ဒီ relation ကပို့ပြီးတော့တခြားနိုင်ငံမှာရှိတဲ့ယဉ်ကျေးမှုတွေဆိုင်ပို့ပြီးတော့ net shine နေဆိုတာကိုတွေ့ရပါတယ်ပေါ့နော်အဲ့တော့ကြောင့်မို့လို့ဒီအချက်လက်တွေကိုဒါကျွန်တော်တို့ဒီကဘာကိုဒီခုနပြောတဲ့ technical standard တွေနဲ့ဒီ film language တွေနဲ့ဒါပူးပေါင်းပြီးတော့ရိုက်ပြနိုင်မယ်ဆိုလို့ရှိရင်တော့ဒါဖြစ်နိုင်တဲ့ဒီ genre မျိုးဖြစ်နိုင်တယ်လို့မြင်တယ်လို့ပြောသွားပါတယ်ခင်ဗျာ감사합니다. 그리고 오늘 이런 행사가 미얀마 영화에 좀 더 발전적이고 경쟁력 있을 수 있는 그런 좋은 기회였다고 생각하고 다시 한번 이런 행사를 만드신 많은 분들에게 감사드리고 특히 앤디글스에게 다시 한번 깊은 감사의 말씀을 드립니다. 고맙습니다. 제주된 말. ဟုတ်ကဲ့ပါအခုနောက်ဆုံးကတော့ဒီလိုပွဲမျိုးဟာဆိုလို့ရှိရင်မြန်မာနိုင်ငံရုပ်ရှင်လောကတိုးတက်ဖို့အတွက်ကိုအရန်အရေးကြီးတဲ့ပွဲတွေဖြစ်တဲ့ကြောင့်မို့လို့ဒီလိုပွဲမျိုးကိုစီစဉ်ပေးတဲ့ Andy Grace ကိုလည်းကျေးဇူးတင်ကြောင်းထပ်လောင်းပြောကြားသွားပါတယ်ခင်ဗျာကျေးဇူးတင်ပါတယ် Good. The discussion is very fruitful. Mr. Park mentioned about how the Korean content invade into the put into the Netflix platform. I think that you will remember that we were together at the Busan Film Festivals, and one guy from representative from Netflix and one guy representative from Google did the presentation during the one Busan Film Festivals. From that part, the industry people that follow up with the Netflix and then they produce the targeted to that platform. You remember that the big guy and the short guys, they did a presentation for how Korea film industry will collaborate with their the OTT platforms, no? I hope that. So to recap to the Mr. Park presentations, he mentioned two things. We should have to study how Korea tried to invade into the Netflix platforms. And then he put up the two unique values of the community. The very two things based on the relationship. The one thing is parents-children relationships. The parents and children's relationship and family setup in our country is a bit conservative, I may say. And then the second is lovers' relationships. According to the culture, if the lovers, girls and boys have unexpected pregnancies, they've been driven to marry. That's my true experience because my late husband eloped me, and then after eloped the girl has no futures and she has to marry to that guy, whether it is good or bad. She has to be keep the faithful to that guys up to the end of the life. That's a conservative way of thinking. This is different values in international community. So Mr. Park suggests that we should have to think of it as unique values of the communities. Thank you so much, Bill. Okay,
Agu Jamaro Naso Megon Leve, Tambidova, Eating Aleve, or Toroli, Lin, or Misero, but a mouse in Jamanga, Tang Benjene, Laya Pido, Tachare, Alon Dracono, a chain, a type on, blue behind it, Draco, down Mambiasi, Jamani Neleve, Jamare, Wadanashini, Savensare, Louis Pinashini, Draco, a tau bumpy Missouri, Chemia, Lebiosia, Shini, a change of Avare, no? Pido Leve, down Mamare, a good Maroa, or Jesus Desagao, Dioticana, piece of my preparation. May I take this opportunity to express my heartfelt thanks, heartfelt gratitude, warm gratitude to the honorable speakers, Mr. William, Mr.Park, and Mr. Wunna Kyaw, for your kind academic contribution towards the development of Myanmar film industry. Thanks to a creative team and admin team led by Robert for all the logistic. And special thanks goes to the participants, the filmmakers who love our Myanmar films on this platform. Truly, truly, thank you so much. And highly appreciate to your interest and your questions. And it inspired me to move on some more activity like this. And then I think today discussions, you will get the scenario for the next moved, and also how to fill the gaps and wishes to walk together with all of you. Have a nice day and bye-bye. Thank you so much. Thank you, Grace. Thank you. Thank Bye-bye. you, Bill. Thank you. Kamsahamnida, Mr. Park.